ယောဇဉ်ချပထမဆောင်အခန်းကြီး၈အငယ်၄၂အာဒံရှေတာအီနုကာအီနမဟာလေလာယယက်အီနုမတုရှလလာမဲနိုအီရှီမာဟာမာယပဒီယပတာကာကောမာမာဂိုကာမဒေယာဝွန်တူဘလန်မီရှကတိရတိ โกมาตากาอาษาเกนะรีภะโตกามะติยาวุนตากาเอลีชาตัญชูเกนเตนโตดานินทีหามะตากากุชะมิสเรปุทธะคันนันทีกุชะตากาเตบะหะวิละตะบะตะยะกมะตัตติขาติยะกมะตากาชีบะดีตันที ကူရှာဒီတန်နေရဒကိုလေရသည်ဤထို့သူဒီမြေကြီးပေါ်မှာအာချီသောမုတ်ဆိုးဖြစ်ဤမိစရင်တာကာလူတိန်လူအာနမိန်လူလဟဘိန်လူနတ်တုဟိန်လူပါသရုတိန်လူကာတလူဟိန်လူကက်တရင်လူဒီကာတလူဟိန်အမျိုးတဲကဖီလီတီလူဖြစ်သည်ဒီခါနန်သားအကြီးကားစည်းတုံထို့နောက်ဟီတာ ထုနုရေပုတိလူအာမောရိလူဂိရာဃရှိလူဟိဝိလူအာကိလူတိနေလူအာဝတိလူဇေမရီလူဟာမတိလူဖြစ်သည်ရှေမတာကာအေးလံအာရှုအပါဇတ်လူဒ္ဒအာယံဥဇခုလကေတာမာရှာဒီအပါဇတ်တာကာရှာလတ်ရှာလတ်တာကာဟေပါဒီ ဟေဘာဒီလက်တန်းနှစ်ယောက်ကိုမြင်လည်ဤတန်းတယောက်ကဖာလစ်အမိရှိဤအချောင်းမူကတွီးလက်ထ၌မြေကြီးကိုခွဲဝေချဤတွီးညီကရုတ်တန်အမိရှိဤရုတ်တန်တာကအာလမောတန်ရှေလတ်ဟာစမဝဲရေရခဒောရင်ဥဇာလတ်ဒီကလံအောဘလတ်အပိမေလတ်ရှေဘအောပိရဟဝီလတ် โยบะอีตูอป้องโดติยุคตันตาဖြစ်ကြတည်းရှေမအပါဇရှာလဟီဘပါလက်ရာโกဇေယော့နာခိုတီယအာဘျဟံအမိရှိတော့အာဘျန်ဒီအာဘျဟံတာကန်ဣဇက်နီဣရှ်မီလာတီဣရှ်မီလာတာဂျီဂါနာဘယုတ်နာဘယုတ်ယီကေတာအာဒဘေလမီပတန်မီရှာမဒုမာမာဆာ ဟန္တာဒေမယေတုရနာဖိရှကေတမတိဟူသောအိရှဝေလံတာဒီအံဘိဟံမယံနှောင်းကေတုရတာကာဇိမရံယုတ်ရှံမေဒံမိဒရံအိရှဘတ်ရှူအာဒီယုတ်ရှံတာကာရှာဘနှင့်ဒေတံတီမိဒရံတာကာအေဖာအေပရဟာနုအဘိတာအေလတာတီဟူသောကေတုရတာမီတိ ပကအအသအတ်အေလသ အောကကအpa ရေလ yuုရလကရသည အပသကသမအမ seေကကနမစ ကမာတွင်ရာသောကာမလ်သညရေလသကန seရှမာသ စကလ။ သောဘလစေဘုံအာနဒိရှုံအေသာဒိချန်ဒီလောတန်တာကာဟောရိနဲ့ဟေမန္ဒီလောတန်နှမကာတိမနဒီသောဘလတာကာအာလဝွန်မနဟတ်အေဘလရှေပိုဩနန်ဒီစေဘုံတာကာအာရတ်နဲ့အာနန်ဒီအနတာကာဒိရှုံဒိရှုံတာကာဟိန္ဒန် ဤရှင်ဘန်အီထရန် KND အစ္စပါကဘီလဟန်သဝွန်အကန်ဒီဒီချန်တာကဥစနဲ့ RND အငယ်53မှ53ဤထေလာမြို့၌အစိုးရတော်မင်းကြီးမရှိမီအေရုံပြည်၌အစိုးရတော်မင်းကြီးဟူမူကားဘောရတဗေလတိဒိနေဘာမြို့၌မင်းပြူဤ Bela menteve tu i yan nai bo siya ayata sira ita yo pati men piu lei joba menteve tu i yan nai timani ayata hushan di men piu lei hushan menteve moba lwinpin nai midran luro ko loucantor tu bedata hadati hushan i yan nai men piu lei nyu roga awi nyu di hada menteve tu i yan nai matre ayata ဆာလမာဒီမင်းပြူလေဤဆာလမာမင်းတည်၍သူ၏ညာ၌မြင့်နန်းမှနေသောယေဟောဝေယတာရှောလာဒီမင်းပြူလေဤရှောလာမင်းတည်၍သူ၏ညာ၌အာခဘောတာဘာလဟန္နံဒီမီးပြူလေဤဘာလဟန္နံမင်းတည်၍သူ၏ညာ၌ဟာဒာဒီမင်းပြူလေဤမြို့တော်ကပေါ်မြို့ဒီမြောက်သားတော်က မေဇဟသမိဖြစ်သောမာတေယဒဤသမိမဟေတ္တေဗေလတိဟန္ဒာမင်းတည်သောနောက်အေဒုံပြိ၌ဘိုလ်လုသောသူဟုမူကားဘိုလ်တိမနာဘိုလ်အလဝဘိုလ်ရေတ္ဘိုလ်အဟောလိဘာမဘိုလ်အီလဘိုလ်ပေနုဘိုလ်ကိနဘိုလ်တိမဘူမိပဇ္ဇဘူမိဘာသဘိုလ်မင်္ဂဒီလဘိုလ်ဤယံဒီဟုသောအီသူတို့သည်အေဒုံဘူမြာဖြစ်သည်တည်း ကာညိနှင့်အငယ်တင့်မှဆက်နှင့်ဣတေလအိတာမျာဟုမူကားရူဘင်၊ရှိမုန်၊လေဝိ၊ယုဒ၊ဣတခာ၊ဆာဗုလုန်၊ဒံ၊ယောသ၊ပိယာမီ၊နတ်လိ၊ကာအာရှာဒီ၊ယုဒဒီခါနန်အမျိုးဖြစ်သောရှုအာသမီးတွင်မြင်သောသားကအေယ္အုန်ရှေလန်ဒီယုဒသားကြီးအေယ္အည်သည်ထာဝရဘုရားရှိတော်၌သို့တော်သူဖြစ်၍ကုမျက်တော်မူခြင်းကိုခံရ၏ ချွေမတာမာတွင်မြင်သောတာကဖာရက်နှင့်ဇရတ်ဒီယူဒတာဘောင်းကငါးရုပ်ဒီဖာရက်တာကဟေစယုံနှင့်ဟာလမှုလဒီဇရတ်တာကစီမရီအေတံဟေမကာလကိုလာဓာရဘောင်းငါးရုပ်ဒီစီမရီတန်းဖြစ်သောကာမီအီတာကကျင်းစဲအတောအရာကိုယူ၍ပြင့်မှားသည်ဖြင့်ဤတွေလံမျိုးကိုနှောက်ရသောအာခံဒီ ဣတ္တာကာအာဇရီတိဟိစယုံမြင်သောတာကရေရွေမေလတ်အာယံကာလေတိအာယံတာကအမိနဒတ်အမီဒဒတ်တာကယူဒမြူတာတို့တွင်ဘိုလ်လုတ်တော်နာရှင်တိနာရှင်တာဆာလမုံဆာလမုံတာဘောစဘောစတာအိုပေအိုပေတာရရှိသေးတိအင်္ဂယစတုမ24 ယေရှေတာဥကာအေလီယဘဒုတိယတာအပိနတတတိယတာရှိမသုဒ္ဓတာနာတနီလပိသမတာရတေသတ္တမတာဩစင်တတမတာအီလိဟုအဋ္ဌမတာဒါဝိဒိသူတို့နှမကဇေရုယာနှင့်အပိခဲလာသည်ဇေရုယာတာကအပိရှေယောဘအာတဟေလာ ပံတယုတ်တီအပိကဲလတာကအာမတအာမတအဖာကဣ ශ් မေလအမျိုးရေတာဒီဟေစီယုန်တံကာလက်တီမယအဇုဘနှင့်ရေရုတ်တွင်မြင်တော်တာကရေရှာျှ त त ောပန်အံငုံဒီအဇုဘတေသောနောက်အေဖရာကိုတင်၍ခူရာကိုမြင်ပြန်လီဤခူရာတာကဥရိဥရိတာကဘေဇလီလတီထိုနောက်ဟေစီယုန်ဒီအသက်၆၀ရှိတော့ဂိလန်အဖာ မာခိရအီတမီးနှင့်ဆုံဖက်၍ဈေကုတ်ကူမြင်လိဈေကုတ်သားကယံဣရဒိထိုသူဒီဂီးလန့်ပြည်၌မြို့၂၃မြို့ကိုပိုင်၏ယေရှုရမျိုးအာရံမျိုးနှင့်တကွာယံဣရမျိုးစုကေနတ်မျိုးနှင့်ပဝန်းကျင်သောမြို့စုမျိုးပေါင်း၆၀တို့ကိုတည်ယူ၏ထိုမြို့အပေါင်းတို့ကိုဂီးလန့်အဖမာခိရအီတမီးတို့သည်ပိုင်ကြ၏ဟေစီယုန်ဒီ ကလေအေဖရံမျိ इ, ုး၌တေသောနောက်သူဤမယားအပြီးဒီသူဤတားအာရှုရကိုဖွားမည်ဤအာရှုရတကတီကိုဒီအငင်းစနေငါမှာ33ဟေစီယုံဤတားဦးရေရမေလတကတားဦးအာယမဆွေဘုနာဩယင်ဩစင်အဂျီယာဒီအန်တေယအမိရှိသောအချားမယားတွင်ဩနန်ကိုမြင်ဤရေရမေလဤတားဦး အယံတကမာစယာမိဧကာဒီဩနံတကရှံမဲညဒ္ဒီရှံမဲတကနဒ္ဒနဲ့အဘိရှိယတိအဘိဟေလံအမိရှိသောအဘိရှိယမယာတိအာဘံနဲ့မောလိကိုပွောင့်မြင်ဤနဒ္ဒတကတေလက်နဲ့အပိဉ္ဒီတေလက်၌တမ်းရှိအပိဉ္တကဣရှိဣရှိတကရှ श न, श ေရှံရှေရှံတ အန်လေဒီရှမင်းကြီးယဒတာကာယေတာနဲ့ယောနတန်ကြီးယေတာ၌တားမရှိယောနတန်တာကာပေလက်နဲ့ဇာဇတ်တီဤွေကာယေရမေလံအမျိုးအနွယ်တီအငယ်34မှ58ရှေရှံ၌တားမရှိတမီတတက်ရှိဤရှေရှံ၌ယဟန်အမိရှိသောအဲဂုတုအမျိုးသားဂျွန်ယောက်ျားတယောက်ရှိ၍ တူဂျိုနှစ်တမိတယောက်ကိုပေးစားသည်။တမိဒီအဖာဒူတာအတဲကိုဖမ်းမည်။အတဲတံကနာတန်နာတန်သားစာဘတ်စာဘတ်တာအီဖာလာလာအီဖာလာလာတာအိုပေအိုပေတာယေဟုယေဟုတာအာဇရီဒီအာဇရီတာကဟေလက်ဟေလက်တာအီလာတာအီလာတာတာတီတမေတီတမေတာရှလုံရှလုံတာယေကမီ ये कमी ता एली शमादी एंगेली सेने मा लेसेने को ये यम बे लई नी काले ता उगा मेष मेष ता सीफा सीफा ता मयेष मयेष ता हेभ्यों हेभ्यों ता कोया ता बवा येकिन शेमादी शेमा ता गा यहन यहन ता यो कौंडी ये केतागा शम में शमेटा मोना मोनाता पेसुयादी काले मियांगेदीले हायान मोसा कासेतुगु फ्वंम्यी हारनतागा यादेदी यादेतागा येके योतन केशौ पेले एफन शापादी काले मियांगे माखादीले शेबाने กีระหานะโก ಲಗಾಂ ಮಾದಮೇನ ಅಪಾ 샤 ಫಾ ಮಾಖಬೇನ ಅಪಾ ಶೀವ ะกี ಆ ಅಪಾ โก ಲಗಾಂ ಭವ್ಮಿ ೀ ಕಾಲೆಪ್ ತಮೀಗಾ ಆಖತದಿ ಅंगे 50မှ55ဧပရတန် ಉ ဟုရာ ೀತ ာဖြစ်တော့ ಕಾಲೆ တာကกีระยတ် ಯ ารिं ಅಪಾ ಶೋಬಲ ံ ಬೆ លင် ಅಪಾ ಸಾಲಮ ಬೆ ခာဒံ ಅಪಾ ಹ ရဒಿ ကိရကြရရင်အဖရှောဘာလတာဟုမူကဟာယောနေ့မနဟီတိအမျိုးတစ်ပိုင်းကိရကြရရဲ့အမျိုးမျိုးဣတရိလူဖူဟီလူရှုမတိလူမိရှွေယီလူဒီထိုအမျိုးတဲကဇာရတိလူနေ့အေရှတောလိလူဖြစ်သည်စာလမတာဟုမူကဘဲလင်နေ့နေတောဖန်တိလူအာတယုတ်ဘဲယွာဘမနဟီတိအမျိုးတစ်ပိုင်းဇောရီလူ ယံဘေမြို့ <laughs> ၌နေသောသောブリလူ ਕੀ ရတိလူရှိမတိလူสุกတိလူသည်โทသူတို့သည်ရေခတ်အမျိုးဤအဖဟေမမဆင်းသက်သော ਕੀ နီအမျိုးဖြစ်သည်ကဉ္ညီတောအငယ်တိမ6ဟေပြုံမြို့၌ဒါဝိ့မြင်သောတားတို့တွင်တားဥက ရေစရေလမျိုးသူအဟိနံတွင်မြင်သောသားအာမနုန်ဒီဒုတိယသားကကရမီလမျိုးသူအပိခဲလတွင်မြင်သောသားဒံရေလဒီတတိယသားကကြီးရှုရရှင်ပြေတာလမဲတမီမခာဣတာအဘရှလုန်ဒီစတုတ္ထသားကဟာကိဣတာအဒోနိယဒီပဉ္စမသားကအပိတလဣတာရှေပတိဒီဆဋ္ဌမသားကမြောက်သားတော်အေဂလတွင်မြင်သောသား ဣသရန်ဒီထိုသား၆ရောက်တို့ကိုဟေဖြုံမြို့၌မြည်၏ထိုမြို့တွင်၇နှစ်နှင့်၆လမင်းပြူ၏ယေရုရှလင်မြို့တွင်အနှစ်၃၃နှစ်မင်းပြူ၏ယေရုရှလင်မြို့၌မြင်သောသားဟူမူကားရှမွာရှောဘနာသန်ရှောလမုန်ဒီဟုသောအမေလတ်သမီးဘာတရှိဘ်တွင်မြင်သောသား၄ရောက်ထိုမှတစ်ပါးဣဘဟာဣလိရှဝ်ဧလိပလဲနောကနေပိ ယံပြံအေလီရှာမအေလျဒံအေလီဖာလက်ဘောင်းကိုရောက်ဒီဤွေကမရငေတွေရတော့တာတို့ကိုမဆိုပဲဒါဝိဤတာမြာဒီနှမတာမာလဲရှိဤအငေတစေမမစလေရှင်နမန်တာကရောပေါင်းရောပေါင်းတာအပိယအပိယတာယောရှပယောရှပတာယောယင်ယောယင်တာအာခစီ ಆಗಸೀತಾ ಯೋಶಾ ಯೋಶಾತಾ ಆಮಸಿ ಆಮಸಿತಾ ಓಸಿ ಓಸಿತಾ ಯೋತನ್ ಯೋತನ್ತಾ ಆಖಾ ಆಖಾತಾ ಹಿಜಕಿ ಹಿಜಕಿತಾ ಮನಶೇ ಮನಶೇತಾ ಆಮೌ ಆಮೌತಾ ಯೋಶಿಧಿ ಯೋಶಿತಾ ಉಗಾ ಯೋಹನನ್ ದುದ್ಯತಾ ಯೋಯಕೇನ್ ದದ್ಯತಾ ಸಿದಕಿ ಸೌಠತಾ ಶಾಲಂಗ್ಧಿ ಯೋಯಕೇನ್ತಾ ಗಾ ಯೇಕೋನಿನೇ စီဒကီဒီအချင်းခံရသောရေခေါနီတာကရှာလတိလမနခီယံပိဒာယံရှေန္စာရေကမိဟောရှမနီဒဘီဒီရှာလတိလတာကဇေရုပဗေလနှင့်ရှ न न ိမိဒီဇေရုပဗေလတာကမေရှုလံဟာနနီနမရှေလောမေနတကွာဟာစုပ္ပ္အိုဟီလဗေရခိဟာတဒီယုရှန်တေတ္ ဘောင်းငါယောက်တီဟာနနိတာကပေလက်တီနေဟေရှာယတီဟေရှာယတာကရေဖာယရေဖာယတာအာနုအာနုတာဩပတိဩပတိတာရှေခနိရှေခနိတာရှေမာယတီရှေမာယတာကဟတုဤကလဗရိနာရီအာဇရိရှာပတ်ဘောင်းချော့ယောက်တီနာရီတာကအီလီအောနေဟေဇကိ အဇရိကဘောင်းတော့ယောက်တီအေလျိုနေတာကဟောရာယိလရှိပီလာယအက်ကိုယိုဟန်ဒလာယအာနဏိဘောင်းခွနယောက်တီကန်ဂျီလေအငယ်10ဆယုဒတာကဖရက်ဟိဇယုကာမိဟူရသောဘလာဒီသောဘလာတာကယာယ ယာယတာယာဟယာဟတာအဟုမေညေလာဟန်ဤဝေကံဆို၏တိအမျိုးအနယ်တီအေကံအမျိုးအဖအီတာကရေစရေလဣရှမဣတဘက်နမဟာဇလီလာပိုနီကီဒိုအဖအပင်ွေလခုရှအဖအေဇာတီဤသူတို့ဒီဘဲလင်အဖအေဖရက်တာဦးခူရအမျိုးအနယ်တီတီကိုအဖ အရှ ੁਰ ရတီဟေလန့်နှင့်နာရမြရှိသောမယားနှယောက်ရှိဤနာရ်ဖွမ်းမြန်သောတာကာအဟုဇန်ဟေပါတေမနီဟာချှာတာရီဒီဟေလန့်ဖွမ်းမြန်သောတာကာဇီရက်ရေဆိုအေတနကောဇာဒီကောဇာတာကာအာနု့နှင့်ဇောဘိဒအစရှိသောဟာယုံတားအဟာယလအဆွေမျိုးဒီထိုအဆွေမျိုး၌ ရာပတိသူဇံတော်တို့ပြီသူအမိကငါဒီပြဲစွာသောဝေဒနာကိုခံ၍ဤသားကိုမြင်ရပြီဟုဆိုလျက်ရာပဲ့အမိဖြင့်မျက်ဤရာပဲ့ကလည်းကိုတော်သည်အကျွန်ုပ်ကိုအစဉ်ကောင်းချီးပေး၍အကျွန်ုပ်နေရာကိုကျယ်ဝန်းစေတော်မူပါအကျွန်ုပ်သည်ဘေးဥပါအနှောက်ရှက်နှင့်ကင်းလွတ်ပါမည်အကြောင်းလက်တော်သည်အကျွန်ုပ်ပင်၌နေ၍ကွယ်ကံဆောင်မတော်မူပါဟုဤခေလံအမျိုး၏ဖျားသိခင်အားဆုတောင်းတက်၍ တုံတုစုကိုဖျားသိခင်ပေးသနာတော်မူ၏အငြေစက်တ္တမှ၂၀ရှုအမောကလေတာကမဟိယမဟိယတာအေရှတုံဒီအေရှတုံတာကဘဲရာဖပတာတေဟိနတ်ဒီတေဟိနတ်တာကဣယနာဟတ္ဒီဤသူတို့သည်ရေခံအမျိုးသားဖြစ်ကြ၏ကေနတ်တာကဩတန်ရေလတ်နှင့်ဆရာရည်ဒီ ota yela ta ga ha ta ne mono te di mono te ta ga opera di saraya ta ga ywa ba ywa ba i ta du di siya dama phit we siya dama jain nai do tu di ye phoun na ta phit do ka le i ta i ru elan nama di ela ta ga ke nat di ye hala lela ta ga si pha si pha ti ri သာတရည်လန်ဒီအေရှရာသားကာရေတာမေရက်အဖာယလုံဒီမေရက်နဲ့ဆုံဖက်တော့ဖာရိုတမီပြီ ए, းတရာဒီမိရိရှန်မေအေရှရာတမောအဖအိရှဘတ်ကိုဖ ्वा မြင့်ဤမယားယေဟူဒိယသည်ဂေဒိုးအဖရေရ်ဆိုခိုးအဖဟေဘာသာနောအဖယေကုတေလာကိုဖ ्वा မြင့်ဤယေဟူဒိယသည်နာဟန်နှမဖြစ်ဤ နဟန္ဒီကာမိယဝတာကိလမာခမြူတာဧရှတမောဤအဖတ်ဖြစ်သည်ရှိမုံတာကာအာမနု न न ံရေနပင်ဟနတိလုံဒီဤရှိတာကာဇောဟေပင်ဇောဟေဒီအငယ်နစနတ္တမ63ယုဒတာဖြစ်သော शील ဤတာကာလေကအဖတ်ဧရမေေရှအဖတ်လာတတ်အဆရှိသောပိတ်ချောကိုရက်တတ်သော အန်ရှဘအဆွေမျိုးရောယခင်အရှိသောခောစီဘလူမောဘပြည်၌အစိုးရသောယောရှ်တာယက်ယရှုဘီလင်ဒီတိုဒိုဆိုဒိုရှီးစကားဖြစ်၏ထိုသူတို့သည်အိုဒင်းတမန်လေယာလုတမန်ဖြစ်၍ရှင်မင်းအနားမှနေလျက်အမှုတော်ကိုဆောင်ရွက်ရကြ၏ရှီမောင်သားကရေမွေလယမိန်ရာရိတ်ဇေရတ် ရှောနာဒီရှောနာတာရှလုံရှလုံတာမိဘတာမိဘတာတာမိရှမမိရှမတာဟာမွေလာဟာမွေလတာဆကူရာဆကူရာတာရှီမီဒီရှီမီဒီတန်းတဆ6ရောက်တဲ့တမိ6ရောက်တုကိုမြည်ဤတို့ရတွင်သူ၏ညီအကိုတို့၌တာမများရှိမုံအမျိုးသားတို့သည်ယူရမျိုးသားကဲ့သို့မပွားမများတာရှိမုံအမျိုးတို့သည်ဒါဝိမင်းကြီးလက်ထက်တိုင်းအောင်ဘေရရှေဘမျိုး မောလာဒာမျိုးဟာဇရွာလမျိုးဘီလဟာမျိုးအေးစင်မျိုးတောလတ်မျိုးဘေထွေလန့်မျိုးဟွန်မာမျိုးဇီးကလန့်မျိုးဘဲမကပုတ်မျိုးဟာစုတ်တုတိန်မျိုးဘဲပိပိမျိုးရှာရေမျိုးတို့နိုင်နေကြဤထိုမှာတပါတောမျိုးအေတန်အင်ရီမုံတောခင်အေတာအာရှန်ဒီဟုသောမြို့ငါးမျိုးနှင့်တကွာပတ်လေ၌ရှိသောရွာအပေါင်းတို့ကို မာလံမျိုးတိုင်အောင်ပိုင်ကြည်ဤရွေကရှိမုံအမျိုးသားနေရနှင့်ဆွေစင်မျိုးဆက်ဖြစ်သည်မီရှောပတ်ယာဗလက်အမစိတာယောရှာယောနာအန်တီလာတာဆေယာယာဤတာယောရှိပီဤတာယေဟုအီလီယောနေယာကောဘဂျေယောခာယအတာယအတ ्री လဟေတိမီလဗေနီယန်နှင့်တကွာရှိမာယရှိမရီ ရည်တရာအလုံးရှိပြီတို့မှဆင်းသက်သောဇီးစတိဟုသောနာမအဖြစ်မှတ်တော်သူတို့သည်အဆွေအမျိုးတကြီးဖြစ်၍သူတို့အမျိုးသည်အလုံးပွားများသည့်ထိုသူတို့သည်တိုးကျက်ဆားရအရက်ကိုရှာ၍ဂျိုင်းအရှိပေဂေတော်မျိုးဝတိုင်အောင်တောတော်ခါမြဲ့ပင်ပွားများ၍ကောင်းသောကျဆားရကျေဝွင့်ငင်ဝတ်တော်အရက်ကိုတွေးကြ၏ရှေးကာလတွင် ထာမမြိ ए, ု့သားတို့သည်ထိုရက်၌နေကြ၏အသက်ဆုခဲ့ပြီးသောသူတို့သည်ယူဒာရှင်မည်ဟီဇကိလက်ထ၌တွော၍ဒုချက်ဆာစီယကောင်းသောအရက်ကိုတွေ့သောကြောင့်အရက်သားနေရရွာလူကိုလောက်ချံ၍ရှင်းရှင်းဖြည့်စီးပြီးမှယင်းတိုင်အောင်နေကြ၏တပံရှိမုံမြို့သားရောက်ချန်း900တို့သည်ဣရှိသားဘူပိလိတိနရိရှီပါရတ်အိုဇီလနှင့်တကွာ စီရတုံတို့ฉีทွား၍အရင်လွတ်တော်အာမလဲ့အမျိုးသားအကြံကျွင်းကိုလှုပ်ကြံ၍ထိုအရ၌ယနေ့တိုင်အောင်နေချည်။ကန်ဂျင်ငါအငွေတင့်မှ10ရူဘီဒီအီဂရဲလာအီတာ우ဖြစ်တော်လေအဖအီးယာကိုညင်ညူးစေသောကြောင့် သားဦးยาကိုနှုတ်ပြရင်ဣׂဒေလာဣသားဖြစ်သောယောသပ်ဣသားတို့အံပိဒီဖြစ်၍တားစင်မြေဆက်တို့ကိုမှတ်တော်ခါသားဦးยาကိုလက်၍မှတ်ရာယုဒသည်လည်းညီကိုတို့တွင်လွန်ကဲ၍သူ၏အမျိုးတည်းကမင်းဖြစ်တတ်တော်လေသားဦးยาကိုမရယောသ야ဣဣဒေလာဣသားဦးရုဘင်သားကားဟာနုတ်ဖာလုဟေဇိယုန်ကာမိဒီယောလသသားကားရှေမာယ ရှိမယတာကောကကောကတာရှိမိရှိမိတာမိခမိခတာရာရရာတာပါဠိပါလတာကာအာရှုရိရှင်မြင်းတိကလပိလီတာသိန်းတော်တော့ရုပင်အမျိုးမင်းဘေရဒီတူညီရေရေလနဲ့ဇာခရီတို့ဒီလေတားစင်ပြည့်စည်စင်းယူတော့ခါအဆွေမျိုးတကြီးဖြစ်တည်းထို့သူယောနရှိမအာဇတ်တို့မှစင့်တဲ့တော့ ပ ెల ံဒီလေမင်းဖြစ်လေအာယောမျိုးမှဆွေနေဘောမျိုးဗာလမောင်မျိုးတိုင်အောင်နေရာချည်ဤဂိလာပြီ၌တူးနွားများပြသောကြောင့်အရှိ့မျက်နှာ၌ဥပရာမြည့်နှင့်ဆိုင်သောတိုးဝင်ဝတ်တိုင်အောင်နေရာချည်ဤရှောလူမင်းလက်ထက်ဟာဂရအမျိုးသားတို့ကိုစစ်တိုက်၍လှုပ်ကြံသည့်ဖြင့်ဂိလာပြီအရှိ့ဘိုင်းတလျှောက်လုံးတွင်ဟာဂရဤနေရာကိုယူ၍နေရာချချည်ဤ ငါစက်တမစခုနဲ့သူတို့တပည့်တချေဘာရှံပြည်တွင်တလက်กาမျိုးတိုင်အောင်ဂတ်အမျိုးသားတို့သည်နေရကြကြ၏ဘာရှံပြည်၌အကြီးအကဲကာယောလထို့နောက်ရှာဖံရာနေရှာဖတ်သည်သူတို့အွေမျိုးချင်းပောက်ဖို့တော်သောသူကမိခေလမေရှုလံရှေဘယောယေယာခံဆေယရေဘာဘောင်းခွနယောက်တည်းထိုသူတို့သည်ဂုဏိ အဘထရီလာဘူဇဟီယန်ဒေါယေရှိရှေမိခေလာဂီလန်ယာယောဟူရီအဘီဟဲလာအမျိုးအနွယ်ဖြစ်သည်ဂੁੰနိကာထောဆွေမျိုး၏တကြီဖြစ်၏သူတို့သည်ဂီလန်ပြည်ဘာရှန်ပြည်မျိုးရွာရှာယောမျိုးပတ်လေပြည်စွန်းတိုင်အောင်နေရာချချည်၏ဤသူအပေါင်းတို့သည်ယုဒရှင်ပြေယောတန်နှင့်ဤတွေလာရှင်ပြေရေယောပေါင်းလက်ထက်တားစဉ်မြေဆက် စေရင်ဝင်ကြ၏အငယ်ဆက်ရှိမှ20နှစ်ရုပိယအမျိုးကပ်အမျိုးမနာရှီအမျိုးတဝက်တွင်ဒိုင်းနှင့်ဓာကိုကန်၍၄နှစ်ပြည့်တတ်သည့်ဖြင့်စစ်မှုစီရေးကိုလက်ကျက်၍စစ်ချီတတောစစ်တူယဘောငါ4000 4960ဒီထိုသူတို့သည်ဟာဂရတ်အမျိုးသားဒီဟုသောယေတုရနာဖိရှာ နို့တအမျိုးသားတို့နှင့်စစ်တိုက်ကြ၏စစ်တိုက်သောအခါဖိယသခင်ကိုကိုးစား၍ဆုတောင်းသောကြောင့်ဖိယသခင်မဆတော်မူခြင်းယေຊုအားဖြင့်ဟာဂရက်လူတို့နှင့်သူတို့ဥစ္စာရှိသည်များကိုရကြ၏ကလအုပ်9000တိုး23500ငဲ2000လူ3000တို့ကိုသိမ်းယူကြ၏ဖိယသခင်အခွင့်နှင့်စစ်တိုက်သောကြောင့်ရန်သူအများတို့သည်လဲသေးကြ၏ ဤကြေလလူတို့သည်တိမ့်တွာခြင်းအမှုမရောက်မီတိုင်အောင်ဟာဂရလူတို့နေရာ၌နေရာချချည်။ငယ် ነ ဆန်သောမှ26မနာရှိအမျိုးတစ်ဝက်သည်ထိုပြည်တွင်ဘာရှန်မြို့မှဆွေဘာလဟေရမုန်မြို့ဇနိဗရမြို့ဟေရမုန်တောင်တန်းအောင်ပွားများလျက်နေ၏။အဆွေအမျိုးတစ်ကြီးများဟုမူကားခွန်အားကြီး၍ ဂျောသုသောစစ်တူရဲ့အဖာအီရှိအီလီလံအာဇီလံယေရမီဟောဇွေယာဇိလံဒီတို့ရတွင်ရုဘင်အမျိုးဂပ်အမျိုးမနာရှေအမျိုးတဝက်သည်ဗောဘီတို့၏ဘုရားသခင်ကိုပြံ့ပွား၍မိမိတို့ရှိမှဘုရားသခင်ဖြစ်စည်းတော်မူသောပြည်သားတို့ဘုရားများနှင့်မှားယွင်းကြ၏တို့ဖြည့်၍ဣဒရလအမျိုး၏ဘုရားသခင်သည်အာရှုရိရှင်ဘင်ပုလတ်နှင့်ရှင်ဘင်တိကလက် ပိတိလားစေကုနှိုးဆော်တော်မူသည်ဖြင့်နှောက်ရှင်မြင်းတီထိုဣဒြေလအမျိုးသားတို့ကိုဂေါဆံမြေနာဟေလမျိုးဟာဘောမျိုးဟာရံမျိုးတို့တင်းတွာ၍ယနေ့တိုင်အောင်နေရာချထား၏အခန်းကြီး6အငယ်1မှ5လေဝိသားကကေယရှုံကောဟတ်မီလာရီဒီကောဟတ်သားက Amaran, Isaha, Hebyung, Osiladi, Amaran Taga, Arung, Moshe, Miraandi, Arung Taga, Nadab, Abihu, Elasa, Itamadi, Elasa Taga, Pinahat, Pinahat Ta, Abishwat, Abishwat Ta, Bukit, Bukit Ta, Osik, Osik Ta, Siahit, Siahit Ta, మేయొయూతా ఆమరీ ఆమరీతా అహితు అహితుతా ざ ద ုတ်ざ ద ုတ် తా అహిమత్ అహిమతా ఆజరీ ఆజరీతా యోహంతి యోహన్తాగా యెరూషలేము యొంబా షోలముwidetilde తో బైమాండో ၌ యిప్రోహేయ్ పియుతో ఆజరీది ఆజరీతాగా ఆమరీ ఆమరీతా అహితు 히드바사도사도다샬롬샬롬다히라키히라키다아즈리아즈리다세야얏세야얏다요세데디요세데디네부카네사렛빚유다비두예루살렘묘다도고다브라피아땡또아시러무도카빠또아드리안예나세네마30고하타가 इजहादी हुदो अमीनाद अमीददा ता कोया कोया ता आतिया आतिया ता इलेकाना इलेकाना ता इभ्याता इभ्याता ता आतिया आतिया ता ताहत ताहत ता उयेलन उयेलता ओसी ओसी ता शोला शोला ता इलेकाना इलेकाना ता आमतेने अहिमऊ आमते ता సోపే సోపేతా నహత నహతా ఇలియబన్ ఇలేబతా జియోహా యోహంటా ఇలేకన ఇలేకనతా శమవీలది శమవీలతా ఉగా యోల దుత్యతా అబీయది ఏనేసనే కుమా లీజనే షి మేరియతా గా మహాలి మహాలితా లిబని లిబనితా శిమి శిమితా ఓస ဩဇာတံရှိမာရှိမာတဟဇာဟဇာပါအတယတိသာရဖျားဤတတတော်သည်ငြင်ွက်တော်ခံအိမ်တော်၌တိချင်းဆိုရာအမှုတော်ကိုဆောင်စီခြင်းကဒါဝိမင်းခန့်ထားတော်သူတို့သည်เยรูซเล็มမြို့၌ဘိမှန်တော်ကိုရှောလမုမတီမိကာလပတ်လုံးပရိသက်စည်းဝေးရာတဲတော်တည်းရာအရ၌တိချင်းဆိုလျက်အမှုတော်ကိုဆောင်ကြ၏ မိမံတော်ကိုတီးပြီးသောနောက်မိမိတို့အလဲ့တန်းစောင့်ရသောအမှုကိုစောင့်ရနေကြ၏ထိုအမှုတော်ကိုစောင့်သောသူတို့နှင့်တားစဉ်မြေဆက်ဟုမူကားဣေဒေလလေဝိကောဟန်ဣဇဟာကောယဧဗျာတအာတိယာတဟစီဖနီအဇရီယောလံဧလကနအမတ်ေမဟာဒဧလကနဆိုဖေတောအီလီယဘတ် ယေဟောဟ၊အီလာကန၊ရှမွေလယောလာတို့မှဆင်းသက်သောကောဟအမျိုးတည်ချင်းတဲ့ဟေမန္တပားလေဝိဂေယရှုံယဟရှိမိဆမ္မအေတံအဒာယဇေယအေတနီမလခိဘာတယမိခေလရှိမာဘေရခိတို့မှဆင်းသက်သောအာတဟေမလယဘက်မှနေရာရှိသောအပေါင်းအဖော် အန္တတပလေဝိမေရရီမုရှိမဟာလီရှမေယဘာနိအန်ဇီဟီလကီအာမစီဟာရှပီမန္တလို့အပတိခိရှိဒိုမဆင့်တသောအေတံတပမှာဆောက်၍လေဝဲပယ်မှာနေရာရှိသောအပေါင်းဖော်မေရရီအမျိုးသားများကြီး သူတို့ဤညီကိုဖြစ်သောလေဝိသားတို့သည်ဖျားသခင်ခြင်းမို့တုံမူရာတဲတော်အမှုအမျိုးမျိုးစောင့်သောအရာ၌ခန့်ထားခြင်းကိုခံကြ၏။အငယ်56မှ60အာယုံနှင့်သူသည်တားစဉ်မြေဆက်ဟူမူကားရစ်ကံကူမိရှွေယာပလင်နှင့်နန္တာဘောင်းကူမိရှွေယာပလင်ဘော်မှပူဇော်လျက် အလုံးတန်ရှင်းရဌာနာတို့အမှုအလုံးစုံကိုစောင့်လျေဗျာသခင်ဤကျုံမောရှိမှားသားသည်ညတိုင်းဤကြေလာမျိုးဤအဖြစ်ကိုဖြစ်ရသောသူဖြစ်ကြ၏အာယုန်ဤတားမြေမှအာယုန်တကအေလာဇာအေလာဇတာပိနဟပိနဟတာအပိယွှတ်အပိယွှတ်တာဘௌခိဘௌခိတာအိုစီအိုစီတာဆေယဟိတဆေယဟိတာမယယုတ်မယယုတ်တာအာမရိအာမရိတာအဟိတု အဟိတုတ်သားဇာတို့ဇာတို့သားအဟိမတ်တီအာယုန်ဤတ ाम ီဖြစ်သောကောဟအဆွေမျိုးတို့သည်စေရံပြုသောအဖျင်ရ၍နေရသောမြို့နှင့်မြို့နှင့်မြားဟုမူကယူရခေယန်၌ဟေပြုံမြို့နှင့်မြို့နယ်ကိုရကြ၏တို့ရတွင်မြို့နှင့်ဆိုင်သောလယ်များရွာများတို့ကိုရေဖုံးနာတာကာလက်တီးယား၏ပြေး၍မိကိုယံဟေပြုံမြို့မှတပါး ဇူလခိုင်တဲကလ ah, ိပနိမျိုးနှိမျိုးနှိယတ္တိယမျိုးနှိမျိုးနှိအေရှားတမောမျိုးနှိမျိုးနှိဟောလုမျိုးနှိမျိုးနှိဒီပိရတ်မျိုးနှိမျိုးနှိအဲ့အိနံမျိုးနှိမျိုးနှိယုတ်တံမျိုးနှိမျိုးနှိဘက်ရှေမဲမျိုးနှိမျိုးနှိတို့ကို၎င်းဗိယံမေခိုင်တဲကခိဘောင်မျိုးနှိမျိုးနှိခိဘန်မျိုးနှိမျိုးနှိအာလမေမျိုးနှိမျိုးနှိ အနတုမြို့နှင့်မြို့နှင့်တို့ကို၎င်းအာရုံဤတာမီးတို့သည်အဆွေမြို့အလိုက်ရ၍မြို့ဘုံက33မြို့သည်အင67မှ87ကျွန်းတော်ကိုဟဟတာအဆွေမြို့တို့သည်40ရံအဖျင်မနာရှေခယံဝတေကမြို့ဆံမြို့တို့ကိုရကြဤဂေယရှင်တာအဆွေမြို့တို့သည်ဤတခခယံအာရှခယံ နသလီခရင်ပန်းရှမ်ပင်းမနာရှီခရင်တေကမျိုး33မျိုးတို့ကိုရကြ၏မေရရီတာအစွေမျိုးတို့သည်ရူဘင်ခရင်ဂတ်ခရင်ဆာဘူလုန်ခရင်တေကမျိုး31မျိုးတို့ကိုရကြ၏ဤမြည်သောမျိုးတို့ကိုမျိုးနေနှင့်တကွာဤဂရလာမျိုးသားတို့သည်လေဝိသားတို့အားပေးကြ၏ အတင်းဆူခဲ့ပြီးသောမြို့တို့ကိုစီးရံပြွွေယွဒအမျိုးသားခေရင်ရှီမုံအမျိုးသားခေရင်ဘေယံမေအမျိုးသားခေရင်တဲကပေ့ကြီကျွင်တော့ကိုဟာတာအဆွေမြူတို့ဒီအေဖရင်ခေရင်တဲကရသည့်အတိုင်းပြေး၍ခူနေယာအေဖရင်တုံပေါ်မှာရှေခင်မြို့ကိုမြို့နဲ့နေတကွာပေးကြီထို့မှာລະဘာခေစာမြို့နဲ့မြို့နဲ့ရောကမန်မြို့နဲ့မြို့နဲ့ဘဲဟောယုံမြို့နဲ့မြို့နဲ့တို့ကို၎င်း တန်ခေယန်တေကအီလန်တေကံမျိုးနှစ်မျိုးနဲ့ဂိမ်းပတုံမျိုးနှစ်မျိုးနဲ့အာစလုံမျိုးနှစ်မျိုးနဲ့ဂါသရေမုံမျိုးနှစ်မျိုးနဲ့တို့ကို၎င်းမနာရှီခေယန်ဝတ်သေးကအနေရမျိုးနှစ်မျိုးနဲ့ဘီးလန်မျိုးနှစ်မျိုးနဲ့တို့ကို၎င်းကျွင်တော်ကိုဟတာအဆွေမျိုးတို့အားပိဇာအီဂေရှင်သားတို့အားလည်းမနာရှီခေယန်ဝတ်သေးကဘာရှန်ဖြီဂောလန်မျိုးနှစ်မျိုးနဲ့အာရှတယုမျိုးနှစ်မျိုးနဲ့တို့ကို၎င်း ဣတခခိယန်တေကကေဒီရှမြို့နှင့်မြို့နှင့်ဒါဘရတ်မြို့နှင့်မြို့နှင့်ယာမုတ်မြို့နှင့်မြို့နှင့်အာနေမြို့နှင့်မြို့နှင့်တို့ကို၎င်းအာရှခိယန်တေကမိရှလတ်မြို့နှင့်မြို့နှင့်အာဗဒုန်မြို့နှင့်မြို့နှင့်ဟူကုတ်မြို့နှင့်မြို့နှင့်ယေဟောဘတ်မြို့နှင့်မြို့နှင့်တို့ကို၎င်းနတ်တိခိယန်တေကဂါလိလဲပြည်ကေဒီရှမြို့နှင့်မြို့နှင့်ဟာမုန်မြို့နှင့်မြို့နှင့်ခိရယယတ် ရေမြို့နှင့်မြို့နယ်တို့ကို၎င်းပေးချည်၊ဂျွင်သောမေရိသားတို့အနယ်ဇာဗုလုန်ခရင်တဲကရေမုန်မြို့နှင့်မြို့နယ်၊တာဘောမြို့နှင့်မြို့နယ်တို့ကို၎င်း၊ယေရိခောမြို့အရှိရောဒမည်တဖက်ရုဘင်ခရင်တဲကတောနှင့်ဘေဇန်မြို့နှင့်မြို့နယ်၊ယာဆမြို့နှင့်မြို့နယ်၊ကေဒမှုမြို့နှင့်မြို့နယ်၊မေဖတ်မြို့နှင့်မြို့နယ်တို့ကို၎င်းဂတ်ခရင်တဲကကိလပြိ၌ ရမှုမြို့နှင့်မြို့နှင့်မဟာနေမြို့နှင့်မြို့နှင့်ဟိရှပုံမြို့နှင့်မြို့နှင့်ရာဇာမြို့နှင့်မြို့နှင့်တို့ကို၎င်းပြေးကြဤတစ်ခါဤကိုနအငေတက်မှငါဤတစ်ခါတာကာဒေါ်လာဖူဝာရာရှုပ်ရှိမယုံဘောင်းလေးရောက်ဒီဒေါ်လာတာကာဒေါ်လာအစွေမြို့တကြီးအိုစီရေဖရရေရေလန့် jamais gibtan shimwe la di tho aswe myo asin setto di khwa chi do tu ye phit we davit min let the 2600 shi di osi daga isiah hi isiahitan mekelah obdi yola ishaya bao nga yok di i tu ro di ajike phit ja yi tu ro nai ba mya mya do chong အဆွေမျိုးအတိအတိအလိုက်စတူရဲတတ်တာ36000ရှိကြဤတို့ညီကိုဤတစ်ခါအဆွေမျိုးအပေါင်းတို့သည်ခွန်အားကြီးသောသူရဲဖြစ်၍တန်းစဉ်မြင့်ဆက်စည်ရင်းဝင်သည့်အတိုင်း89000ရှိကြအငြိမ့်ချုပ်မှာစတူပြာမင်းတာကပြလာပြခာရေရရေလဘောင်းတော့ရောက်တီပြလာတာကအဆွေမျိုးတို့ကြီး Isabel Osi Osela Yevimou Eví Bao 9 Yaukti I turo di khon a chi do tu ye phi we tan sin mie se sin win di atain 2034 yau shi jan i Bekata ga Sembra Josha Eliasan Eleone Omari Yerimou Abiya Anato Alameti ပါသိမ်မြည့်စေစီးရင်ဝင်၍အစွေမျိုးတကြီးအတိအလိုက်ခွန်အားကြီးသောသူရဲ့2200ရှိကြ၏ရေတန်းရေလပ်တာကာဘီလဟန်ဘီလဟန်တာယုရှာပေအမင်းအေဟုခေနာနစေတန်တာရှီယအခိရှာဟာဒီအစွေမျိုးတကြီးအတိအလိုက်ခွန်အားကြီးဝိ ซิตไฉงฮาตสวนไต่โตตูเย1820ชีจาอีโถงมารဘာชูเปยฮูเปยเนตัวอีเยฮูหยิงตาอาเหยตาชีตีနန်ตလီตีบีหลဟဟွင်မြင်တော့တာကာရာစီလာကုနီယီစက်ရှာလုံတီအန်เยဆလီမာဆကောမနာရှေတာဦးကာအာတေလာ သူနောင်ရှူရီအမျိုးဖြစ်သောမရငရတွင်မြင်သောတာဂိလံပြအဖမခိရတိမခိရတိမခာအမိရှိသောဟုပေနှင့်ရှုံပင်ဤနှမနှင့်စုံဖက်၍၂၀မြောက်သောတာကဇလောဖတ်အမိရှိ၏ဇလောဖတ်၌တမီတသက်ရှိ၏မခိရမရမခာဒီတာကိုပွားမြင်၍ပေရက်အမိဖြင့်မှဲ့၏ဒွိညီကရေရှက်အမိရှိ၏ဒွိတာကဥလံနှင့် ယေကံတိဥလံတာကဗေဒံတိဣွေကံမနာရှိတာမခိရီတံကိလအမျိုးအနယ်တိသူဤနှမဟံမောလိကတိဣしょဒံအပြေဇာမဟာနဂုဖွောင်မြည်၏ရှမီဒတာကအဟိအန်ရှေခေလိခိအနိအံဒီအငြစမနစနေကုဣဖရင်တံက ရှုတေလရှုတေလတာဘီရက်ဘီရတာတဟတ်တဟတာအီလာဒတ်အီလာဒတာတဟတ်တဟတာစပတ်စပတာရှုတေလဒီထိုမရဘာအေဖရင်တာအေစာနဲ့အေလက်တို့ဒီထိုပြည်၌ငွေဖွာသောဂါသမြူတာတို့3ဆံမြောက်ကိုလူယူတော့ကြောင်းအသက်ဆုံးကြ၏အဖအေဖရင်ဒီ ဣန္တကလာပလုံစိတ်မတညီးတွားလျက်နေ၏ညီကိုယ်တို့သည်နှစ်သိမ့်စေခြင်းဟံလာကြ၏နောက်တဖန်မယားစီတို့ဝินသဖြင့်သူသည်ပရိထရိယူ၍တားကိုဖွမ်းမည်၏ထိုတားကိုဗီရိယအမိဖြင့်နှဲ့၏အကြောင်းမူကားကိုယ်အိမ်တော်၌အမင်္ဂလာရောက်တည်းသမိရှေယကအထက်ဗေတော်ယုံမြို့အောက်ဗေတော်ယုံမြို့အောဆေရှေယမြို့တို့ကိုပြုစုတော်သူဖြစ်၏ တူအီတာရေပတ်တူအီတာရေရှတ်တူအီတာတီလတ်တူအီတာတဟံတူအီတာလာဒန်တူအီတာအမီဟိုတူအီတာအီလီရှမားတူအီတာနိုတူအီတာယောရှုဒီသူတို့ပင်ထိုက်တော့နေရခုမူကဘေတလန်မြို့နဲ့ကြီးလက်အရှိပင်း၌နာရံမြို့အနောက်ဘက်၌ဂေဇာမြို့နဲ့ကြီးလက်ရှေခင်မြို့နဲ့ကြီးလက် ကလဇံမြို့နှင့်တီလီမနာရှိအမျိုးသား၄ဉာဏ်အနာမဘဲရှံမြို့နှင့်ဂျီလက်တာနဲ့မြို့နှင့်ဂျီလက်မေကိန်ဒိုးမြို့နှင့်ဂျီလက်ဒီရတ်မြို့နှင့်ဂျီလက်ဒီဤမြို့ရောတို့၌ဤတွေလာဤတားဖြစ်သောယောတတ်ဤတားတို့ဒီနေရာကြာကြဤအငယ်30မှ40အာရှာတာကရီမနဤွှာဤွှိပီရီယာနမစရာဒီ ပြေဝိတတာကဟေဘာနှင့်မာလချီလာတီမာလချီလာတာဘိရဆဝိအေပါတာကယပလက်ရှောမဟောတန်နမရှိအာတီယပလက်တာကပါတက်ဘိမဟာလအာရှဝတ်တီရှောမီရတာကအာဟိဂျိုကန်ယေဟူဘန်အာယန်ဒီတူဤညီဟေလင်တာကဇောဖာအီမနရှီလတ် အမလာဒီဇောဖတာကာတူအားဟာနေပါယွလတ်ပီရီအီမီရာဘီဇာဟိုတာရှမ္မာရှီလက်ရှာအီတယန်ပီယာဒီစီတာတာကာရေဖုန်နံပိတပအရတ်ဒီဥလန်တာကာအရတ်ဟန်ယေလာရေစီယာဒီအီတူအပေါင်းတို့ဒီအာရှာမျိုး၌အဆွေမျိုးတို့ကြီး ရွေ e to, ay, way way းသ <sizi kek essa> <aya> <ly adam> ောသူခွန်အားကြီးသောသူရဲ့မင်းဖြစ်ကြ၏တားစဉ်မြစ်ဆက်စည်းဝင်၍စစ်တိုက်ခြင်းကတတ်ဆွမ်းနိုင်သောသူ26000ရှိကြ၏ခန်ဂျီရှေအငယ်တမ31ဗေယံမင်တာဥကာဘေလတ်ဒုတိယတာအာရှဘေလတတိယတာအဟိယံစတုတ္ထတာနောဟ ဣသမတာရာဖတိဘေလတာကာအဒါကေယအပိဟုအပိယဝနေမံအဟောကေယရှေပူပံဟူရံဒီမနဟမြို့တို့နေရာပြောင်းသောဂေဘမြို့တအဆွေအမျိုးတကြီးဖြစ်သောအေဟုတာကာနေမံအဟိယေကေယဒီနေရာပြောင်းသောနောက်ဩဇာနေအဟိဟုတ်ကိုလေမြည်၏ရှဟံရင်ဒီ မဟာဟုရေနှင့်ဘာရာကိုွွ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  ရှမေဒီရှမေတီဩနောမြုလောဒဏ်မြုနှင့်ကြည်လဲ့များကိုပြည့်စုံတော်သူဖြစ်၏ဗေရိယနှင့်ရှေမန်တို့သည်ဂါထမြုတားတို့ကိုနှင်ထုတ်တော်အာစလုံမြုတားအဆွေအမျိုးတကြီးဖြစ်ကြ၏သမနဘအဟိဩရာရက်ရီမု့စေပတိအရတ်အာတာမေခေလဣျှပတ်ယောဟဒူဒီ be riya ta pichai sevati me shulam he is a key he ban ishamiye yisli yoba to di ela pala padi yakai sikri sabadi eliene zilate elilan adayat biayat shimratu di shimhi ta di ishan heba ኢሊላ አቦዱ ሲክሪ ሃና ሃናኒ ኢለን አንቲ ቲያ ኢፓዲያ በኒላዱዲ ያሸጣዲ 샨 ሸየ ሲሃጂ አትሊ ያየሺ ኤሊያ ሳክሪዱዲ የዮሃን ታዲ ኢቱሩዲ ኢየሩሳሌምዩ መማ နေ ይ ွေ አሴን አሴ አስ ွေမျိုး ትጂሜ ፊጫይ ကိဗုံမြို့မကိဗုံအဖယေဟေလနီဤတူဤမယာကမခာအမိရှိဤတူဤတောကအာပဒုံတူဤညီကစူရခိရှဘာလတ်နေယနန္ဒဂေဒိုအဟိအောစာခရီမိကလုတ်တီမိကလုတ်တာကရှီမန်တီဤသူတို့ဒီယေရုရှလင်မြို့မှာညီကိုစုအနာတစ်ဖက်တစ်ချက်၌နေရကြကြဤ အငယ်33မှ40နေယတာကာကိရှာကိရှာတာရှောလူရှောလူတာယောနသန်မေလခိရှဝအပိနာဒ်အိရှပါလတိယောနသန်တာကာမေရင်ပါလမေရင်ပါလတာမိခာမိခာတာဘိတုံမေလက်တာယာအခတိအခတာကာယာယတ်ယာယတာအာလမက်အာဇမဝက်

တတိယတာ elliptical သည်လန်တာတို့ဒီခွန်အားက <laughs> ြီးသောလေးတူရဲ့ဖြစ်ကြ၏။တာမီမြာ၏ဘောင်းတရ90ရှိကြ၏။ဤွေကဘေယမေတန်းစဉ်မြေဆက်ဖြစ်တည်း။ကန်ဂျီကိုအငယ်တက်မှကိုအသက်ဆိုးခဲ့ပြီးသည့်တိုင်ဤဒရယ်ရမြို့သားအပေါင်းတို့သည်တန်းစဉ်မြေဆက်ဆင်းဝင်၍ကိုအပြစ်ကြောင့် ဘာဘုလူမျိုးတို့သန့်တော်ခြင်းကိုခံရနှင့်သောဣဒရေလရှင်ပြင်း၌ယုဒရှင်ပြင်းမှတ်ဆန်၌ပ ادری နောက်တပံကိုပိုင်ထိုက်သောမျိုးရွာတို့၌အူးအဆုံးနေရာကြသောသူကားဣဒရေလအမျိုးသားယေဘရဟိလေဝိသားဖိယားကျုန်အတိတိဖိချာယိယေရှု၏မြို့မှနေသောယုဒမျိုးဗိယံမေမျိုးအေဖရေိနှင့်မနာရှီအမျိုးသားဟုမူကား ယုဒာတာဖရက်အမျိုးအနွယ်ဗာနိအီမရီအိုမရီအမီဟိုတိုမားဆင်းသက်တော်ဥတေဒဘရှီလောနီအမျိုးဖြစ်တော်တန်ဦးအတာရတ်နှင့်တူဝီတာတစုဇေရအမျိုးရွေလတ်နှင့်တူဤငီကိုတစုဘောင်း690ဒီဗိယမင်းအမျိုးအနွယ်ဖြစ်တော်ဟာပီနွာဟောဒဝီမေရှုလန်တို့မှဆင်းသက်တော်တန်လူယောဟန်သား ဤဗနီယမိခရီသားဖြစ်သောအိုစီအီသားအီလဟင်းဤဗနီယရွေလရှေဖတိရုမစင်တသောမေရှုလန်မှဆွေတန်းစင်မြေဆက်ဆင်းဝင်သောအမျိုးသားချင်းပေါင်း956ရောက်တီဤသူအပေါင်းတို့သည်အဆွေမျိုးတကြီးဖြစ်ကြ၏အင်္ဂတဆေမစချောယေပရိုဟိမူကယီဒာယရောရရိတ် ရန်ခေနှင့်တကွာအဟိတုမယာယုတ်ဇာတုမေရှုလင်ဟီလခိတို့မှဆင်းသက်သောဘုရားသခင်၏အင်းတော်အုပ်အဇရီတပါမာလခိပာရှုရာယေရိုဟံတို့မှဆင်းသက်သောအာဒာယတ်နှင့်ဣမီရမေရှိလမုတ်မေရှုလင်ယာစီယအာဒီလတ်တို့မှဆင်းသက်သောမာရှေအစရှိသောအဆွေအမျိုးတစ်ကြီးအမျိုးသားချင်း တောင်960ရှိကြပြီးအီဒရူဒီဘီယန်ဒ်ကင်းအိအင်တော်မှုကိုဆောင်ရွက်ခြင်းခံတက်ဆွမ်းနိုင်တော်တူပေဒီလေဝိသားမှုကမီရရီအမျိုးအနွယ်ဖြစ်သောဟာရှဘိအာဇရီကဟာရှို့တိုမှဆင်းသက်သောရှေမာယတ်တပားဘာကဘက်ကဟီရက်ကလလတ်၃ပါအပန့်စီခရီမေကာရိုမှဆင်းသက်သောမန္တနိတပား ရေတုတံကလလရှီမာယတုမှဆင်းသက်သောအောပတိတဘာနေတောဖတိယဝတွင်နေသောအီလကနတာအာတ္တိတာပေရခိတဘာဒီအင်၂ခဏိမှ34တက္ကာဆောင်ခုမူကာရှမ်လုံအက်ကုတ်တာလမုံအဟိမန်သရှိသောညေကုတစု ရှလုံဒီရှင်ဘရင်ဝင်သောအရှိတကားတွင်တကမှုဖြစ်၏။ဤသူတို့သည်လေဝိသားအပေါင်းတင်၌ပါသောတကားဆောင်ပြီသည်။ကောရတိအဆွေအမျိုးကောရအေဖြာတ62မှဆင်းသက်သောရှလုံနှင့်မိမိညီတို့သည်အမှုတော်ဆောင်ရာတွင်တဲသောတက္ကဆောင်ဖြစ်ကြ၏။အဖတို့သည်ထာရ်ဖျား၏ဘူဇီတတ်ချရာတွင်တဲသောဦးဆောင်ဖြစ်ကြ၏။ရှေးကာလ ဧလာသတာပင်ဟတိထိုသူတို့ကိုအောက်ရ၍ဒါဝဒဖျားသည်သူနှင့်အတူရှိတော်မူ၏မေရှိလမိတာဇာခရီသည်ပရိတစီဝေယတရတို့ကိုတကားဆောင်ဖြစ်၏တကားဆောင်အရာ၌ခံထားတော်သူပေါင်းက၂၁၂ယောက်တီထိုသူတို့သည်ဒါဝိနှင့်ပရောဖက်ရှွေလခံထားတော်တားစဉ်မြည့်ဆက်အတီးတီးနေသောယော၌စည်ရင်းဝင်ကြ၏ထိုသူဤတားစဉ်မြည့်ဆက်တို့သည် ၁၀ရာဒီဟုသောတာရဗျာဤအိန္ဒို၌တက္ကဆောင့်အမှုကိုဆောင်ရွက်ရကြ၏တက္ကဆောင့်တို့သည်အရှိအနောက်တောင်မြောက်လေးမျက်နှာ၌စောင့်နေရကြ၏ယွာတို့၌နေသောအပေါင်းဖတို့သည်အလဲ့တင်သည့်အတိုင်းခုနှစ်ရက်လာရကြ၏ထိုလေဝိသားတို့တွင်တက္ကဆောင့်ကြီးလေးယောက်တို့သည်အရာကိုခံရသည့်အတိုင်းဗျာသခင်အိန္ဒိုအခမ်းအနား၌ ပဏာတိုင်များကိုစောင်းရချည်ထိုတို့ဆောင်၍နန်းတဲ့တိုင်တကားကိုဖွင့်ရသောကြောင့်ဗျာန်တကိအိမ်တော်ပလက်၌အေးရချည်အချို့တို့သည်လည်းအမှုတို့ဆောင်ဒဇာများကိုအရွဲ့အတွက်တိုင်တွင်လေထုတ်လျက်ဆောင်းရချည်အချို့တို့သည်လည်းတန်ရှင်းရာဌာနတော်ဒဇာများအတုံးဆောင်များမုံညက်စပည်ရစီလောဘန်နန္တာမျိုးများကိုပြည့်စွိ၍ဆောင်းရချည် เยโปรหิအမျိုးသားအချို့တို့သည်လည်းနန္တာစီကိုလောက်ရကြ၏လေဝိသားကိုရတိအဆွေအမျိုးဖြစ်သောရှောင်းလုံဤသားဦးမတ်တိတီတံပြားဖြင့်ဖုတ်သောမုတ်မျိုးကိုစောင့်ရ၏သူဤညီကိုနှင့်အခြားသောကိုရတိအဆွေအမျိုးသားတို့သည်ဥပုပ်လေး၌ရှေ့တော်မုတ်ကိုပြင်ဆင်ရကြ၏ဒီချင်းဆိုသောသူလေဝိအဆွေအမျိုးတကြီးတို့သည် မိမိတို့အမှုကိုနှံ့နှံ့မပြတ်ဆောင်ရသောကြောင့်အိမ်တော်အခန်း၌နေ၍အခြားသောအမှုနှင့်လွတ်ကြဤထိုလေဝိအွေမျိုးတကြည်တို့သည်အစဉ်အဆက်အကြီးအကဲဖြစ်၍ယေရုရှလင်မြို့၌နေရကြကြဤအခန်းကြီး၃အငယ်၃မှ၆ဖိလိတိလူတို့သည်ဣဂရိလလူတို့ကိုစစ်တိုက်၍ ဣဗိလာလူတို့သည်ရံသူရှေ့မှပြေးသည်ဖြင့်ခိလဘောတောင်ပေါ်မှအထီးအခိုင်နှင့်လဲ၍တည်ချ၏ဖိလိဒိလူတို့သည်ရှောလူမင်းနှင့်သူ၏တားတို့ကိုပြင်းထန်စွာလက်၍ရှောလူဤသားရှောနတ်အဘိနဒ်မီလက်ကိရှွာတို့ကိုတတ်ချ၏စစ်တရားတွင်ရှောလူသည်အလွန်ခံရ၏လေးသမားတို့ပြတ်သောမြန်းမှန်၍အလွန်နာသောကြောင့်လက်နှင့်ဆောင်လူလင်ကိုခေါ်ပြ၏ တင်ダーကိုထုတ်၍ငါ့ကိုထိုးတော့ဒို့မဟုတ်အရေးပြားလိချင်းကိုမခံတော့လူတို့သည်လာ၍ငါ့ကိုမယုံမတည်နှင်းဆဲကြလိမိဟုဆိုတော်လဲလည်းနေဆောင်လူလေသည်အလွန်ကြောက်၍မပြူဖဲနေသောကြောင့်ရှောလူသည်ထိုဒားကိုယူ၍ထောင်ပြည်လင် dataPath ပေါ်မှလှဲ၍သေး၏ရှောလူသေးသည်ကိုလည်းနေဆောင်လူလေမြင်လင်သူသည်လေထိုဒားကိုထောင်၍ တံပြပုံမှန်လှဲ၍အတေးဤသို့သူလျှောလူနှင့်သူဤသာတုံးရောက်မှဆက်၍နန်းတော်သံအပေါင်းတို့သည်အတူထေချဤအင်ငယ်ခုနစ်မန်ဆက်နှင့်ဤတွေလာလူပြေချောင်းလျှောလူနှင့်သူဤသာများထေချောင်းကိုချိန်နိုင်နေသောဤတွေလာလူအပေါင်းတို့သည်တိမြလင်မြို့ရွာတို့ကိုစွန့်ပြစ်သည်ဖြင့် ဖိလိတိလူတို့သည်လာ၍နေကြ၏။ næ ဖြန်ဤ၌ဖိလိတိလူတို့သည်အသေးကောင်တို့၌အဝတ်အစားကိုချွတ်ခြင်းဟံလာသောအခါဂိလဘောတံပေါ်မှရှောလူနှင့်သူ၏သားတို့တို့သည်တေလေရှိတီကိုတွေ့မြင်ကြ၏။အဝတ်အစားတို့ကိုချွတ်ပြီးမှခေါင်းတော်လက်နှင့်တော်ကိုယူ၍သူတို့ရုတ်တုအိမ်များ၌၎င်းလူများတို့နှင့်၎င်းတည်င်းကြောစိုးစီခြင်းဟံဖိလိတိပြည်အရရတ်တို့ 빌레짜이레네또고레투루프야จောင်း၌ထား၍ခေါင်းတော်ကိုဓာကုံပိမှန်၌ဆွဲထားကြ၏빌레တီလူတို့သည်숄လူ၌ပြုသမြကိုကြီးလက်ပြီးရပဲ့မြူသားမြးကြားလေသူရဲ့အပေါင်းတို့သည်숄လူဤအလောင်းနှင့်သူဤအလောင်းတို့ကိုယူတော်၍ရပဲ့မြူတို့ဆောင်ခဲ့သဖြင့်အယူတို့ကိုရပဲ့မြူမှာတပိတ်ပင်အောင်၌တင်းကြပြီးမှခုန်ရပလုံး အစားစုံရဤအငြိစတု24သူတို့ရှောလူဒီထရပီအရေခါကိုနားမထောင်လွန်ကျွ၍ဓာရုပ္ပယားကိုပြမားသောကြောင့်၎င်းဓာရုပ္ပယားကိုမမေးမြန်းဘဲနှဲ့ဝင်မိမ္မကိုရှာဖွေမေးမြန်းသောကြောင့်၎င်းဓာရုပ္ပယားသည်သူကိုကော့မြက်၍နိုင်ငံတော်ကိုရေရှဲသားဓာဝိ၌လွှဲအပ်တော်မူ၏ ကံကြီးဆက်တဲ့အငယ်တမဒုံထိုခါဣတရလအမျိုးသားအပေါင်းတို့သည်ဒါဝိရှိယဟေပြုံမြို့၌စီဝေ၍ကျွန်တို့သည်ကိုရုအယုကိုရုအပန်းဖြစ်ကြပါ၏အထက်ကရှောလူသည်ရှင်ဘရင်ဖြစ်တော်အခါကိုရုသည်ဣတရလမျိုးကိုဆောင်းသွားလျက်တွင်းပြန်လျက်နေတော်မူပြီးကိုရုဣဖျန်ခင်သာရဘုရားကလည်းတင်းသည်ငါဣလူဣတရလမျိုးကိုလှုပ်ကြွေးအုပ်ဆိုးရမည်ဟု ကုရ်အာမိတ်တော်မူပြီးဟုရောက်ဆိုကြ၏ထိုတို့ဣတရလအမျိုးအသက်ကြီးသူအပေါင်းတို့သည်ရှင်မြေရှိရာဟေဗျုန်မြို့သို့ရောက်လာလင်ဒါဝိဒ်တီဟေဗျုန်မြို့ဒါဝရဗျာဘုရားရှိတော်မှာသူတို့နှင့်မိတ္တဟားရဖွဲ့၍ရှမွေလအန်းဖြင့်ဒါဝရဗျာဗျာဒိထားတော်မူတီနှင့်ကြီးသူတို့သည်ဒါဝိဒ်ကိုပေသည့်ပြေး၍ဣတရလရှင်မြေအရာ၌ချီးမြှောက်ကြ၏အငယ်၄မှ၆ ဒါဝိဒ်သည်ဣသရေလလူအပေါင်းတို့ကိုခေါ်၍၊ဤသားယေဘုသိလူတို့နေရာ၊ယေဘု့မျိုးဤဟုသော၊ယေရုရှလင်မြို့သို့တောလင်၊ယေဘု့မျိုးသားတို့ကတင်သည့်ဤမျိုးတို့မဝင်ရဟုဆိုကြတော်လဲ၊ဒါဝိဒ်သည်ဒါဝိ့မျိုးဤဟုသော၊ဇိအုန်ရဲတိုက်ကိုတိုက်ယူလေ၏။ဒါဝိကလည်းယေဘုသိလူတို့ကိုအလုံချန်တော်မူသည်၊ဘိုးချုပ်ဖြစ်စေဟု အမေန်တို့ရှိသည့်အတိုင်းဇေရုရသားယောဘသည်အုတ်တက်၍ဗိုလ်ချုပ်အရာကိုခံရ၏ထို့နောက်ဒါဝိဒ်သည်ရဲတိုက်၌နေသောကြောင့်ဒါဝိဒ်မြို့ဖူသောအမိဖြန့်သမုတ်ကြ၏မိန်လောအရနှင့်တကွမြို့ပယ်လေ၌တိရောက်ပြီးမှကြံကျွင်းသောမြို့ကိုယောဘပြုပြင်လေ၏ဒါဝိဒ်သည်တိုးပွား၍အရှိသဖြင့်ကောင်းကင်ဘုကြီးရှင်သာရတ်ဖျားသည်သူနှင့်အတူရှိတော်မူ၏ အငည်တစဲမစစ်ချောက်ဤပြည်လံမျိုး၌ဒါရတ်ဖျားဤအမိန်တော်တိုင်ဒါဝိကိုရှင်မြင်းအရာ၌ချီးမြှောက်ခြင်းဟာဤပြည်လံအမျိုးအပေါင်းတို့နှင့်ဝန်းရီဒါဝိမင်းဘက်မှကြိုးစားအားထုတ်သောအမှုတော်ထံသူရဲ့ချီးတို့၏ဆင်းဟူမှုကဟခမုန်ဤအမျိုးရာရှောပန်ဒီပိုကျုပ်ဖြစ်ဤထိုးသူဒီလံကိုကြိုင်လျက်လူ300ကိုတခါတည်းတိုက်၍ လုတ်ကြံလီဤသူနောက်မှအဟောခိအမျိုးဒေါ်တော်တာအေးလန်သာဒီဒါဝိနှင့်အတူပါ၍တဒံမိမျိုးတို့လိုက်တော်သူရဲသုံးယောက်အဝင်ဖြစ်၏ဖိလိတိလူတို့သည်စစ်တိုက်ခြင်းကမူယောစပန်ဆိုင်တော်လေခွဲ့၌ဆူဝေး၍ဤဗေလာလူတို့သည်ရန်သူရှေ့မှပြေးကြတော်လဲထိုသူတို့သည်လေခွဲ့အလယ်၌ရပ်၍စောင့်မလျက်ဖိလိတိလူတို့ကိုလှုတ်ကြံတော်အခါ အော်ရာပြည့်တီကြည်စွာသောအောင်ခြင်းအဖြစ်သူတို့ကိုကယ်တင်တော်မူ၏ဘုဆုအဝင်းသောယောက်တို့သည်ဒါဝိရှေယာကြောက်ကြအဒုလံဥမြင်တို့စင်းသော၍ဖိလိတိလူတို့သည်ရေဖိန်ချိုင်၌တက်ချဲ့လေရှိကြ၏ထိုအခါဒါဝိဒ်တီရေရိုက်တင်၍၍ဖိလိတိလူတို့သည်ဘယ်လင်မြို့၌လေတက်ချကြ၏အငယ်စကုနိမ93 ဒါဝိကလေသုန်တောတူဒီဘဲလင်မြို့ဒဂါနာမှာရှိသောရေတွင်းတဲကရေကိုခတ်၍ငံ့အာပေးပါစေသောဟုတောင်းတသောစိတ်နှင့်ဆိုသောထိုသူသုံးတို့သည်ဖီလတီတက်ကိုဖြဲ့၍ဘဲလင်မြို့ဒဂါနာမှာရှိသောရေတွင်းတဲကရေကိုခတ်ယူပြီးလျှင်ဒါဝိဒ်ထံတော်သို့ဆောင်ကြ၏သို့တောလေဒါဝိဒ်သည်မတုပ်ဖဲဒါဝရပြားရှိတော်၌တွင်နှင့်ဤရေကိုတောက်သောအမှုသည်ငံနှင့်ဝေးပါစေသော ကိုအတကူမနှမျိုးပင်သွားသောသူတို့အတွေးကိုငါတောက်ရမည်လောတို့တို့ဒီကိုအတက်ကိုစွန့်စား၍အီအေကိုဆောင်ခဲ့ကြပြီဟုဆိုလျက်မတောက်ဖဲနေ၏ထိုသူရဲ့တုံးယောက်တို့သည်ထိုတို့သောအမှုတို့ကိုပြုကြ၏ယောဘကြီးအပြည့်ရှဲသည်လေတရေသုံးယောက်တို့တွင်အကြီးဖြစ်၏သူဒီလှမ်းကိုဂံ၍လူသုံးယောက်တို့ကိုတိုက်ဖြတ်လောက်ချံသောကြောင့်သူရဲ့သုံးယောက်အဝင်နေရာရသည်တည်း တူရဲတူယောက်တွင်နှစ်ယောက်ထက်သာ၍မြတ်သောကြောင့်ဘိုလ်ချုပ်အရာကိုရ၏သို့တောလေပထမတရေတုံးယောက်တို့ကိုမရှိအထူးသဖြင့်ပြုဘူးသောကပ်စေလမြူသားတူရဲရိုးရက်တတ်ဤသားဘေနာရသည်ချင်းသေးနှင့်တူသောမောဘလူနှစ်ယောက်ကိုတက်ဤဆောင်းကာလ၌လည်းအခြားတို့တွား၍မြေတွင်း၌ရှိသောချင်းသေးကိုတက်ဤအရက်ငါးတို့မြင့်သောအေဂုထုလူကိုလည်းတက်ဤ ဧဂုတုလူဒီရကန်းလက်သိနှင့်အမြန်ကြီးသောလှံကိုကင်တော်လဲဘေနာယသည့်တောင်းခွေးကိုသာကင်လက်သွေးဧဂုတုသူလက်မှလှံကိုလူယူပြီးလေထိုလှံနှင့်သူ့ကိုတက်၏အင်္ဂနေဆလ5 38ခုနှင့်ထိုတို့သောအမှုတို့ကိုရောရတတ်တာဘေနာယသည့်ပြွေသူရဲ့သုံးယောက်အဝေနေရာကိုရ၏ ဗုံမြတ်ထက်သာ၍မြတ်တော်လေပထမတရေသုံးရောက်တို့ကိုမมีဒဝိတိအတွင်းဝင်ကျုပ်အရာကိုလေပီဤယောဘန်းကြီးအားတဟေလသည်လေဘုစုအဝင်ဖြစ်ဤထိုးတူပဲလင်မျိုးนีဒောတော်ဤတန်အေလဟနခေယောဓိအမျိုးရှမ္မပါဠိတိအမျိုးဟေလက်တေကိုမျိုးဤကိရှာဤတန်ဤယအနီတောတိအမျိုးအာပြေဇာခုษျတိအမျိုးတိပေကေ အဟောဟိအမျိုးဤလေနေတောပါတိအမျိုးမဟာယေနေတောပါတိအမျိုးဗာနတ်ဤသာဟိလက်ပိယမေအမျိုးခိဘံမျိုးနေဝိဘေဤသာဤတေပြရတောနီအမျိုးဘေနာယဂါရှာဂျိုင်သာခုရှေအာပတိအမျိုးအပြေလတ်ဘာဟုမိအမျိုးအာဇမဝဲ့ရှာလဘောနီအမျိုးအီလီယဘတ်ခိဇောနီအမျိုးယရှင်ဤသာတို့တွင်ယောနသန် 하르디어묘샨마하르리어묘샤얏이따아히안우라이따엘리플란메케라티어묘헤반펠로니어묘아히야카라멜란어묘헤세예이스베이이따나예나탄이니욜라하케비이따미바하아무어묘젤렛세르따요바이래네상루레 ဘေရိုတိအမျိုးနဟာ యే ဣထရီအမျိုးဣရဣထရီအမျိုးဂရက်ဖိလိဒိအမျိုးဥရိယာအာလေဣတာသာဘတ်ရုဘင်အမျိုးသားတုံးချိတ်ကိုအုပ်တော်ပူရှီဇာဣတာအတိနမခာဣတာဟနမိဒနီအမျိုးယောရှဖတ်အာရှတ်ယောတိအမျိုးအောစီအာယောအမျိုးဟောတန်ဣတာရှာမာနိယေဟေလတ်တိစီအမျိုးရှီမရီဣတာ ยีดรีละเนตุยญีโยหะมหาวิอเมโยเอลีลันเอลเนนอีตายีริเบเนโยชบีโมบาอเมโยอีตมะเนดกวาเอลีเลโอเปเมโซบีอเมโยยันเตลจีคานีเซเนอังเกตมะ5ดาวิดีกิชาอีตาโชลูโกชองวย စီကလတ်မျိုး၌နေစဉ်သူဘက်တို့ဝင်စားသောသူလေးလနဲ့ကိုဆောင်၍လက်ရလက်လက်ဝဲလက်မ၍เจ้าနှင့်မြားကိုပြစ်တတ်သောစစ်သူရေကြီးရှောလူပေါ့ပေါဘေးရန်မင်းအမျိုးသားဟုမူကားအကြီးအကဲအဟိဇန်သူနောက်ယောရှုကိဘာမျိုးသားရှေမာအာဇမဝက်သားယေဇိလနှင့်ပေလတ်ပေရခအန်တိုတိအမျိုးယေဟုဘောစုတွင် ทูซันวีอจีเกเลウトกีบองมโยตาอีชมายาเยเรมีเยฮาซีลาโยฮานาเกเตยตีอเมวโยซัปปัตเอลูเซเยรีมุบาลียชิเมรีฮารูพีอเมวชีปติเอลคานาเยชาอาซีลาโยซาโครติอเมวยาโชปัต ဤသောမျိုးนีယောဟန်သားယောလန်နှင့်ဈေပနိဒီသောမတပာတဝေရှီယာတောရေတိုက်တို့ထွက်တော်သောသူခွန်အားကြီးဝေးဒိုင်းလွန်းဆောင်လျက်စစ်တိုက်ခြင်းဟတတ်ဆွမ်းနိုင်တော်သူရှင်တိကဲ့သို့မျက်နှာရဲ၍တောင်ပေါ်မှတေကဲ့သို့လင်းမြန်တော်သူဂပ်အမျိုးသားခုမှုကအိစာတပာဩပတိတပာအေလျပတ်တပာမိရှမာနတ်တပာယေရမိတပာ အတေတပာဧလိရတပာယောဟန်န်တပာအဲလာဇဗတ်တပာယေရမိတပာမာကာဗန်ဧတပာပေါင္တကြိ့တပာဒီဤသူတို့ဒီကအမျိုးသားတွင်ဘိုလ်လု၍အငေကားလူတရားအကြီးကားလူတထောင်ကိုအုပ်တော်သူဖြစ်ကြ၏ဂျော်ဒန်မြစ်၏ကမ်းတစ်လျှောက်လုံးကိုလွှမ်းမိုးသောကာလပထမလတွင်သူတို့ဒီကူး၍မျိုးညာအယက်အရှိအနှောက်၌နေသော သူအပေါင်းတို့ကိုပြေးစေကြဤအငြိမ်းစေချုံမှာ22ဘိယံမီမြူသားနှင့်ယူရမြူသားအချို့တို့သည်ဒါဝိရှိယရဲတိုက်တို့လာတော့ခါဒါဝိဒီချိုးဆူခြင်းဟံထွက်သွား၍ငါကိုမဆာခြင်းဟံမြစ်တာစိတ်နှင့်လာလင်းငါသဘောတူဤတုံးမူငါကိုရံသူလက်တို့အချင်းဟံလာလင်းငါ၌အပြစ်မရှိသောကြောင့် ဘူဘီတို့၏ပြာဒခင်သည်ကြိရှိ၍ဆုံးမတော်မူပါစေတော်ဟုဆိုသောဝိညာဉ်တော်သည်ဘူချုပ်အာမသက်အပေါ်မှတည့်ရောက်၍"အိုဒါဝိကျွန်တော်တို့သည်ကိုရွဤလူအိုယေရှိအိတာရောကိုရိုပေတုဝင်စားတော်သူဖြစ်ပါ၏ကိုရို၌မင်္ဂလာရှိပါစေတော်မင်္ဂလာရှိပါစေတော်ကိုရော့ကိုမဆတ်တော်သူ၌မင်္ဂလာရှိပါစေတော်" ကိုယ်ロイပြရခင်ဒီကိုရောကိုမဆတော်မူပါစေတော်ဟုပြန်ပြောလေတော့ဒါဝိဒ္ဒီသူတို့ကိုလက်ခံ၍ဘိုးရ၌ကန်ထားလိ။ထိုမှာလည်းဒါဝိဒ္ဒီရှောလူကိုစစ်တိုက်သောပိလိတိလူတို့နှင့်လိုက်သောအခါပိလိတိမင်းတို့ကဤသူသည်ငါတို့ကိုအပ်၍မိမိတခေရှောလူဘက်သို့ဝင်စားမည်ဟုအတိုင်းပင်ပြန်စီသောကြောင့်ဒါဝိဒ္ဒီစစ်မကူပဲစည်းကလတ်မျိုးတို့တော်တော်ကာလ သူပဲ့သူဝင်းစားသောမနာရှိအမျိုးသားခုမူကမိမိအမျိုးသားတို့တွင်လူတထောင်ကိုအုပ်တော်ပူအာနဒတ်ယောသပတ်ယေဒေလမိတ်ခေလယောသပတ်အီလိဟုစီလက်တေဒီထိုသူအပေါင်းတို့သည်ခွန်အားကြီးသောစစ်တူရဘူကြီးဖြစ်၍တပြက်လောက်သောသူတို့တစ်ဖက်၌ဒါဝိကိုမဆတ်ချည် ထိုကာလ၌ဘုရားသခင်ဘူကြီးကတူကြီးစွာသောဘူကြီးဖြစ်တည်တိုင်အောင်တနေ့ထက်တနေ့ဒါဝိဒ်ကိုဂူကြီး၍ဝင်စားကြ၏အငြင်းစနေသုံးမှ50ကတော်ရပြားဤအမိန်တော်တိုင်ရှောလူအီနိုင်ငံကိုဒါဝိဒ်လက်သို့လွှဲခြင်းကဒါဝိရှိယဟေဗျမြို့သို့လာသောသူစစ်တိုက်လက်နှင့်စုံနှင့်ပြည်စုံသောတပ်သားစဉ်ဟုမူကား ဒိုင်းနေဆံကိုဆောင်၍စစ်တိုင်လက်နဲ့စုံနှင့်ပြေစုံသောယူရမျိုးသား6800ခွန်အားကြီးသောစစ်တူရဲ့ရှီမုန်မျိုးသား9100လေဝိမျိုးသား4600အာယုန်မျိုးအုပ်ယောရဒန်နှင့်အတူပါသောအာယုန်မျိုးသား3800ခွန်အားကြီးသောသူရဲ့လူပြူဇာတုပ်နှင့်သူ၏အဆွေမျိုးတန်မှုနှစ်ကျိပ်နှစ်ပန်းရှောလူပောက်ဖို့ဖြစ်သောဘင်ဟိုင်းမျိုးသား3000 သူအမျိုးသားအများတို့သည်ရှောလူဘက်မှဆောက်နေကြ၏ခွန်အားကြီး၍အဆွေးအမျိုးတို့တွင်တင်ရှားသောအေဖရိအမျိုးသား2800ဒါဝိဒ်ကိုရှင်ဘင်အရာ၌ချီးမြှောက်ခြင်းအားစည်ရင်းဝင်သောမနာရှီအမျိုးအုပ်ဝက်ထဲကလူ3800ကာလအချိန်တို့ကိုနားလေ၍ဣတေလအမျိုးသည်အဘေတို့ပြုတင်ဒီကိုတိုက်တတ်သောဣတခာအမျိုးသားသူကြီးနေယ သူတို့အမျိုးသားချင်းအပေါင်းတို့သည်အသင့်ရှိကြ၏စိတ်နှခွမှရှိတန်းအခင်းချင်းမပြက်စစ်တိုက်လက်လက်စုံနှင်းပြည့်စုံလျက်စစ်ချီ၍တိုက်တက်သောဇာဘူလုံအမျိုးသား9000နတ်တလီအမျိုးသား4000ဒိုင်းနှင့်လန်ကိုဆောင်သောသူ39000ဒံအမျိုးတွေကစစ်မှုစည်းရ၌၄ချက်တော်သူ28600အာရှာအမျိုးတွေကထို့သူ လိချွေဝေးစစ်ချီတတ်တော်သူ၄တောင်ယော်ဒန်မြစ်တစ်ဖက်ရူပင်အမျိုးဂပ်အမျိုးမနာရှီအမျိုးတဝက်သေးကစစ်တိုက်လက်နက်ဆုံအမျိုးမျိုးနှင့်ပြည့်စုံတော်သူတသိန်း၂တောင်ဒီစစ်အခင်ချင်းမပြတ်တိုက်တတ်တော်သူအသက်ဆုံးခဲ့ပြီးတော်သူအပေါင်းတို့သည်ဒါဝိဒ်ကိုရှင်မြေရ၌ချီးမြှောက်ခြင်းခံကြည်ညိုသောစိတ်အားကြီး၍ဟေဗြေမျိုးတို့လာကြ၏ဂျန်ကျွန်းတော်ဣသရေလမျိုးသားအပေါင်းတို့သည် တဝိကိုရှင်မြေယာ၌ချီးမြှောက်ခြင်းသောစိတ်တဘောတဉီတယုတီရှိကြ၏သူတို့အပေါင်းတို့သည်သုံးရပတ်လုံးထန်တော်၌သာတော့ဖြင့်နေကြ၏အမျိုးသားချင်းတို့သည်ပြင်းစင်နှင့်ကြပြီးအနီးပား၌နေသောသူတို့သည်လည်းတုံနွားနှင့်တကွအမေသာမှုညက်သင်မောတဖန်သည်စပစ်သည်စပိစီဒီဟုသောရိတ်ခံများကိုမြဲကလအုပ်လန်းနွားအပေါ်မှတင်လျက် ဤတခါခ dog so ိယဲစာဘူးလုံခိယဲနတ်တိခိယိုင်မှပင်ဆောင်ခဲ့၍ဤဒေလာအမျိုးသားတို့ကြီးပျော်မွေ့ကြ၏အကဉ္စတုံအငယ်တက်မှ၆ဒပန္တာဝိတိလူတထုံအုပ်တရားအုပ်အစရှိသောအကြီးငယ်ပုံတို့နှင့်တိုင်ပင်ပြီးလျှင်ဤဒေလာမျိုးပြိသက်အပေါင်းတို့အားတင်တို့သည်အလိုရှိ၍ငါတို့ဤဘုရားသခင်သာရဘုရားအခွင့်ပေးတော်မူလျှင် ဤဒေလနိုင်ငံရရရ၌ကြံကျွင်းသေးသောငါတို့ညီကိုများမြို့နှင့်မြို့နှင့်၌နေသောယေဘုဟိတ်လေဝိသားများတို့သည်ငါတို့နှင့်အတူစီဝေးစေခြင်းဟအနှံ့ပြစီလွတ်ကြကုန်အံ့ငါတို့ဤဖျားဒခင်တਿੱတတော်ကိုတပန်းဆောင်ကြကြကုန်အံ့ရှောလူလက်ထက်၌ထိုတਿੱတတော်ရှိမှမေမြန်လိမရှိပါတကားဟုမိန်တော်မူသောစကားကိုစီဝေးတော်ပရိသတ်အပေါင်းတို့သည်နှစ်သက်တော်ကြောင်း အမင်းတို့အတန်းပြုပါမည်ဟုဝန်ခံကြ၏ထိုတို့ဒါဝိဒ်၏ဖျားသခင်တေတတော်ကိုခိယယတ်ယာရိမျိုးမှဆောင်ခဲ့ခြင်းဟာအေဂရုဘီအနာရှိဟောယမြေမှဆာ၍ဟာမမျိုးလမ်းဝတန်းအောင်နေသောဣတေလအမျိုးသားအပေါင်းတို့ကိုစုဝေးစေပြီလင် ကေရုဘင်းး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  အဘိနဒတ်အင်္ကာထုတ်ကြဤ။ဩဇဏနေအဟိအော်ဒီလဲကူနေကြဤ။ဒါဝိနေဣဒရလမြူသားအပေါင်းတို့သည်တီချင်းဆိုလျက်ဆောင်းတျောပတ်တာနှဲခေရာခွက်ခွင်းတပူတို့ကိုဂိုင်လေ။ဒါဝရဖျားရှေ့တော်၌အားထုတ်၍တိမုတ်ကြဤ။ခီဒုံကောင်းနေသလင်းတို့ရောက်သောအခါနွားတို့သည်ဘုရားသခင်တਿੱတားတို့ကိုလှုပ်ရှားသောကြောင့်ဩသန်သည်လက်ကိုဆန့်၍တਿੱတားတို့ကိုကန်၏။ သူတို့တည်တရတို့ကိုဂံ့တော်ကြောင့်ဒါရတ်ဖျားဒီဩဇာကိုအမြတ်ထွေ၍ဒံခတ်တော်မူသည့်ဖြင့်ဩဇာသည်ဖျားသခင်ရှေ့တော်၌သိလိဩဇာကိုထံရဖျားဒံခတ်တော်မူသောကြောင့်ဒါဝိဒ်သည်ညှိုးငယ်တော်ဆိတ်ရှိ၏ထိုရက်သည်ယနေ့တိုင်အောင်ပေရဇောဆန်အမိဖြင့်တွင်သည့်ထိုနေ့၌ဒါဝိဒ်သည်ဖျားသခင်ကိုကြောက်၍ဖျားသခင်တည်တရတို့ကိုအဘဲကြောင့်ငါထံသို့ဆောင်းခဲရမည်နိခုဆိုလျေ မိမိနေ ado, u, o, way way, song, ာဒ si, ါဝိမြို့တဲတို့တိတ္တာတို့ကိုမဆောင်ဘဲဂေတိလူဩဘပေတုံအိမ်တို့လွှဲ၍ဆောင်သွား၏ဘိယန်တခင်တိတ္တာတို့ဒီ၃လတ်ပတ်လုံးဩဘပေတုံအိမ်တွင်အိမ်သူအိမ်သားများဆီမှာရှိ၏ထာရတ်ဘိယာသည်ဩဘပေတုံနှင့်အိမ်သူအိမ်သားအပေါင်းတို့ကိုကောင်းချီးပေးတော်မူ၏ခဏိစလီအငယ်တက်မှတ်ခုနှစ် တူရူမင်းကြီးဟီရန်ဒီဒါဝိ့ဖို့နန်းတော်ကိုတီဆောက်ခြင်းကတန်တမာနှစ်တကွာအာဂျေတေတာလက်တမန်ပီယန်ဒမာတို့ကိုဆွဲထုတ်လီဤဒါဝိ့ဖျားဒီဒါဝိ့ကိုဣဒရေလရှင်မင်းရဲ့၌ခံထားတော်မူကြောင်းနှင့်မိမိလူဣဒရေလအမျိုးအဖိုးအလိုငှာနိုင်ငံကိုချီးမြှောက်တော်မူကြောင်းကိုဒါဝိ့တိမြင်ဤဒါဝိ့ဒီယေရှုရှင်မျိုး၌ထပ်၍မယားတို့ကိုတိမ့်ယူသည်ဖြင့်ဒါတိမိများကိုမြည်လီဤယေရှုရှင်မျိုး၌ ဒါဝိမင်းတော်ဒါရုအမိကားရှမော၊ရှောပ၊နာတ၊ရှောလမူ၊ဣဘဟာ၊ဧလိရှဝတ်၊ဧလိပလတ်၊နောက၊နိပက်၊ယာဖျာ၊ဧလိရှမ၊ဧလျာဒတ်၊ဧလိပလေဒီအငယ်17ဒါဝိကိုဘေးတေပွေဣဒရီလရှင်မြေရ၌ခံထားကြောင်းကိုဖိလိတိလူတို့သည်ကြားလျင်ထိုလူအပေါင်းတို့သည်ဒါဝိကိုရှာ၍လာကြ၏ သူတရင်ကိုဒါဝိဒ်ဒီကြားတော့ခံခြီသွားဤဘိလိတိလူတို့ဒီလာ၍ရေဖိန်၌အနှံ့ပြားနေကြဤဒါဝိကကလည်းအကျွန်ုပ်ဒီဘိလိတိလူတို့ရှာတော့သွားရပါမည်လောအကျွန်ုပ်လက်၌အတောမူမီလောဟုဘုရားသခင်ကိုမေးလျှောက်လင်ဒါဝိကဖျံကသွားလောတင်းလက်၌ငါအံ့မြီဟုမိန်တော်မူသည်အတိုင်းဒါဝိဒ်ဒီဘာလဗေရစိန်မြို့သို့သွား၍သူတို့ကိုလှုပ်ကြံပြီမှ ပြာန္တခင်ဒီရေထွေဖြူဖြတ်တကယ်တို့ငါရန်သူတို့ကိုငါအာဖြင့်ဖြူဖြတ်တော်မူပြီဟုဆိုလျက်ထိုရက်ကိုဘာလဗေရစင်အမိဖြင့်တွင်စီတည်းထိုရက်၌ဖိလိတိလူများဖြစ်သောယုဒ္ဓများကိုဒါဝိဣအမိန်တော်နှင့်မိရှို့ကြ၏တပန်ဖိလိတိလူတို့သည်ထိုကြိမ်၌အနှံ့ပြားလာ၍နေကြ၏ဒါဝိသည်လည်းဘုရားသခင်ကိုတပန်မေးလျှောက်တော်မူလို့ရှည်ရသူတည့်တည့်မတည့်ရ သူတို့မှာဆွဲ၍ပူဇော်တော့တဲ့ဖက်တဲ့ချဲ့၌ခြီရမည်ဘုဇံပင်ဖျား၌စစ်ချီတံကိုကြားတော့ခါတိုက်အံ့တော့မှာခြီလို့ထိုခါဖျားသခင်သည်ဖီလတီတက်ကိုလှုပ်ကြံခြင်းကတင့်ရှိမှာကြော့သွမ်းမည်ဟုဖျားသခင်မိန့်တော်မူသည့်အတိုင်းဒါဝိဒ်သည်ပြု၍ဖီလတီတ္တလူတို့ကိုခီးပောင်မျိုးမှသည်ဃဇောရမျိုးတိုင်အောင်လှုပ်ကြံလိမ့်၏ဒါဝိဒ်သည်င်းသည်အတိုင်းနှင့်ပြည်ပြည်တို့၌နှံ့ပြား၍ ခတ်တဲ့လိုလူမျိုးတို့တူကိုကြောက်ရွံ့စီခြင်းကသာရဘပြားစီရင်တော်မူ၏။အကဉ္စင္ဟအငေတ္မှ30သူနောဒဝေမြုန်၌အိန္ဒတို့ကိုစောက်တော်မူ၏။ဗျာဒခင်တိတ္တာတို့ဌာနကိုပြင်၍တဲတော်ကိုလဲတည်တော်မူပြီးမှဒါဝိကဗျာဒခင်တိတ္တာတို့ကိုထမ်း၍ရှေတော်၌အမှုတော်ကိုအစင်ဆောက်စီခြင်းက ထာဝရပြာဒီလေဝိသားတို့ကိုရွေးချယ်တော်မူသောကြောင့်အခြားរបါသောသူတို့သည်ဗျာဒိတ်ခင်တਿੱတတော်တို့ကိုမထမ်းရကြဟုဆိုလေ။ဒါဝရပြာဤတਿੱတတော်တို့အဖို့ပြင်ဆင်သောအယက်ထဏန်းတို့ဆောင်ခဲ့ခြင်းဟာဣေရေလအမျိုးသားအပေါင်းတို့ကိုယေရုရှလင်မြို့၌စုဝေးစေသောအခါအာရုန်သားတို့နှင့်လေဝိသားတို့ကိုလည်းစုဝေးစေတော်မူ၍ရောက်လာတော်သူမူကားကောခါအမျိုးတွင်အကြီးဖြစ်သော ဦးရလနှင့်သူ၏ညီကို230မေရီအမျိုးတွင်အကြီးဖြစ်သောအာတရနှင့်သူ၏ညီကို230ဂေရရှုံးအမျိုးတွင်အကြီးဖြစ်သောရောလနှင့်သူ၏ညီကို330အေလိစပန်အမျိုးတွင်အကြီးဖြစ်သောရှေမာရနှင့်သူ၏ညီကို200ဟေဘျုံအမျိုးတွင်အကြီးဖြစ်သောအေလိလနှင့်သူ၏ညီကို80ဩဇီလအမျိုးတွင်အကြီးဖြစ်သော အမီနတန်နေ့3ညကိုတရက်10နှစ်ယောက်ဒီအငယ်7မှ24ဒါဝိဒ်ဒီလေယဇ်ပုရောဟိတ်ဇာတို့နှင့်အပြာသားလေဝိတံအိုဂျေလအာတယယောလရှီမယဣလိလအမီနတတကိုခေါ်၍တင်တို့ဒီလေဝိတံအစွေမျိုးတကြီးဖြစ်ကြ၏ဤတေလအမျိုးဤဖျားသခင်ဒါရတ်ဖျားဤတေတာတို့အဖို့ ငါပြင်စင်သောအရတ်ထဏ္ဍသို့ဆောင်ခဲ့ခြင်းကကိုကို၎င်းညီကိုတို့ကို၎င်းတန့်ရှင်းစေကြလော့အရင်ကမတန့်ရှင်းတရားလမ်းတို့မလိုက်ပေငါတို့ဖျားသခင်ဒါရွတ်ဖျားကိုရှာသောကြောင့်တန်ခတ်တော်မူသည့်ဟုဒိဋ္ဌိပေဤထိုကားယေပရောဟိတ်တို့နှင့်လေဝိဒါရုဒီဣတေလအမျိုး၏ဖျားသခင်ဒါရွတ်ဖျား၏တਿੱတတော်ကိုဆောင်ခဲ့ခြင်းကကိုကိုတန့်ရှင်းစေကြ၏ အရပ်ပြ <S <S ာ <S <S းအမိန့်တော်နှင့်ညီမောရှိပန်ထားခဲ့သည့်အတိုင်းလေဝိသားတို့သည်ဘုရားသခင်တည်တော်တို့ကိုတည်တော်တော်တပိုးဖြင့်ထမ်းကြ၏လေဝိသားအကြီးအကဲတို့သည်စောင်းတယခွက်ခွင်အသရှိသောတူရိယာမျိုးနှင့်တည်ရင်းဆိုတတ်သောညီအကိုတို့ကိုဝမ်းမြောက်စွာအတန်ပြိုင်ဆူဆီခြင်းခံခံထမ်းရမိအကြောင်းအမိန့်တော်ရှိသည့်တိုင်ထိုလေဝိသားတို့သည်ယောလာသားဟေမန်တွင်ဦးညီစုတဲက ပေရကိန္တံအတ္တမိမိတို့ညီစုရမိအမျိုးတကကုရှယတအေတံတို့ကို၎င်းမိမိတို့ညီဒုတိယအရာရှိဖြစ်သောဇဂရိဗိညာေလရှေမိဗြဟ္မုယေဟေလအုံနိအေလျဘတ်ပေနယတ်မတေယတ်မတတိအေလိဖလေမိနိယံတက္ကသောဩဘပေတုံယေလအာဇသိတို့ကို၎င်းခန့်ထားချည်ဤ ဒီချင်းရှေယာဟေမန်အတအေတံတို့ဒီကျွေးဝခွက်ကင်းကိုတိရကြ၏ဇာခရိပျံစေလရှေမီရမုတ်ယေဟေလံအုန်နိအီလီယဘတ်မာတေယာပေနေရုဒီအာလမုတ်တယကိုထိုးရကြ၏မတတိအေလီဖလေမိနေယဩဘဘေတုံယေလံအာဇစီတို့ဒီအတန်းစုံလင်းစွာရှေမီနိ ဆံဟုတည်ရကြ၏လေဝိသားအကြီးအကဲဖြစ်သောခေနနီသည်တည်ချင်းတက်၌၄ချက်သောကြောင့်တည်ချင်းเสียရှိဖြစ်၏ဗေရခိနှင့်အီလကာနသည်တေတ္တာတော်တကားဆောင်ဖြစ်၏ယေပရိုဟိတ်ရှေပနိယောရှပနာသနီလာအမသက်စာခရိဘေနာယအီလီစာတို့သည်ဘုရားသခင်တေတ္တာတော်ရှေ့မှ ကြိုးမှုရကြဤအဘပေတုံနှင့်ယေဟိသည်လဲတိတ္တရဒကန်းဆောင်ဖြစ်ဤအငင်းစငမ26သူတို့ဒါဝိမင်းနှင့်ဣဒရလမြို့အသက်ကြီးသူလူတထောင်းအုပ်တို့သည်သာရဖျားဤပရိညင်တိတ္တရကိုအဘပေတုံအိမ်မှဝမ်းမြောက်သောစိတ်နှင့်ဆောင်ခဲ့ခြင်းဟာတောကြဤသာရဖျားဤပရိညင်တိတ္တရကိုထမ်းသော လိဝိတံတရဂူဖိယသခင်မဆတော်မူသည့်ဖြစ်၍သူတို့သည်နွား9កောင်နှင့်ទោ9កောင်တို့ကိုយេពបូជាចៃដាវីត ਨੇ តិតាររគោថੰដោលីវិតាមានទីជင်းជាគេណនី ਨੇ ទីជင်းសូទោទੁមញរတို့ទីបိတ်ឈោគោវិជ្ជាយដាវីតទីបိတ်ទីណៃကိုលេថាត់ឭវិ៎ទោទឥត្រេឡាអမျိုးသားអបောင်းတို့ទីជွေးចော်លិញណេះខ ਿਆ តបុ ຄວາກວင်တ ീയോ ສາວດູກູຕີມົກຊີດາວຣາພະຍາອີປະຣິຍິນທິດຕາໂລກູສອງແກຈຈະອີດາວຣາພະຍາອີປະຣິຍິນທິດຕາໂລທີ່ດາວເວິມິョເດໂທວິນໂທຄາໂຊລູອີຕະມີມີຂາລະທີ່ປະດິນປອກກຈີ້ຢູ່ດາວເວິມິນຈີ້ທີ່ກາເລຍຕີມົກເລຍລັນດີກູມິນລະພຽງເສດລະລົງເທໄນມະຖີເມມຽນປິ້ອີ ကံဤစသောအငဲ့တ္တမှ၆ထိုသူဖျားသိခင်၏တိတ္တာတို့ကိုဆောင်ခဲ့၍ဒါဝိ့ဆောင်နှင်သောတဲအလယ်၌ထားပြီးမှမိရှုယယစ်နှင့်မိတ္တဟာယယစ်တို့ကိုဖျားသိခင်ရှေ့တော်၌ပူဇော်ကြ၏မိရှုယယစ်နှင့်မိတ္တဟာယယစ်ပူဇော်ခြင်းမှုကိုဒါဝိ့မင်းသည်ပြီးစီးစေသောအခါတာရဖျား၏နာမတော်ကိုမွေ့၍ပရိသတ်တို့ကိုကြောင်းချီပေးလေ၏ ဣဒြိလလလူယောက်ျားမိန်းမအပေါင်းတို့အားမုတ်တပြာအမေသာတတိစပီတီပြင်တပြင်းစီဝေငှတော်မူ၏တဖန်သာရတ်ဘုရား၏တတတော်ရှိမှအမှုတော်ကိုဆောင်ရွက်၍ဣဒြိလလမျိုး၏ဘုရားသခင်သာရတ်ဘုရား၏ဂုံကျေးစုတော်ကိုအစ်အတန်းရှင်းမွမ်းစီခြင်းခန့်ခန့်ထားတော်မူသောလေဝိသားများဟုမူကခွဲခွင်းတီးသောအကြီးအကဲအပ္ပ to note song dio tido sakari yela shemi yamuk yihila matiti eliyaba pinaya oba bedu yela dasu ne bhaya thakin i parinye titta do shema asin dabu muk do yipro hey pinaya ne yaha sila di ange konema na se ne ໂໜນີ້ໃນດາເວတိອາດຕະເນຕຸໃຫຍໂດອ້ອ້າອໍທາລະພະຍາຍຈେສູດໍກູຊີ້ມ້ອນຍາສາລັນຕີຈင်းຕິຫຸມູກາທາລະພະຍາຍກົ່ງຈେສູດໍກູຊີ້ມ້ອນຈາລໍນາມໍດໍກູປະທະນາປິຈາລໍອະໝຸດໍດູກູລູຍ້ານດໍອ້າປັດຕະຈາລໍທາລະພະຍາກູຕິຈင်းສູຈາລໍສາລັນຕີຈင်းກູສູຈາລໍອ້ານເບວດໍອະໝຸດໍອະປ້ອງດູກູຫໍປ ્યો ຈາລໍຕັນຊິນດໍນາມໍດໍໃນ ဝချွာဝမျက်ချလိုဒါရဘပြားကိုရှာတော်သူတို့ဒီစိတ်နှလုံးရှင်လန်းကြစီဒါရဘပြားနဲ့တကူတော်ကိုရှာချလိုမျက်နာတော်ကိုအစင်မပြတ်ရှာချလိုစီရင်တော်မူသောအောင်းအိုးဝေဒုကို၎င်းထူဆန်းတော်အမှုတော်တို့နှင့်နှုတ်တော်ထွဲ့ပညာတုကို၎င်းအောင်းမိချလိုဒါရဘပြားဤကြုံဤဒေလအမျိုးရွေးကောက်တော်မူသောရကုအနွယ်တို့ကိုတော်မြတ်သာဝရပြားသည် ငါတို့ပြားသိခင်ဖြစ်တော်မူ၏မြည်ကြီးတပြင်လုံး၌စည်းရင်ပိုင်တော်မူ၏ငါဒီတင်တို့အမွေခံရာဘုခန္ဓာပြီကိုတင်၌ပေးမည်ဟုငါတို့အမျိုးဒီအေးတွယ်အဖြစ်မမြားအလုံး내၍ထိုးပြီ၌ဧသည်ဖြစ်လေနေသောအခါအာပြဟန်၌ဂရိထား၍ဤဆက်၌ကျင်းဆူတော်မူလျက်ယာကုတ်၌မြဲမြံတော်တရားဤတွေ့လ၌နေသထာဝရပရိရှင်ဖြစ်စေခြင်းဟ လူမျိုးအဆက်တတောင်းတိုင်းအောင်မိမွဲ့တော်မူသောနှုတ်ကပတ်ဒီဟုသောဝန်ခံခြင်းတရားတော်ကိုအစဉ်အမြဲအောက်မေ့တော်မူ၏သူတို့သည်တမျိုးမှတမျိုးတို့၎င်းတနိုင်ငံမှတနိုင်ငံတို့၎င်းလှဲ့လေ၍တွားကြသောအခါသူတို့ကိုနှင်းဆဲစီခြင်းကအဘယ်သူအားမြအခွင့်ပေးတော်မမူသူတို့အတွက်လည်းရှင်ဘီရင်တို့ကဆုံးမလျက်ငါထန်၌ဘိသိက်ခံသောသူတို့ကိုမတိမခိုက်နှင့် နာプロペတုကအပြစ်မပြုနိုင်ဟုမိန်တော်မ <laughs> ူ၏အငရသည်သုံးမှ36မြေကြီးသားအပေါင်းတို့သာရဋ္ဌဗျာအားတည်ခြင်းဆိုကြလောကဲတင်းတော်မူခြင်းတရားကိုတနေ့ထက်တနေ့ညွှန်ကြားကြလောဘုံတော်ကိုတပါးမျိုးသားတို့၌လည်းကောင်းအံ့ဘွယ်သောအမှုတော်တို့ကိုခတ်သိမ်းသောလူမျိုးတို့၌လည်းကောင်းပေါ်ပြကြလောသာရဋ္ဌဗျာသည်ကြီးမြတ်၍ အလု S <S ံ <S <S းချင်းမွန်ပွေဖြစ်တော်မူ၏။ဖရာဒကာတို့ထက်ကြောက်ရွံ့ပွေဖြစ်တော်မူ၏။တပါးမျိုးသားတို့၏ဖရာရှိသမျှတို့သည်အချီးနီးတက်တဲ့ဖြစ်ကြ၏။ဒါရဘဖရာမူကားမောကောင်းငင်ကိုဖန်ဆင်းတော်မူ၏။ဘုံတကူအာနုဘောတိရှိတော်၌ရှိ၏။အစွမ်းတတ္တိနှင့်ဝမျက်ချင်းအကြောင်းလဲနေရမူယာ၌ရှိ၏။လူအမျိုးမျိုးတို့ဒါရဘဖရာသည်ဘုံတကူအစွမ်းတတ္တိရှိတော်မူသည်ဟု ဝံခံကြလောရှိတော်မူသည်ဟုဝံခံကြလောဒါရဝတ်ဖျားဤနာမတော်သည်ဘုံကြီးတော်မူသည်ဟုဝံခံကြလောပူဇောတကားကိုဆောင်ခဲ့လေရှိတော်သူချင့်ကြကြလောတန်ရှင်တော်တစားကိုဆင်၍ဒါရဝတ်ဖျားကိုကူးခွေကြလောမြေကြီးသားအပေါင်းတို့ရှိတော်၌ကြောက်ရွံ့ခြင်းရှိကြလောလောကတတ်သည်မလှုပ်မရှားနိုင်အောင်မြဲမြံစွာတည်လိမ့်မည် ကေ系系系ာင်的的းငင်းတီဝမ်းမြောက်ချင်းရှိစေမြည်ကြည်တီလဲရွှင်လန်းချင်းရှိစေဒါរရဖျားဆူဆံတော်မူသည်ဟုတပါမျိုးသားတို့တွင်ဟောပြောကြစေ ပင်လယ်နှင့်ပင်လယ်တသာသည်အတံပလံပြုတ်စေလေပြင်းနှင့်လေပြင်း၌ရှိသည်မြသည်လည်းဝမ်းမြောက်စီထိုအခါတော်၌ရှိသည်မြသောအပင်တို့သည်ဒါဝရဖျားရှိတော်၌ရွှင်လန်းစွာတည်ခြင်းဆိုကြလိမ့်မည်အကြောင်းမူကားကိုရတီမိကြီးသားတို့ကတရားစီရင်ခြင်းဟံကြွလာတော်မူ၏ဒါဝရဖျားသည်ကောင်းမြတ်တော်မူ၍ဂိဥနာတို့အစဉ်မဲတည်သောကြောင့်ဂုံချီးစွာကိုချီးမွမ်းကြလော အကျွန်ုပ်တို့ကိုကယ်တင်တော်မူသောဖေယျာအကျွန်ုပ်တို့သည်တန်ရှင်းသောနာမတော်ဂုံကျေးစုကိုဝန်ခံ၍ဂျေစုတော်ကိုချီးမွမ်းခြင်း၌ဝါချွာဝမ်းမြောက်ပြီးအကျွန်ုပ်တို့ကိုကယ်တင်တော်မူပါတပားမျိုးသားထဲကနှုတ်၍ဆုဝေးစေတော်မူပါဟုမွဲ့ဆိုကြလောဤကြေလမြို့ဤဖေယျာခင်သာရဖေယျာဒီကပားအဆက်ဆက်မင်္ဂလာရှိတော်မူစေတည်းဟု တိချင်းဆိုကြသောအခါလူများအပေါင်းတို့သည်အာမင်ဟုဝန်ခံလျက်ဒါရွေဖျားကြီးဂုံတော်ကိုချီးမွမ်းကြ၏။အငယ်တုံးချက်နဲ့ခုနှစ်မှာ43ဒါရွေဖျားကြီးဗရင်ရှင်တေတတော်ရှိမှ၄တိုင်းဆောင်ရွက်เสียအမှုကိုအစင်အမြင်ဆောင်ရွက်စေခြင်းဟာအာသနဲ့သူ၏ညီတို့ကို၎င်းဩဘပေတို့နှင့်ညီ၆ခြေရှိသောတက္ကန်းဆောင်ဟောတန်နှင့် ရည်ဓုတုံတ္တဩဘပေတုံတို့ကို၎င်းတိတ္တာရောရှေ့မှထားတော်မူ၏မိရှုယရစ်ပလင်ပေါ်မှာနေရဲ့အစင်တန်းနိုင်တဲ့အခါညဉ့်ဥတ္တခါဒါဝရဖျားအားမိရှုယရစ်တို့ကိုပူဇော်၍ဣဒြေလအမျိုး၌ဒါဝရဖျားထားတော်မူသောပဉ္စျត្តិချမ်းသာ၌ပါဒမြတ်တိုင်ပြုစီခြင်းကခီးပေါမျိုး၌မြင့်သောအရက်ပေါ်မှာရှိသောဒါဝရဖျား၏တဲရောရှိတွင်ရစ်ဘ roh ိတ်ဇာတို့နှင့် ဝိဉ္စီရဟိမများကိုလဲထားတော်မူ၏။ဒါဝရဗျာဤကုဏတော်သည်အစဉ်မြဲတည်သောကြောင့်ဂုံကျေစုလကူချီးမွမ်းစီခြင်းဟ။တိချင်းတယ်တို့၏အဆောင်တဘူခွဲ့ခွင်အဆရှိသောဗျာသခင်ဤဒုရိယမျိုးကိုဂံ့သောဟေမန်နှင့်ရေဓုတုံအဆရှိသောရွေးကောက်၍စည်ရင်းတွင်သောသူအခြားတို့ကိုလည်းထားတော်မူ၏။ရေဓုတုံသားတို့သည်လည်းတက္ကဆောင့်ဖြစ်ကြ၏။ သူနောမလူအပေါင်းတို့သည်မိမိတို့နေရာတို့ပြောင်းသွားကြ၏ဒါဝိဒ်သည်လည်းနန်းတော်သားတို့ကိုတောင်းချီပေးခြင်းအားတောရုံမူ၏28အငယ်15ဒါဝိမင်းသည်နန်းတော်၌ညီဝှဆွာနေရာတော်အခါပရောဖက်နာသန်ကိုခေါ်၍ကြိရှုလောငါသည်အရိတတံအင်းနေ၏တာရာပြိအိပြင်းင့်တတတော်မူကား กัลยาภินตากวยกาเล่เนยติหุโสโนนาตังอจันโตရှိတမတိုင်းပြုလုပ်မူပါဘိယသခင်သည်ကိုရိုနှင့်အတူရှိတော်မူသည်ဟုပြန်လျှောက်ဤထိုညတွင်ဘိယသခင်ဥပတ္တောသည်ပရဖေနာတန်တို့ရောက်၍ငှတ်ကြွန်ဒဝိဋ္ဌန်တို့တွားလောဒါရတ်ဘိယမင်းတော်မူသည်ကတင်သည်ငါနေဆရာ့ပို့အင်ကိုမဆောက်ယာဤကြေလမျိုးကိုအေကရုပြီမနှုတ်ဆောင်တော့ నిక ဆာွေယနေ့တိုင်အောင်အိနှင့်ငါမနီတဲတခုမှတခုတို့ပြောင်း၍တဲများတို့နှင့်နေပြီးဤထေလအမျိုးအပေါင်းနှင့်ငါလှဲ့လေရာအရတ်တို့၌ငါဤလူမျိုးကိုကျွေးမွေးစီခြင်းကငါစီခိုင်းသောဤထေလတရားသူကြီးဆောင်တယောက်အားတင်းဒီငါဖို့အာရစ်တန်အင်ဂိုအပေကြောင့်မဆောက်တည်းဟုငါဆိုဘူးတလို့ ယခုမှကောင်းကင်ဘူဇီရှင်သာရတ်ပြားမိန်တော်မူတီကတိုးထင်းရာတိုးချံတဲကတင့်ကိုငါနှုပ်ယူ၍ငါဤလူဤတွေလာအမျိုးသားတို့ကိုအုပ်ဆိုးသောမင်းအရာ၌ငါခန့်ထားပြီတင်တော်လျရာ၌ငါလဲ၍တင်းယံသူအပေါင်းတို့ကိုသိရှိမှပယ်ရှားသည်ဖြင့်မြကြီးသားလူကြီးကုံတရီကဲ့သို့တင်၌ကုံတရီကိုငါပေးပြီထိုမှတပံငါဤလူ ဤကြိလအမျိုးနေရအရက်ကိုငှာပြင်ဆင်ပြီးသူတို့သည်နောက်တဖန်မပြောင်းမလဲမိမိတို့နေရ၌နေစေခြင်းငှာငှာမြဲမြံစေမီမတရားသောသူတို့သည်ရှေးကာလ၌လကောင်းငှာဤလူဤကြိလအမျိုးတရားသူကြီးတို့ကိုခန့်ထားသောကာလ၌လကောင်းညှင်းဆဲတကယ်တော့နောက်တဖန်မညှင်းဆဲရတင်းကိုလေယံသူအပေါင်းတို့လက်မှကယ်လွတ်၍ချမ်းသာပေပြီး เตีออမျိုးหน่วยกูเลงาตีเซมิหุทารพพยาไม่หนอมมุพีเตนดีอัตตกาละเสวบูบีเนียนตุตวยะตอคันเตมะสินเตตอต้าซุจ่วยต้าตี่ยวกูงาฉีเมี่ยวหฺยิตูอิไนงันกูตีท่องมิโทต้าดีงาพุอิงกูซอกเลมิตูถไทงอญะซะปลิงกูอเซเมงาตีเซมิงาดีตูอิอภะพิเมิตูดีเลงาอิต้าพิเลมิ သိရှိမှရှိတော်သူ၌ငါဤကျ ුණ ကိုနှုတ်တည်းသောသိသည်သား၌ငါမနှုတ်ထိုသားကိုငှဲ့အိမ်ငှားနိုင်ငံ၌အစင်မြဲနေရချမည်တူဤညာဆပြလင်သည်လဲအစင်မြဲတည်ရလိမ့်မည်ဟုငှားကျွန်ဒဝိအားပြောလဟုမိန်တော်မူ၏ထိုပြရည်တော်စကားလုံးစုံတို့ကိုနာပြန်သည်ဒဝိအားပြန်ပြောလိမ့်၏အငယ်6မှ29 သူကသာဝိမင်းကြီးတီအသေးသို့ဝင်၍ဒါဝရဖျားရှိတော်၌ထိုင်လျက်"အိုးဒါဝရရှင်ဖျားသခင်အကျွန်ုပ်ကိုဤမြှောက်ချီးမြောက်တော်မူမိအကြောင်းအကျွန်ုပ်ဒီအဘေသူသောသူဖြစ်ပါတည်းနီအကျွန်ုပ်အမျိုးဒီအဘေသူသောအမျိုးဖြစ်ပါတည်းနီတို့ရတွင်အိုးဖျားသခင်ထိုကျေးဇူးတော်ကိုတာမညာကျေးဇူးဟုထင်မှတ်တော်မူသောကြောင့်ကိုရွ í ကျွန်အမျိုးနယ်ကိုကြာမြင့်စွာသောကာလနှင့်ရှင့်လျက် မိန်တော်မူပါသည်တကားအိုထာဝရရှင်ဘုရားသခင်အကျွန်ုပ်ကိုဘုံချီးတော်တူကဲ့သို့မှတ်တော်မူပါသည်တကားကိုရွဂျွန်ဒဝိဒ္ဒီကိုဘုံချီးစေခြင်းငှာအပေတို့တိုးတက်၍ရှောက်ရပါမည်နီကိုရော်ဒီကိုရွဂျွန်ကို widetilde တော်မူ၏အိုထာရဘုရားကိုရွဂျွန်အချိုးကိုထောက်၍အလူတော်ရှိသည့်အတိုင်းကြီးစွာသောအမှုအလုံးစုံတို့ကိုထင်ရှားစေခြင်းငှာအလုံးစုံတို့ကို ပြုတော်မူပြီးတို့ဖြစ်၍အောထာရပြန်အကျွန်ုပ်တို့ကြားသည်ပြန်အတိုင်းကိုရိုနှင့်တူတော်ဖျားကိုရမတပားအခြားတော်ဖျားမိမြတ်မရှိပါအေကုတ္တိပြီမှရွေးနှုတ်တော်မူသောကိုရဤလူမျိုးရှိမှလူအမျိုးမျိုးတို့ကိုနှင်ထုတ်သည်ဖြင့်ကြီးမြတ်၍အကြောင်းမဲ့ဖွေတော်နာမတော်ကိုကိုရအဖို့ထင်ရှားစေခြင်းဟံဖျားသခင်ကြွ၍ကိုရအဖို့ရွေးနှုတ်တော်မူသောကိုရဤလူ ဤ ړئ လမျိုးနှင့်တူသောလူမျိုးသုံးစုံတစ်မျိုးသည်မြေကြီးပေါ်မှရှိပါသော်အကြောင်းမူကားကိုရိုလ်ဤလူဤ ړئ လမျိုးသည်အစဉ်မင်းကိုရိုလ်လူဖြစ်စေခြင်းဟာပြု၍ကိုရိုလ်သရတ်ဘုရားဒီသူတို့ဘုရားသခင်ဖြစ်တော်မူဤယခုမှအိုးသရတ်ဘုရားကိုရိုလ်ကျုံ၌၎င်းကိုရိုလ်ချုံဤအမျိုးဝင်၌၎င်းမိန်တော်မူသောစကားတော်ကိုအစဉ်မင်းတီးပါစေသောမိန်တော်မူသည့်အတိုင်းပြုတော်မူပါ ကောင်းကင်ဘူခြေရှင်သာရတ်ဖျားဒီဣဋ္ထေလမျိုးဤဖျားသခင်ဖြစ်တော်မူသည်ဟု၍နာမရောဒီအစဉ်မင်းချီးမြောက်ခြင်းရှိမိအကြောင်းအမိန်တော်ဒီအစဉ်မင်းတီပါစေသောကိုရွဂျွန်ဒဝိဤအမျိုးအနှွေဒီရှိတော်၌တီပါစေသောအကြောင်းမူကားအိုးကျွန်ုပ်ဤဖျားသခင်ကိုရကတဤအမျိုးအနှွေကိုငါတီစေမည်ဟု ကိုယ်တော်ကြောင့်အပြာရိပ်ပေးတော်မူသောကြောင့်ကိုရော့ကျွန်သည်ရှေ့တော်၌ပတ္ထနာပြုချင်သောစိတ်ရှိပါ၏။ယခုလည်းအိုထာရတ်ဖျားကိုရော့ဒီဖျားတခင်မှန်းတော်မူ၏။ဤကြည့်စုကိုကိုရော့ကျွန်၌ဂတိထားတော်မူပြီးတို့ဖြင့်ကိုရော့ကျွန်ဤအမျိုးအနွယ်သည်ရှေ့တော်၌အစဉ်မင်းတီးပါမည်အကြောင်းကောင်းချီပေးခြင်းကနူးညွတ်သောစိတ်ရှိတော်မူပါ။အိုထာရတ်ဖျားကိုရော့ဒီကောင်းချီပေးတော်မူလျှင် ကုံကြီးမင်္ဂလာကိုအစဉ်မင်းခံရပါလိမ့်မည်ဟုဆုတောင်းတည်း။ခဏိစချေအငရတ္ထမရှက်ထို့နောက်ဒါဝိတိဖိလိတိလူတို့ကိုလှုပ်ကြံ၍အောင်းမြင်သည့်ဖြင့်ဂါထာမျိုးနှင့်ကျေးလယ်များကိုတင်းယူလေဟိမောဘပြီကိုလည်းလှုပ်ကြံ၍မောဘမျိုးသားတို့သည်ဒါဝိ၌ဂျွံကံနှင့်အခွန်ဆေးရကြ၏ဇောဘမင်းကြီး ဟာဒေသဒီဥပရာမြေနားမှာမိမိနိုင်ငံကိုတည်စေခြင်းငှာတော်သောအခါဒါဝိဒ်သည်ဟာမတ်မြို့တိုင်အောင်တိုက်ဖြတ်၍ယထာတထောင်မြေစီးတူရဲ့6000တောင်ခြေရေတူရဲ့9000ကိုဖျက်ဆီး၍ယထာတရားကိုတင်ထားပြီးမှအခြားသောမြေထာရှိသည်များတို့ကိုဖျက်ဆီးလေ၏ဓမ္မတက်မြို့နေရှုရီလူတို့သည်ဇောဘမင်းကြီးဟာဒေသကိုစိတ်ကူတော်သောအခါ ဒါဝိဒီရှူရီလူ2000နှစ <int> ်တိ ah ု့ကိုတပ်ပြီးမှရှူရီပြည်တမတ်တဲမျိုး၌မျိုးဆုံးတက်ကိုထားသည်ဖြင့်ရှူရီလူတို့သည်ဒါဝိ၌တွင်ခံ၍အခွန်ဆေးရကြ၏ဒါဝိ့တော်လျာ၌သာရဖျာသည်စောင့်မတော်မူ၏ဟာဒဒီဆာ၏တွင်တို့ဆွဲကင်သောရွှေဒိုင်းလွှားများကိုဒါဝိသည်တိမ့်၍ယေရုရှလင်မြို့သို့ဆောင်သွ ాయి ဟာဒဒီဆာအစိုးရသောတိဘဟမျိုးနှင့်ခုံမျိုးမှ ဒါဝိဒ်မြတ်စွာသောခြေဝ <laughs> ါကိုတင်သွေးဤရှောလမုန်ဒီခြေဝါရေခံခြေဝါတိုင်းခြေဝါတစားများကိုထိုခြေဝါဖြင့်လှုပ်တည်းအငယ်ကူမစတုံစောဗာမင်းကြီးဟာဒဒေစာ၏တဲ့အလုံးရင်းကိုဒါဝိဒ်လှုပ်ကြံကြောင်းကိုဟာမတ်မင်းကြီးတောဤတီကြားလျင်မိမိရန်သူဟာဒဒေစာကိုဒါဝိဒ်သည်စစ်တိုက်၍လှုပ်ကြံသောကြောင့် မိတ္တဟာရပြွေကြီးကောင်းချီးပီးစေခြင်းဟာမိမိသားဟော်တော်ရန်ကို vartheta minji ထံသို့စေလွတ်၍ဟော်တော်ရန်သည်ရွှေဖလားငွေဖလားကြည်ဝဖလားအမျိုးမျိုးတို့ကိုဆောင်ခဲ့လေ၏ထိုဖလားတို့ကို vartheta minji သည်ဒါဝရဖျားအားပူဇော်၏ထိုသူရှုရီပြီမောမပြီအာမုံပြီဖီလီတီပြီ အာမလီပီအပီပီတို့မှဆောင်းခဲ့သောရွှေငွေကိုလဲပူစော်ဤထိုမှရပါစေရူရတာအပြည့်ရှိသည့်စားချိုင်းတွင်အေရုံလူ3800တုကိုလုတ်ချံလီဤအေရုံပြည်၌မြို့ဆောင်တက်တုကိုထား၍အေရုံပြည်သားအပေါင်းတို့သည်ဒါဝိတ်၌ကြုံခံကြဤဒါဝိတ်တော်လီယာ၌သာရဖျားသည်ဆောင်းမတော်မူဤအငယ်55 19 တုသူဒါဝိဒီဣတ ్ర ေလနိုင်ငံလုံးကိုဆိုးဆံ၍နိုင်ငံတော်သားတို့တွင်တရားမှုကိုစီးရင်ဆုံးဖြတ်တော်မူ၏ဇေရုရာဣတာယောဘသည်ဘို့ချုပ်မင်းဖြစ်၏အဟိလုတ်ဣတာယောရှဖတ်သည်အတွင်းဝင်ဖြစ်၏အဟိတုတ်ဣတာစာဒုတ်နှင့်အဗျာတာဣတာအဟိမေလတ်သည်希布羅海ဖြစ်၏ဆရာယာသည်စီရိုကြီးဖြစ်၏ယောယဒဲဣတာဘေနာယသည် ကိရတိလူနှင့်ပေလတိလူတို့ကိုအုပ်ရ၏။ဒါဝိ၏သားတော်တို့သည်လည်းအထံတော်၌မင်းသားအရာနှင့်နေကြ၏။တက္ကိစကူအငယ်တက်မှငါထို့နောက်အာမုံရှင်မြေနာဟသည်တေ၍ဒါတော်ဟာနုံသည်ခမည်းတော်အရာ၌နန်းထိုင်၏။ဒါဝိကလည်းဟာနုံအပ္ပနာဟသည်ငါအာချీစုပြုသောကြောင့် တူဤတ၌ဂျေစုပြုမိဟုဆိုလေတူဤအဖအတရားတွင်နှစ်သိမ့်စေခြင်းဟံတန်တမန်တို့ကဆေလို့၍ဒါဝိဤဂျွန်တို့သည်ဟာနုံမင်းကိုနှစ်သိမ့်စေခြင်းဟံသူတို့ရှိရာအာမုံပြည်သို့ရောက်ကြ၏အာမုံအမျိုးမူးမတ်တို့သည်ဟာနုံမင်းထံသို့ဝင်၍ ဒါဝိဒီစိတ်တော်ကိုနှစ်သိမ့်စေသောသူတို့ကစေလွှတ်ရာတွင်ခမည်းတော်ကိုယိုသေးစွာပြုသည်ဟုထင်မှတ်တော်မူသော်လည်းပြီးတော်ကိုစစ်ဆေးစူးစမ်း၍ဖြစ်စည်းခြင်းငါသာသူဤကျွန်တို့သည်အထံတော်သို့ရောက်သည်မဟုတ်လို့ဟုရှောက်ကြနှင့်ဟာနုန်ဒီဒါဝိဣကျွန်တို့ကိုယူပြီးလျှင်မုတ်ဆိတ်ကိုရစ်၍အဝတ်ကိုတင်ပန်းတိုင်အောင်ဖြတ်ပြီးမှလွတ်လိုက်လေ၏ သူတို့တို့၌အဘေသူပြုသည့်ကိုဒါဝိဒ်တီတည်ငးကြသောအခါသူတို့သည်အလွန်ရှက်သောကြောင့်စီးကြိုစီခြင်းကဆေလွတ်၍တင်တို့သည်မုတ်ဆိတ်မရှိမီတိုင်အောင်ယေရီခေါမြို့မှနေကြလော့ထိုနောက်မှပြန်လာကြလော့ဟုမှာထားတော်မူ၏အငယ်၆၅ဟာနုမိနှင့်အာမုံအမျိုးသားတို့က နာရူဒီဒဝိရှိမဆက်ဆုပ်ရုံရှာပွဲဖြစ်မိဟုတည်ရင်မေတောပုဒ္ဒာမိပီရှုရိမာခာပီဇောဘပီတို့၌မြင်းထားတို့ကိုငှားခြင်းငှာငွေအခက်100ကိုထုတ်၍မြင်းထားသူရဲ3200ကိုလကောက်မာခာမင်းကြီးနှင့်သူ၏လူတို့ကိုလကောက်ငှားသည်ဖြင့်ထိုသူတို့သည် မိဒပံမျိုးရှိမှတတ်ချကြ၏အာမုံအမျိုးသားတို့သည်လည်းစွွေး၍အမျိုးမျိုးတို့မှစစ်ချကြ၏ထိုတဲ့င်းကိုဒါဝိဒ်တီချနှင့်ယောဘနှင့်ခွန်အားကြီးသောသူရဲ့အလုံးရင်းပောင်းကူဆေလွ့၏အာမုံမျိုးသားတို့သည်ထွက်၍မြို့တကမ်းဝမှာစစ်ခင်းခြင်းကြ၏စစ်ကူသောမင်းကြီးတို့သည်လွင်ပြေနိုင်တခြားစီနေကြ၏ယောဘသည်လည်း ရှိနိုင်၎င်းနောက်နိုင်၎င်းစစ်မြဏနှဖက်ရှိဒီကိုမြင်လေဤကြေလာလူတို့တွင်တံမြန်တော်သူရှိသည်များတို့ကိုရွေးကောက်၍ရှုရီလူတို့တစ်ဖက်၌စစ်ခင်းခြင်းဤကျွန်းတော်သူတို့သည်အမောအမျိုးသားတို့တစ်ဖက်၌စစ်ခင်းချင်းစီခြင်းကညီအပြီးရှဲလက်တုအလျေရှုရီလူတို့သည်ငါ့ကိုနိုင်တယ်ငါအားကူရမည် အမမူအမျိုးသားတို့သည်တင့်ကိုနိုင်လင်းတင့်အန်းငါကူမြီရဲရင်တော်စိတ်ရှိပြီငါတို့လူမျိုးနှင့်ငါတို့ဖျားသခင်မြို့ရွာတို့အဖို့အားထုတ်၍တိုက်ကြကုန်အံတော်ရဖျားဒီအလိုတော်ရှိသည့်အတိုင်းစည်ရင်တော်မူစေတည်းဟုဆိုပြီးမှသူ၌ပါသောလူများနှင့်တကွာရှူရီလူတို့ကိုစစ်တိုက်ခြင်းကချင်းတော်သောအခါရှူရီလူတို့သည်ပြေးကြ၏ရှူရီလူတို့ပြေးသည့်ကို အမုံအမျိုးသ yeah> anyway> claro ာ <s <s းတို့သည်မြင်လင်သူတို့သည်လည်းညီအစ်ကိုရှိမှပြည့်၍မြို့တဲတို့ဝင်ကြ၏ယောဘသည်လည်းယေရုရှလင်မြို့သို့ပြန်တော်လေ၏အငယ်66မှ69ရှုရီလူတို့သည်ဣတရေလအမျိုးသားရှိမှမိမိတို့ရှုံးတီကိုတည်မြင်လင်တန်တမန်တို့ကိုဆေလွ့၍မြစ်တစ်ဖက်၌နေသောရှုရီလူတို့ကိုခေါ်သည်ဖြစ်ဟာရဒေစာခံသော ဘု జు မင်းရှောဘက်တည်လေအိုရယီထိုတွင်ကိုချခြင်းဒါဝိဒ်တီဣဒရဲလအမျိုးသားအပေါင်းတို့ကိုစုဝေးစေ၍ယောရန်မြစ်ကိုကူးသဖြင့်ရန်သူတပ်တို့ရောက်၍စစ်ခင်းခြင်းလေဤထိုတို့ဒါဝိဒ်တီစစ်ခင်းခြင်း၍ရှုရီလူတို့တိုက်သောအခါဣဒရဲလအမျိုးသားရှေ့မှပြေးကြ၏ဒါဝိဒ်တီလည်းရှုရီမြင်းထံစီးသူရဲ့ခွန်တံခြေတဲသူရဲ့၄၃ဒုကကိုတတ်၍ ဘုจุမင်းရှောပက်ကိုလည်းလှုပ်ကြံလိမ့်ဤဟာရဒီစာမင်း၏ကျွံတို့သည်ဤတေလာအမျိုးသားရှိမှမိမိတို့ရှုံးတီကိုတည်မြေလင်ဒါဝိနဲ့မိတ္တာဖွဲ၍ကျွံခံကြ၏နောက်တပံရှုရိလူတို့သည်အာမုံအမျိုးသားတို့ကိုစစ်မကူကြ။ကန်ဂျီနေစဲအငေးတက်မှ၃ အက္ခလေ၏ရှင်မြင်းတို့သည်စစ်တိုက်ခြင်းရောက်သောအခါယောဗတ်သည်ဘူကြီးအလုံးကြီးနှင့်ခြိသွွားသည်ဖြင့်အာမုန်ပြည်ကိုတိုက်ဖြတ်၍ရောဘာမျိုးကိုဝိုင်းထား၏ဒါဝိဒ်သည်ကိုယ်တိုင်ယုသရင်မြို့၌နေလေ၏ယောဗတ်သည်ရောဘာမျိုးကိုတိုက်ဖြတ်ပြီးမှဒါဝိဒ်သည်မင်းကြီးဣသရေလကိုချုပ်유၍ ကောင်းတို့ပေါ်မှာတင်ကြဤတရဖုချင်းကားကြောက်မြတ်ကိုမဆိုဘဲရေအခွက်တဆယ်ရှိသည်တည်းမျိုး၌လူอยู่သောဥစ္စာအများကိုလဲထုတ်လိမ့်ဤမျိုးသားတို့ကိုလဲထုတ်၍လွှတ်တိုင်မှုပန်ထွန်းပန်ပစိဟ်နှင့်လုတ်မှုကိုလုတ်စေ၏ထိုတို့ဒဝိတိအာမှုမျိုးသူယောသားအပေါင်းတို့၌ပြုတ်ပြီးမှလူအပေါင်းတို့နှင့်တူယေရှုလင်မျိုးသူပြန်လိမ့်ဤ အငြိးလီမာရှစ်နောက်တဖန်ဂေစာမြို့မှဖိလိတိလူတို့နှင့်စစ်တိုက်ကြစဉ်ဟုရှိသည့်လူတိပေခဲသည့်ရေဖိန်အမျိုးတာဖတ်ကိုတတ်၍ဖိလိတိလူတို့ကိုအောင်မြင်လေ၏နောက်တဖန်ဖိလိတိလူတို့ကိုစစ်တိုက်ကြစဉ်ယာဣယတ်တာအီလဟနန်ဒီယကန်လက်လေးနှင့်အမျက်ကြီးသောလှံရိုးကိုတုံးဆွဲသောဂေတီအမျိုးဂေါလျတ်ဤညီ လကမိကိုတတ်လိနောက်တဲ့ဖန်ဂါထာမျိ ए, ုးမှာစစ်တိုက်ကြစဉ်အရမျက်ရွေလက်တဲ့ဖက်နိုင်လက်ချောက်ချောင်းစီခြေတဲ့ဖက်နိုင်66ချောင်းစီပေါင်း24ချောင်းရှိသောရေဖိန်အမျိုးသားတယောက်ဒီဤဒေလမျိုးကိုကျိမ့်ပတော့အခါဒါဝိအကိုရှိမှီသားယောနသန်ဒီထိုးသူကိုတတ်လိဤသူတို့ဒီဂါထာမျိုး၌နေသောရေဖိန်လူကြီး အံပီဝီဒါဝိနဲ့သူဂျွန်တို့လက်ဖြင့်တေကြ၏ကာနီနေဆက်တီအငေးတက်မှချက်နောက်တပန်ဆာဒန်ဒီဣဒရီလာအမျိုးတစ်ဖက်၌ထ၍ဣဒရီလာအမျိုးသားတို့ကရေတွက်စီခြင်းဟာဒါဝိကိုတိုက်တွန်းလေ၏ဒါဝိကလည်းလူပေါင်းမြများရှိသည်ကိုငါသိမိအကြောင်း ပြေရရှိပါမြို့မှသည်ဓာမြို့တိုင်အောင်သွား၍ဣတ္တရံအမျိုးတော်ကိုရည်တွေ့ပြီလင်စည်င်းကိုငတ်ထံတို့တွဲလော့ဟုဘုเจ้าမင်းရွာဘားနှင့်အရာရှိတို့အာမိန်တော်မူဤရွာဘားကလည်းသာရဘုရားသည်မိမိလူတို့ကိုထပ်၍အစတရတိုးပွားစေခြင်းဟံပြုတော်မူပါစေတော့တို့သည်ရှမင်းကြီးဣတ္တရလူအပေါင်းတို့သည်တခင်ဤကျုံဖြစ်ပါသည်မဟုတ်လော တို့ပြီ၍ကျွန်ုပ်တို့ခင်သည်ဤအမှုကိုအဘဲအကြောင်းစီရင်တော်မူသည်ဤဒွေလံအမျိုးပြင်းမာဆရာအကြောင်းကိုအဘဲအကြောင်းပြုတော်မူသည်ဟုရောက်လေဤထို့ထောလေအမိန်တော်သည်ယောဘစကားကိုနိုင်သည်ဖြင့်ယောဘသည်ထွက်၍ဤဒွေလံပြီးတစ်လျှောက်လုံးတို့တောပြီမှယေရုရှလင်မြို့သို့ပြန်လာဤလူပုံစင်းကိုဒါဝိအာဆက်၍ဤဒွေလံမျိုး၌ဓားဂင်သူရဲတပန်းနှင့်တသိ ယုဒရအမျိ <se> <ind ir> <ara> ုးつつつつつつ၌ဓာကန um ်သူရဲ့၄ဒိတ်နှစ်၇၀၀၀ရှိ၏။တို့ရတွင်ယောဘသည်အမိန့်တော်ကိုညွတ်တော်ကြောင့်လေဝိမျိုးနှင့်ဗျံမင်းအမျိုးကိုအခြားသောအမျိုးတဲသို့တွင်း၍မည်တွဲ။အငယ်၇၃ဒါဝိပျူသောအမှုကိုဖျားသခင်သည်အလိုတော်မရှိသဖြင့်ဣတေလအမျိုးကိုတံခတ်တော်မူမည်ဖြစ်၍ဒါဝိကအကျွန်ုပ်ပြုမိသောအမှု၌အလွန်ပြင်းမာပါ bi ကိုယ်တော်チュ ਈ အပြစ်ကိုဖြေရှင်းတော်မူပါအကျွန်ုပ်ဒီအလွန်မှိုက်သောအမှုကိုပြုမိပါပြီဟုဘုရားသခင်အားတောင်းမံသည်ဤဒါဝိဒ်ဤဒါဝိဤပရောဖက်ဂါကိုခေါ်၍ဒါဝိဒ်ထံသို့သွားလို့အရာသုံးပါးကိုတင့်အာငပြ၏တင်၌ငပြူเสียဖို့တပါးပါးကိုရွေးတော်ဟုဒါဝိဘုရားဤအမိန့်တော်ကိုဆင့်ဆိုတော်ဟုမိန့်တော်မူသည့်အတိုင်းဂါဒီဒါဝိဒ်ထံသို့သွား၍ သောရပြာမိန်တော်မူသည်က၃နှစ်ပတ်လုံးအစာဟာရခံပါသောပြီ၃နှစ်ပတ်လုံးတင့်ကိုရန်သူလိုက်မီ၍၎င်းဖြင့်လှောက်ချံသောပြီ၃ရက်ပတ်လုံးပြီတော်၌ကာလနာဓိဟုသောသောရပြာဤဓာတ်တော်ကိုသောရပြာဤကောင်းငင်တမန်သည် gain ၍ဤဒွေလာပြီတစ်လျှောက်လုံးကိုဖြစ်စည်းသောဘီတို့တွင်တပါးပါးကိုရွေးလို့ခုမိန်တော်မူသည်ဖြစ်၍အကျွန်ုပ်ကိုဆေလွတ်တော်မူသောသူ အဘေတုပြန်လျှောက်ရမည်ကိုဆင်ခြင်တော်မူပါဟုပြောလေ၏။ဒါဝိကလည်းငါဒီချင်းမြောင်ရာတို့ရောက်လိပြီတကား။ဒါဘရဖျားဤလက်တော်တို့ရောက်ပါစေ၊ဂျုနာတို့ကြီးလန့်၏။လူလက်တို့မရောက်ပါစေနှင့်ဟုဂန့်အံပြန်ပြော၏။အင်ငယ်ဆယ်လီမဆကောနေ။ဒါဘရဖျားဒီလည်းဤကြေလန့်အမျိုး၌ကာလနာကိုလွှတ်လိုက်တော်မူ၍ လူကနသောတေကြ၏ယေရုရှလင်မြို့ကိုဖျက်စီးစေခြင်းဟံဖျားသခင်သည်ကောင်းကင်တမန်ကိုဆေလွတ်တော်မူသည့်တိုင်ကောင်းကင်တမန်ဖျက်စီးမည်ဟုအာထုတ်တော်အခါသာရဖျားသည်ကြိရှုလျက်သူဘေးကြောင့်နုံဒရရတော်မူ၍တံပြီးတည့်လက်ကိုရုတ်သိမ်းလော့ဟုဖျက်စီးသောကောင်းကင်တမန်အားမိန့်တော်မူ၏ထိုအခါသာရဖျား၏ကောင်းကင်တမန်သည်ရေဘူးတူအယောနံဤကောင်းနေတလင်းအနားမှရက်နေ၏ ဒါဝိဒိညိုရှိဝိဒါရဖျားဤကောင်းွင့်တမန်သည်ယေရုရှလင်မြို့အပေါ်မှဓားကိုမူလျေမိုးကောင်းကြီးနှင့်မြေကြီးချားမှရဲ့နေတီးကိုမြင်လင်ကိုယ်တိုင်မှဆ၍ဣဒေလအမျိုးသားအသက်ကြီးသူတို့သည်ရှော်တေအုတ်ကိုဝုတ်လျေမြေပေါ်မှပြတ်ဝုတ်လျေနေကြ၏ဒါဝိကလည်းပြည်သားတို့ကိုရိုက်သွက်စေခြင်းကစည်ရင်သောသူကအကျွန်ုပ်ဖြစ်ပါသည်မဟုတ်လောအကျွန်ုပ်ပြမှားပါ bi အလုံးဒုစရိုက်ကိုပြုမိပါပြီ။ဤတိုးတို့မူကားအဘ ेद ုပြုမိပါတည်း။အိုးကျွန်ုပ်ဖျားသခင်သားရော့ဖျားကိုရောဤလူတို့ကို დან ခတ်ခြင်းဟာလက်တော်ကိုသူတို့အပေါ်တို့ရောက်စေတော်မူပါနှင့်အကျွန်ုပ်နှင့်အကျွန်ုပ်အဆွေအမျိုးအပေါ်တို့ရောက်စေတော်မူပါဟုဖျားသခင်အားတောင်းပန်လေ၏။အငယ်၁၈မှာ၂၉ဒုခာဒါဝိဒ်တီတွ၍ เยบูดีลดูอโยนาอีกောက်เนตเลน၌ทารอพยาအဖို့ရေပလင်ကိုတီးစေခြင်းငှာပြောရမည်အကြောင်းทารอพยาဤကောင်းငင်တမန်ဒီဂတ်ကိုမှားထားသည်ဖြင့်ဂတ်စစ်ဆိုသောทารอพยาဤအမင်းတော်အတိုင်းဒါဝိဒီတွားလေ၏အโยနာဒီစပားကို내စဉ်တွင်လှဲ့ကြည့်၍ရှင်မြင်ကိုမြင်သောအခါ၃လယောက်နှစ်တကွာပုန်းရှောင်၍နေ၏ဒါဝိဒီအโยနာရှိရာသို့ရောက်သောအခါ အရောနအချိဝေဒဝိကူမြင်လင်ကောက်နေတလင်းမှဆွေဒဝိရှိ့မှာဥချပြော့လေဤဒဝိကလည်းလူတို့တွင်ကာလနာဘေးကိုငြိမ့်စီမိအကြောင်းဒါရဖျံအဖို့ရစ်ပလင်ကိုငါတီလိုတီဖြစ်ဝေဤကောက်နေတလင်းရက်ကိုအဖိုးထိုက်တန်ရောင်းမဟုအမေ့ရှိသောအရောနကကျွန်တော်တခင်အရှင်မင်းကြီးယူတော်မူပါစိတ်တော်ရှိသည့်တိုင်ပြုတော်မူပါမိရှိုရာရစ်ဖို့နွမ်းမြန်းထင်းဖို့ကောက်နေတံများ ဘုဇင်းပူဇော်တကပ့်ဂျုံစဘာမြအလုံးစုံကိုကျွန်တော်ဆက်ပါဤဟုဒါဝိအားလျှောက်လင်ဒါဝိမင်းကြီးကထိုတို့ငါမယူရစင်စစ်အဖိုးထိုက်သည့်အတိုင်းပြည့်၍ငါဝယ်မည်တင်းဥ္စာကိုဒါရတ်ဘုရားအဖို့ငါမသိကိုငွေမကုန်ဘဲမိရှွေရရစ်ကိုမပူဇော်လိုဟုအယောနအားဆိုသည်ဖြင့်ရွှေချောက်ပီတာကိုချိန်ပြည့်၍ထိုရက်ကိုဝယ်ပြီးမှဒါရတ်ဘုရားအဖို့ရစ်ပလင်ကိုတည်၍ မိရှုရာရစ်မိတ္တဟာရစ်တို့ကိုပူဇော်လေဤသို့တို့သာရပြားကိုပတ္ထနာပြုသောအခါမိရှုရာရစ်ပြင်ပလင်ဘို့တို့မိကြာသည်ဖြင့်ကောင်းကင်တဲကထူးတော်မူဤသာရပြားမှာထားတော်မူသည်အတိုင်းကောင်းကင်တမန်သည်မိမိဓာအကိုတအိန်၌ twin ထားပြန်ဤအငယ်28မှ30သာရပြားသည်ရေဗုဒ္ဓလူအယောနဤကောင်းနေတလင်း၌ သူတော်မူတီကိုဒါဝိဒ်တိမည်လင်ထိုရက်၌ရစ်ပူတော်ခြင်းအမှုကိုပြုလေ၏။တော၌မောရှေလုခဲ့သောဒါဝိဒ်ဖျားဤတဲတော်၌မိရှွေယာရစ်ပလင်သည်ထိုကာလ၌ဂီးပေါင်းမြို့၌မြင့်သောအရက်ပေါ်မှာရှိ၏။ဒါဝိဒ်သည်ဒါဝိဒ်ဖျားဤကောင်းကင်တမန်ဓာအကိုကြောက်သောကြောင့်ထိုရစ်ပလင်တို့တွား၍ဖျားသခင်ကိုမမေးမရှောက်ဝံ။ အကန်ကြီး၂၂အငယ်၁မှ၅တို့ဖြစ်၍ဒါဝိကဤအရက်တီထာဝရရှင်ဖျံတခင်အင်ဒိုပြီဤရစ်ပလင်ဒီဤဒရလမျိုး၏ရစ်ပလင်ဖြစ်၏ဟုဆိုလျက်ဤဒရလပင်၌ရှိသောတပန်းမျိုးသားတို့ကိုစုဝေးစေခြင်းဟမိန်တော်မူ၏ဖျံတခင်အင်ဒိုတီစီယာပုကြောက်စေရသောပယန်ဒမန်တို့ကိုလက်စေခိုင်းတော်မူ၏ တေကရလုရှေယာတန်ချုံအဖို့နှင့်တက်သားဆက်ရှေယာအဖို့များစွာသောအံကို၎င်းအချိန်မှမှနဲ့အောင်များစွာသောကြီးဝါကို၎င်းများစွာသောအာရစ်တက်သားကို၎င်းပြင်းစင်တော်မူ၏ဇီးတို့မျိုးသားနှင့်တူရူမျိုးသားတို့သည်အာရစ်တက်သားအများကိုအထံတော်သို့ဆောင်းခဲ့ကြ၏ဒါဝိဒ်ကလည်းငါသားရှောလမုန်၏အ택ငယ်၍ညွတ်သေး၏ ကာရပြာအဖို့တိရသောအိမ်မူကားအလွန်ထူးဆန်းသောအိမ်အတိုင်းတိုင်းအပြီပြလိုက်ဘုံတရေကြောသောအိမ်ဖြစ်ရမည်ယခုပင်အိမ်တော်အဖို့ငားပြင်ဆင်မိဟုအချံရှိလက်အိဋ္ဌမမရောက်မိများစွာပြင်ဆင်တော်မူ၏ငယ်ချုံမှ၁၆ဘာတော်ရှောလမုန်ကိုလဲခေါ်၍ဤပြည်လာမျိုး၏ဘုရင်ခင်သာရပြာအဖို့အိမ်တော်ကိုတည်ဆောက်ရမည်အကြောင်း မာထားလီဒီမှာငါသာငါဤဖျားသိခင်သာရဖျားဤနာမတို့အဖို့အင်တော်ကိုတီဆောက်မည်ဟုငါအကြံရှိပြီတို့ရတွင်အရဖျားဤနုတ်ပတော်ဒီငါတို့ရောက်တီကတင်းဒီမြားသောစစ်တပ်၏လူအများတို့ကိုတတ်လီပြီးမြေကြီးပေါ်မှာငါမြင်မှောက်၌မြားသောတို့အသွေးကိုတွန်းသောကြောင့်ငါနာမဖူးအင်ကိုမတီမဆောက်ရတင်းမြင်သောတားတယောက်တီငေကိုတော်တူဖြစ်လေမည် တူဤအမိကလျှောလုံဖြစ်၍သူပတ်လည်း၌ရန်သူမရှိငြိဝတ်တော့အခွင့်ကို၎င်းတူဤလက်ထဲ၌ဤတွေလာအမျိုးသည်စစ်တိုက်ခြင်းမရှိငြိင်ဝတ်စွာနေရတော့အခွင့်ကို၎င်းငါပေးမည်ထိုသားဒီငါနာမဖို့အင်ကိုတီးဆောက်ရလိမ့်မည်သူဒီငါသားဖြစ်လိမ့်မည်ငါဒီလဲတူဤအဖဖြစ်မည်သူထိုင်တော့ဤတွေလာနိုင်ငံရာဇပလင်ကိုအစင်မြေ ငါတည်စီမိဟုမိန်တော်မူပြီးတို့ဖြစ်၍ငါသားသာဝရဘုရားသည်တင့်ပေ၌နေ၍အကျံထမ်းမြောက်စေတော်မူသည်။ဖြင့်အမိန်တော်ရှိသည့်အတိုင်းတင်ဒီတည်းဖြားသခင်သာဝရဘုရား၏အိမ်တော်ကိုတီဆောက်ရလိမ့်မည်။တို့ရောက်တွင်တင်ဒီတည်းဖြားသခင်သာဝရဘုရား၏တရားတော်ကိုစောင့်ရှောက်မိအကြောင်းသာဝရဘုရားသည်ဉာဏ်ပညာကိုပြပြီးဣဒ္ဓိလအမျိုးကိုဆင်းရင်မှု၌မှားထားတော်မူပါစေသော။ ဤဒိလာမျိုး၏အမှု၌သာရတ်ဘုရားသည်မောရှိအားမှားထားတော်မူသောဆင်းထုံးဖွဲ့ချက်တို့ကိုစောက်ရှောက်ချင်းကတတိပြုလျင်အကျံထမ်းမြောက်ရလိမ့်မည်။အာယူ၍ရင့်ရည်ရှိလို။ဆို၏ချင်းစိတ်ပြတ်ချင်းမရှိစေနှင့်။ငါသည်ဆင်းရဲခံစဉ်တွင်သာရတ်ဘုရား၏အိမ်တော်အဖို့ရွှေအခွက်တစ်ထောင်နှင့်ငွေအခွက်တစ်ထောင်ကို၎င်းအချိန်မှမှတ်နိုင်အောင်များစွာသော ஜீ ဝနှင့်တန်ကို၎င်းတစ်သားများနှင့်ကျောက်များကို၎င်းပြင်ဆင်ပြီး တဲ့ဒီလဲထပ်၍ပြင်စင်ရမြီထုံမတပါတင်၌မြားစွာသောလက်သမားပယံသမားကျौစေသမားအမျိုးမျိုးသောအတတ်၌လေးချက်သောဆရာသမားရှိကြဤရွှေငွေကျေးဝါတန်အတိုင်းမတိမြားသည့်ဖြစ်၍ထားလောကြိုးစားလောဒါရဖျားဤတင်နေတူရှိတော်မူပါစေသောခုမှားထားတော်မူဤ၅96မှ19 ဤဒေလံမြင်အပေါင်းတို့သည်တားတော်နှင့်ဝိုင်းရံမိအကြောင်းမှားထားလေသည်မှတင်တို့ဤဘုရားသခင်သာရဘုရားသည်တင်တို့နှင့်အတူရှိတော်မူသည်မဟုတ်လောအရရ၌ငြိဝဲရသောအခွင့်ကိုပေးတော်မူသည်မဟုတ်လောပြည်သူပြည်သားတို့ကိုငတ်လဲ့၌အတောမူသည်ဖြင့်သာရဘုရားဤရှေ့သူဘုရားသခင်ဤလူတို့ရှေ့မှတပြီလုံးသည်နှိတ်ချလက်ရှိဤတို့ဖြစ်၍တင်တို့ဤဘုရားသခင်သာရဘုရားကိုရှာခြင်းက ကိုယ်စိန်သလုံးကိုနှိုးစောတိုက်တွန်းကြလောဒါရဖျားဤနာမရောအဖို့တီရတော့အင်းတော်ဒဲသို့ဒါရဖျားဤပရိញင်တိတ္တာတော့နှင့်ဖျားသခင်ဤတန်ရှင်တော့တစားတို့ကို Twin ကျင်းခါထားကြလောဒါရရှင်ဖျားသခင်ဤတန်ရှင်တဏ္ဍောကိုတိဆောက်ကြလောဟုမှာထားတော်မူ၏ခဏိနစနတ်အငယ်တိမတ်7 တဝိမင်းဒီအသက်ကြီး၍ကာလပြည့်ဆောင်ရန်အချိန်ရောက်သောအခါဒါရောရှောလမုန်ကိုဣတရေလရှင်မြေအယာ၌ခန့်ထား၍ဣတရေလမင်းယေပရဟိလေဝိသားအပေါင်းတို့ကိုစုဝေးစေတော်မူ၏လေဝိသားတို့တွင်အသက်30လွန်၍စင်င်းဝင်သောယောက်ျားပပေါင်းက38000တိထိုသူတို့တွင်9400တိသာရဖြားဤအင်တော်မှုကိုဆောင်ရွက်ရ၏ ၆ထုံတို့သည်အရာရှိတရားသူကြီးလွှော်ရကြ၏၄ထောင်တို့သည်တံခါးကိုစောင့်ရကြ၏၄ထောင်တို့သည်ဂုံတော်ကိုချီးမွမ်းစီယာတူရိယာတို့နှင့်အရပ်ပြားဤဂုံတော်ကိုချီးမွမ်းရကြ၏လေဝိသားကေရရှုံကိုဟာမိရရီအမျိုးအတီးတီးတို့ကိုဒါဝိခွဲထား၍တမျိုးတစ်ချမ်းစီတင်းဖွဲ့စေ၏ကေရရှုံအမျိုးသားကလာတန်နှင့်ရှိမိသည် လာဒန်တਾਂအကြီးကရေဟေလံသူဤညီဇေတန်နှင့်ရောလံဘောင်းတော့ရောက်တီရှိမိတာကရှေလုံးမေဟာဇေလဟာယံဘောင်းတော့ရောက်တီဤသူတို့သည်လာဒန်အစွေအမျိုးတကြီးဖြစ်ကြ၏ရှိမိတာကယဟတ်စီဆာယုရှာပီရီဘောင်းလေးယောက်တီယဟတ်ကအကြီးဖြစ်၏ సీసగన్ ဒုတိယအရာကိုရည်ရီယူရှာနှင့်ပြီးပြီး၌ကသားများစွာရှိတို့ဖြစ်၍အဆွေအမျိုးလိုက်သယင်းတစ်ခုဒီ၌ပေါင်းကြ၏။ငယ်ဆက်နှစ်မှာ23ကိုဟတ်သားကအာမရံဣဇာဟာဟေဗျုန်ဩစေလဘောင်လေးယောက်ဒီအာမရံသားကအာရုံနှင့်မောရှိသည် အရုံနှင့်တန်းစဉ်မြေးဆက်တို့သည်သာဝရဘုရားရှေ့တော်၌နန္ဒာပန်းကူးမိွှှ့ချင်းအမှုတော်ကိုဆောင်ရွက်ခြင်း၊နာမတော်ကိုမွေ့၍အစဉ်ကောင်းချီးပေးခြင်းအမှုကိုပြုရမိအကြောင်းအလွန်တန်ရှင်းသောအရာတို့ကိုတန်ရှင်းစေခြင်းဟံအချားသူတို့နှင့်ခွဲထားတော်မူဖြစ်ကြ၏ဘုရားသခင်လူမောရှိအီသားကောလေဝိအမျိုးသားတို့၏ဆင်းရဲ၌ twinning ၏မောရှိသားကဂေရရှုန်နှင့် ဧလိဇာဒီရေရှုံသားတို့တွင်ရှေဘွေလသည်အကြီးဖြစ်၏ဧလိဇာတံအကြီးယေဟဗိတယောက်တည်းရှိ၏ယေဟဗိ၌ကတားအလုံးများ၏ဣဇဟံတံအကြီးကရှေလောမိတ်ဟေဗုန်တံအကြီးကယေရိဒုတိယသားအာမရီတတိယသားယဟာဇီလစတုတ္ထသားယေကမောအုပ်ဇီလတံအကြီးကမေခာ ဒုတိယတာရေရှိသည်မေရရိတာကမဟာလိနှင့် ሙ ရှိသည်မဟာလိတာကအေလဇာနှင့်ကိရှသည်အေလဇာသည်တာမရှိတမိတတက်ရှိဝေတေဤသူတမိတို့နှင့်သူညီကိရှတာတို့သည်စုံဖက်ကြ၏ ሙ ရှိတာကမဟာလိအဒံရေリモဘောင်းသုံးယောက်သည်အငယ်၂5 30နှစ်ဤွေကန်အသက်90လွန်၍ ထာဝရဘုရား၏အင်တော်အမှုကိုဆောင်ရွက်သောလေဝိအမျိုးသားအဆွေအမျိုးလိုက်သယင်းဝင်သောအဆွေအမျိုးတကြီးဖြစ်သည်။ဣတရေလအမျိုးဤဖျားသခင်ထာဝရဘုရား၏မိမိလူမျိုးအားညင်ွတ်တော်အခွင့်ကိုပေး၍ကိုသောတိုင်ယေရှုရှင်မျိုး၌အစဉ်နေတော်မူသောကြောင့်လေဝိသားတို့သည်တဲတော်နှင့်တဲတော်အမှုဆောင်ရွက်ရာတရားများကိုနောက်တစ်ဖန်မှန်းရဟုဒါဝိဒ်မိန့်တော်မူ၏။ နောက်ဆုံးအမိန့်တော်တိုင်းအသက်20လွန်သောလေဝိသားတို့ကိုစင်းယူရ၏အကြောင်းမူကားလေဝိသားတို့သည်အာယုန်သားတို့၏လက်ထောက်ဖြစ်တည်နှင့်အညီတန်신သောအရာရှိသမ ्या တို့ကိုစင်ကျေစေ၍ဒါရဖျားဤဣန္ဒောနှင့်ဒတိုင်းများအခမ်းအနား၌အမှုကိုဆောင်ရွက်ရကြမည်ရှည်တော်မုန်ကို၎င်းဘောဇင်ပူဇော်တကံမုတ်ညက်ကို၎င်းတဆီးမဲ့မှုပြန်တံပြားနှင့်ဖုတ်တော်မှု မိုးစီကြောကို၎င်းလုတ်၍ဗျာဒခင်အိမ်တော်အမှုကိုလည်းဆောင်ရွက်ရကြမည်တိုင်းထွာချင်းတွဲချင်းတွဲ့ချင်းအမှုအမျိုးမျိုးကိုလည်းစီရင်ရကြမည်နန္နေတိုင်းညာဦးတိုင်းရလျက်ဂျေဆုတော်ကြီးလန့်ပါဤဟုဝန်ခံ၍ဒါဝရဗျာကြီးဂုံတော်ကိုလည်းချီးမွမ်းရကြမည်ပြဉ္ညာတရားတော်တိုင်းဥဘုညိလန်စန်းနေဓမ္မပွဲနေအစင်မပြတ် ကာရပြာရှိသော၌မိရှုရရည်မျိုးတို့ကိုပူဇော်ရကြမည်ပရိသသိဝေယတဲတို့ကို၎င်းတန်ရှင်းရဌာနတို့ကို၎င်းကာရပြာအိမ်တို့၌အမှုတို့ကိုဆောင်ရွက်သောရည်ကိုအာယုန်သားတို့ကို၎င်းဆောင်ရကြမည်ကာဠိနသနလေအငယ်တင့်မှ19အာယုန်အမျိုးသားအတီးချာတင်းဖွဲ့ရာမှအာယုန်သားက နာဒပ်အဘိဟုအဲလဇာဣတမာဒီနာဒနှင့်အဘိဟုသည်တားမရှိအဖန်လက်ထက်တွင်တည်သောကြောင့်အဲလဇာနှင့်ဣတမာဒီရေပရောဟိအမှုကိုဆောင်ရဤဒါဝိသည်အဲလဇာအမျိုးဇာတို့နှင့်ဣတမာအမျိုးအဟိမလက်ကိုအတီးတီဆောင်တင်သည့်အတိုင်ခန့်ထားလိဣတမာအမျိုးအကြီးအကဲထဲအဲလဇာအမျိုးအကြီးအကဲအား၍များသောကြောင့် อิเลซาอสุยเมียวอไลอจีเกะตะจิ่6หยอกอีตมะอสุยเมียวอไลอจีเกะ10หยอกตุกูอะตีอตีควยคันเลอีซีรันปิอุเลอะตีจาควยคันอยู่ตันชินยาฐานะอุพพยาธิคินี้อมุโดอุฎดุกูอีเลซาอเมียวนี่อีตมะอเมียวเดกะยืยอยู่ยะอิเลวีอเมียวนาตันเนลัตาซีเยโดชิมายัดติชิมบีมูมันยิโปรเฮซาดุ အပြာတာတာအဟိမလက်ရေပရောဟိတ်လေဝိတာအစွေအမျိုးတကြီးများရှိမှနာမများကိုမှတ်ရ၏ဈေးတန်ပြုပြီးအေလဆန်အမျိုးနှင့်ဤတမန်အမျိုးတဲကအလှဲ့လက်ရွေးကောက်ခန္ဓာတောတုခုမှုကပထမသူရောရာရိတ်ဒုတိယသူရေတာရာတတိယသူဟာရိစတုတ္ထသူစောရိပဉ္စမသူမာလခိယဆဋ္ဌမသူမိယမိန်သတ္တမသူ ဟက်ကောအထမတူအပိယနဝမတူယေယွာဒတမတူရှီကနိဧကဒတမတူအီလီယာရှိတ်ဒွာဒတမတူယာကိဒချိန်၃ရောက်မြောက်တော့တူဟူပဒချိန်၄ရောက်မြောက်တော့တူယေရှိဘတ်ဒချိန်၅ရောက်မြောက်တော့တူဘီကလန်ဒချိန်၆ရောက်မြောက်တော့တူအီမီယတ်ဒချိန်၇ရောက်မြောက်တော့တူဟေစီယတ်ဒချိန်၈ရောက်မြောက်တော့တူအပ်ဆက် နချိတ်၉ရုပ်မြောက်တော့သူပေတဟိနချိတ်မြောက်တော့သူရေစခြေလာနချိတ်တရုပ်မြောက်တော့သူရခိနချိတ်၂ရုပ်မြောက်တော့သူဂံမူလနချိတ်၃ရုပ်မြောက်တော့သူဒေလာယနချိတ်၄ရုပ်မြောက်တော့သူမာစီတိထို့တို့သူတို့အဖအာယုံအားဤတွေလာအမျိုးဤဘုရားသခင်ဒါရုဘုရားမှားထားတော်မူ၍ အပ္ပာအာယုန်စီရင်သည့်အတိုင်းသူတို့သည်ဒါရဝတ်ပြားဤအိမ်တော်ကိုဝင်းမြေဝွေအမှုတော်ကိုဆောင်ရွက်စေခြင်းကခွဲခန့်ခြင်းရှိသည်တည်းအငေနစေမာ37ကျွန်းတော်လီဝိအမျိုးသားဟုမူကားအာမယံသားဖြစ်သောရှုဘွေလအီသားစုတွင်ယေဒယယေဟဘိသားစုတွင်ဣရှာယဣဇဟာသားဖြစ်သောရှေလမိအီသားစုတွင်ယဟတ် हे ब्युंग तासु တွင်တာကြီးရေကြီးဒုတိယတာအာမရီတတိယတာယဟဇီလာစတုတ္ထတာယေကမန်အောဇီလာတာဖြစ်တော်မိခာဤတာစုတွင်ရှမီရာမိခာကြီးဤရှေရာတာစုတွင်ဇာခရီတီမေရရီတာကမဟာလိနှင့်မုရှိဖြစ်၍မေရရီအမျိုးသားဖြစ်တော်ရာစီဤတာကဘေနောရှောဟံ စကူရာဣဘရီဒီမဟာလိတအေလာဇာ၌တားမရှိကိရှာသားကယေရမိလည်ဒီမုရှိသားကမဟာလိအေဒံယေရိမုတ်တီဣွေကမိမိတို့အဆွေအမျိုးလိုက်လေဝိအမျိုးသားဒီဤသူတို့ဒီဒါဝိမင်းကြီးဇာတို့အဟိမလက်အဆရှိသောယေဘရဟိလေဝိသားအဆွေမျိုးတို့ခြင်းတို့ရှေ့မှမိမိတို့ကြီးအကိုအာယုံအမျိုးသားတို့တစ်ဖက်တစ်ချက် အဟလေစီးဒန်ပြကြီခနိုင်တဲ့စနေ nga အငယ်တမကိုနဲ့ထိုမှာတော့ဘာအာတဟိမယေဓုတုံတားတို့နဲ့အတူဝမ်း၍ဆောင်းတယောခွက်ကွင်းကိုဒီမုတ်လျက်ကို့ွယ်ခြင်းမှုကိုဆောင်ရွက်เสียဘူဒါဝိနဲ့ပရိတတ်ဘူကြီးအကြီးအကဲတို့သည်ခွဲခန့်တို့တ ुरु ဆင်မှုကအာတတား စကူရယောတနီတနီအန်ရှေလန်သုသူတို့သည်ရှင်ဘုရင်ရှင်တိအတိုင်းအဖအာသ၌တပြည့်ဖြစ်၍ကိုယ်ွယ်ရင်းအမှုကိုဆောင်ရွက်ရကြ၏ယေဒုတုံသားခေတလိစီရီရှီမီယေရှာယဟာရှပီမတိတီ566သူတို့သည်အဖယေဒုတုံ၌တပြည့်ဖြစ်၍ထာဝရဘုရား၏ ᄀ ုံကျေးဇူးတော်ကို ပေါ်ပြချီးမွန်းခြင်းဟာဆုံးတီးတဲ့ကိုးွယ်ခြင်းမှုကိုဆောင်ရွက်ရကြဤဟေမန္တဗौကိမတနီအိုစီလရှေဘွေလရီရီမို့ဟာနနီဟာနန်အီလီယတာကိရလက်တီယောမီတီဇာယောရှဘေကရှာမလောတီဟောတီရာမဟာဇုတီဟူသောထိုသူအပေါင်းတို့သည်တဘုမုတ်လျက်ဗျာန်တိကင်းတရားတို့ကိုခေါပျောတော့ ဟိမိန်ဤစီရောဟိမန်တပြချည်ဘုရားသခင်ဒီဟိမန်အတသည်ချီလျောင်းနှင့်မြေသုံးယောက်တို့ကိုပေးတော်မူ၏ထိုတန်းအပေါင်းတို့သည်အာတပ်ရေဓုတုံဟိမန်တို့ကိုရှင်မြင်းစီရင်သည့်အတိုင်းအဖဟိမန်၌တပိပိဝေသာရရှင်ဘုရားသခင်၏အိမ်တော်၌ခွဲခွင်းဆောင်တေယောကိုတီးလျက်ဒီချင်းဆို၍အမှုတော်ကိုဆောင်ရွက်ရကြ၏ ထိုသူတို့နှင့်တကွာဒါရပိယိတိချင်းကိုတင်၍၄၇ညီကိုပေါင်းက2876တိအငငယ်173တိုသူတို့သည်အကြီးအငယ်ဆရာတပြိရောနောလျက်ဇေဒံပြိပြေတင်းဖွဲ့ရာမှပထမသူကအပတ်အပေါင်းတင်းဝင်သူရောတတ္တိဒုတိယသူဂေတလိသူနှင့်သူဤသားညီပေါင်းက3နှစ်ယောက်တိ တတျာတူဇကုရတူနှင့်သူဤတားညီပေါင်းကားတစ်ချိတ်နှယောက်တီသုဒ္ဓတူဣဇရီတူနှင့်သူဤတားညီပေါင်းကားတစ်ချိတ်နှယောက်တီပိစမံတူနေတနိတူနှင့်သူဤတားညီပေါင်းကားတစ်ချိတ်နှယောက်တီသသမတူဘုက္ကီတူနှင့်သူဤတားညီပေါင်းကားတစ်ချိတ်နှယောက်တီတတ္တမတူယေရှေယလံ တူနှင့်သူဤတာဏီပေါင်းကတ္တိနှယောက်တီအာထမသူရေရှာယတူနှင့်သူဤတာဏီပေါင်းကတ္တိနှယောက်တီနဝမသူမတ္တိတူနှင့်သူဤတာဏီပေါင်းကတ္တိနှယောက်တီဓတ္တမသူရှိမိတူနှင့်သူဤတာဏီပေါင်းကတ္တိနှယောက်တီဧကဒတ္တမသူအာရေလတူနှင့်သူဤတာဏီပေါင်းကတ္တိနှယောက်တီဓဝဓတ္တမသူဟာရရှိပီတူနှင့် တူဤတန်ဤပေါင်းကတကြိတ်နှယောက်တီတကြိတ်၃ယောက်မြောက်တော်သူရှေဘွေလန်းတူနှင့်တူဤညီပေါင်းကတကြိတ်နှယောက်တီတကြိတ်၄ယောက်မြောက်တော်သူမတတိတူနှင့်တူဤတန်ဤပေါင်းကတကြိတ်နှယောက်တီတကြိတ်၅ယောက်မြောက်တော်သူရေရမုတူနှင့်တူဤတန်ဤပေါင်းကတကြိတ်နှယောက်တီတကြိတ်၆ယောက်မြောက်တော်သူဟာနနီတူနှင့်တူဤ တာနီဘောင်ကတကျိတ်နှယောက်တီတကျိတ်ခုနှယောက်မြောက်တော်သူယောရှာပိကရှာတူနှင့်သူ၏တာနီဘောင်ကတကျိတ်နှယောက်တီတကျိတ်ရှစ်ယောက်မြောက်တော်သူဟာနန်တူနှင့်သူ၏တာနီဘောင်ကတကျိတ်နှယောက်တီတကျိတ်ကိုးယောက်မြောက်တော်သူမလောတိတူနှင့်သူ၏တာနီဘောင်ကတကျိတ်နှယောက်တီနှစ်ကျိတ်မြောက်တော်သူအေလိယတာတူနှင့်သူ၏တာနီဘောင်ကတကျိတ်နှယောက်တီနှစ်ကျိတ်တယောက်မြောက်တော်သူ ခေါတိရသူနှစ်သူဤတန်းကြီးပေါင်းကတဲ့ချိတ်နှစ်ယောက်တီနှစ်ချိတ်နှစ်ယောက်မြောက်တော်သူဂိတာလတိသူနှစ်သူဤတန်းကြီးပေါင်းကတဲ့ချိတ်နှစ်ယောက်တီနှစ်ချိတ်သုံးယောက်မြောက်တော်သူမဟာစယုသူနှစ်သူဤတန်းကြီးပေါင်းကတဲ့ချိတ်နှစ်ယောက်တီနှစ်ချိတ်လေးယောက်မြောက်တော်သူရောမဒီဆာသူနှစ်သူဤတန်းကြီးပေါင်းကတဲ့ချိတ်နှစ်ယောက်တီ अगेतिम सने अतीति टेम्पुएदो तेगसाउमया हुमुगा कोराहि अमिउ एबियातन अन्वन कोराता मिशलेमि मिशलेमि इताउ सङ्करी दुतियाता यजेला तत्यता सीपति स्तौठता यातनेला पिसमता इले सदमता योहन तदमता इले ओनेदि ဩဘာဘေဒုန်ဤတာဥရှင်မာယဒုတိယတာရောသပတတတိယတာရောအစဓုတ္တပ္ပသကာပစ္စမတာနာတနီလသဒမတာအမေလတတမတာဤတခအာထမတာပုလ္လတေတိဩဘာဘေဒုန်ကိုဖျားသခင်သည်ကောင်းချီးပေးတော်မူဤတာဥရှင်မာယဤတာဩတဏီယေပလဩပဧလစပနေကုအာချီတော်ညီ အီလီခုတေမခိဒိုဒီခွန်အားချီတော်သူရဲ့မိမိတို့အွေမျိုး၌အစိုးရတော်သူဖြစ်ကြဟိအမှုတော်ကိုဆောင်ရွက်ခြင်းခံတက်စွမ်းနိုင်အောင်ခွန်အားချီတော်ဩဘာဘင်းုံအမျိုးသားချင်းယောက်ျားပေါင်းက6ယောက်တီခွန်အားချီတော်မေရှ်လေမိသားကြီးယောက်ျားပေါင်းက3ယောက်တီမေရရီအမျိုးဟောတာဤသားတို့တွင်ရှီမရီဒီသားဦးမဟုတ်တော်လဲ အပက္ကန္တသောကြောင့်တာအကြီးဖြစ်သည်ဒုတိယတာကဟိလခိတတိယတာဒေဝလီသုဒ္ဓတာဇာကရိအသရှိသောဟေဝတ္တတန်ဤဘောင်ကဒကြိတ်သုံးယောက်တီဤွေကသရပြိအင်ဒို၌အလဲလဲစောင့်ခြင်းဟံတင်းဖွဲသောတကဆောင့်အကြီးငယ်ဖြစ်သည်အငယ်73 28ထိုသူအကြီးငယ်တို့သည်မိမိတို့အဆွေအမျိုးလိုက် တက္ကအတီတီဆောင်စီခြင်းကစည်းဒံပြူ၍အရှိမျက်နာကိုရှင်လမိရာယီရှင်လမိတံပိညာရှိသံခရီတီစည်းဒံအဖျင်မြောက်မျက်နာကိုရာယီဩဘာပေရုန်တီတံမျက်နာကို၎င်းသူဤတာရုတီအတုပေအင်ကို၎င်းရာယီရှုပေနေဟောတာတီအနောက်မျက်နာနဲ့ဗိမှန်တော်တို့တေရလန်ဝ၌ရှာလီခက်တကားကိုရာ၍ တပတိစေနှိုင်းဆောင်ရီနေရအစဉ်တိုင်းအရှိမျက်နှာ၌လီဝီသား6ရောင်မြောက်မျက်နှာ၌4ရောင်တောင်မျက်နှာ၌4ရောင်အတုပင်ဘဲ့မှာ2ရောင်ဒတိုင်းတော်ပြင်မှာ2ရောင်အနောက်မျက်နှာလမ်းဝတ်မှာ4ရောင်ဒတိုင်းတော်ပြင်မှာ2ရောင်ဆောင်ရခြင်းဤယွေကတကဆောင်အရာရှိတော်ကိုရအမျိုးသားနှင့်မီရရီအမျိုးသားဖွဲ့သောအတင်းအတိအတိဗေဒီ လေဝိဒါတို့တွင်အခိယသည့်ဘုရင်တခင်ဣအိန္ဒိုဗန္ဒာနှင့်ဘူဇော်သောဗန္ဒာများကိုအုပ်ရ၏အ�ွေမျိုးတကြီးဖြစ်သောဂေရှုံအမျိုးလန်တန်သားတို့တွင်ယေဟေလီနှင့်တွေတားစီတံယောလာတို့သည်လည်းဘုရင်တခင်အိန္ဒိုဗန္ဒာကိုအုပ်ရ၏အာမျန်အမျိုးဣဇဟာအမျိုးဟေပြုံမျိုးဩဇေလအမျိုးသားအချို့ပါကြ၏မောရှေသားဂေရှုံဤသား ရှိဘူးလည်ဒီလေဘန္တာတော်တို့ကအုပ်ရဟီခေရှုံကြီးအီလီဆံအီလီဇာပာယေရဘိသူဤတာယေရှာယသူဤတာယောယင်သူဤတာစိခရိသူဤတာရှေလုံးမိဒီထိုရှေလုံးမိနဲ့သူညီတို့ဒီဒါဝိမင်းကြီးအဆွေအမျိုးတကြီးလူတထောင်အုပ်တရားအုပ်ဘူမင်းပူဇော်သောဘန္တာရှိသမြတ်ကိုအုပ်ရဟီ သူမင်းတို့ဒီစစ်တည့်ရရသောအဥ္စာတို့ကိုမသိဒါရတ်ပြည့်အိန္ဒေါ်ကိုပြုစုခြင်းဟာပူဇော်တတ်ကြဤပရဖက်ရှမွေလကိရှာတာရှောလူနေယတာအာပနံဇေရူရတာယောဘမစာ၏အခြားသောသူပူဇော်တမျှတို့ကိုရှေလုံးမင်းတွင်ညီတို့သည်ကြိရှုအုပ်ဆိုးရကြဤအငြင်းစနေကူမ39 ဣဇဟာအမျိုးကေနနိနှင့်သူ၏သားတို့သည်မင်းအရာရှိတရားသူကြီးဖြစ်၍ဣတရေလနိုင်ငံတွင်ပြင်မှုကိုစောင့်ရကြ၏။ဟေဗြုန်အမျိုးဖြစ်သောသူเยကြီးဟာရှပိနှင့်သူ၏ညီ1000ရတို့သည်ယော်ဒန်မြစ်အနောက်ဘက်မှနေသောဣတရေလလူတို့တွင်မင်းအရာရှိဖြစ်၍ဒါရုရဖျားဤအမှုတော်နှင့်ရှင်ဘရင်အမှုအမျိုးမျိုးတို့ကိုစောင့်ရကြ၏။ဟေဗြုန်မျိုးသားတို့တွင်အဆွေအမျိုးလိုက် ယေရိယသည်အကြီးအကဲဖြစ်၏ဒါဝိမင်းတန်းဆန်40တွင်ထိုအမျိုးသားတို့ကိုစင်းယူ၍ဂိလတ်ပြည်ရာဇံမြို့၌ခွန်အားကြီးသောသူရဲတို့ကိုတွေ့၏ယေရိယဤပေါ့ပေါ် දී ဟုသောသူရဲကြီးအစွေအမျိုးတကြီး2900တို့သည်ဒါဝိမင်းကြီးခံထားသည့်အတိုင်းရုဘိံအမျိုးဂက်အမျိုးမနာရှေမျိုးတဝက်ကိုအုပ်ဆိုး၍ဗျံတကြီးအမှုတော်နှင့် ရှင်ဘီအမှုအမျိုးတို့ကိုစောင့်ရကြ၏ခံရ28အငယ်135ရှင်ဘီအမှုတို့ကိုစုံသောဤကြေလလူအမျိုးသားတို့သည်အဆွေအမျိုးသူကြီးလူတထောင်အုပ်တရားအုပ်အရာရှိတို့နှင့်တကွာတနှစ်တွင်12လအစဉ်အတိုင်းတပ်ဖွဲ့၍တလစီတလစီအလှည့်လှဲစောင့်ရသောတတ်တာအမှုဌာန် နပောင်း၄တောင်စီရှိကြဤပထမလတွင်ပထမတက်ကိုအုပ်သောဘူမင်းကသပဋိလတာရာရှောပန်နှင့်တက်သားပေါင်း2000လုံးဒီထူမင်းဒီဖရစ်အမျိုးသားဖြစ်၍ပထမလတွင်အမှုဆောင်သောတန်မှုအပေါင်းတို့ကိုအုပ်ရဤဒုတိယလတွင်အမှုဆောင်သောတက်ကိုအုပ်သောဘူမင်းကအဟောဟိအမျိုးသားဒေါ်တဲနှင့်စေကဲမိကလု တတဘုံ၅000၄ထောင်ဒီတတ္တိယလနဲ့ဆိုင်သောတတ္တိယတ္တဘူမိင်္ဂရေဘုဟိတ်ကြီးရောဒတ္တဗေနေယနဲ့တတ္တာဘုံ၅000၄ထောင်ဒီထူမင်းဒီဘူစုတွင်ကြోဇောသောသူဘူချုအာရှိသောသူဖြစ်၏သူဤတံအမိစပတိလည်းတတ်မှုအရာကိုရ၏သုဒ္ဓထလာတွင်သုဒ္ဓထဘူမိင်္ဂရွာဘန်းကြီးအာပဟေလ ရှိကေကံအတဟေလတာစီဘတိတတပေါင်း9000၄00တီပြေသမလတွင်ပြေသမဘူမင်ကဤဇဟအမျိုးရှန်ဟုတ်တတပေါင်း9000၄00တီသတမလတွင်သတမဘူမင်ကတီကောမြူတံဤကေရှာဤတံဤရတတပေါင်း9000၄00တီတတမလတွင်တတမဘူမင်ကအေဖရီအမျိုး ပေလိုနီအတွင်ဖြစ်သောဟီလက်တတပေါင်း9000လေးထောင်ဒီအာထမလာတွင်အာထမဘူမိင်္ဂာစာရမျိုးဟုရှိသည့်အတွင်ဖြစ်သောတိဘေကတတပေါင်း9000လေးထောင်ဒီနဝမလာတွင်နဝမဘူမိင်္ဂာဘိယံမေအမျိုးအနေတော်သည့်အတွင်ဖြစ်သောအာပြေသာတတပေါင်း9000လေးထောင်ဒီ ဒသမလတွင်ဒသမဘူမိင်္ဂာဇာရမျိုးနေတောပါတိအຫນွေဖြစ်သောမဟာယေတ္တပောင်း900400တီဧကဒသမလတွင်ဧကဒသမဘူမိင်္ဂာအေဖရင်အမျိုးပြိရတော်ဤအຫນွေဖြစ်သောဘေနာယတပောင်း900400တီဓွာဒသမလတွင်ဓွာဒသမဘူမိင်္ဂာအောတနေလအမျိုးနေတောပါတိအຫນွေဖြစ်သောဟီလဒီယ တတဘောင်း2004တောင်တီအငည်ဆစ်ချုပ်မှ20နှစ်ဤဒရလအမျိုးအတိတိတို့ကိုအုတ်တော့မင်းဟူမူကရုဘင်အမျိုးတွင်ဇီခရီတာအေလီယာစာရှီမောအမျိုးတွင်မာခိတာရှီပတိလေဝိအမျိုးတွင်ကေမွေလအီတာဟာရှပိအာယုအမျိုးတွင်ဆာဒုတ်ယုဒအမျိုးတွင်ဒါဝိအကိုအေလိဟု eedeka amyo dwin mekhilae ita omri sabulu amyo dwin obadi ita ishamaya natali amyo dwin azayila ita yevimo evening amyo dwin azasi ita khoshi manashi amyo tawet dwin bedaya ita yola kilapinai manashi amyo tawet dwin zakri ita idor ဗိမာန်မီအမျိုးတွင်အာမနာဤသာရာတိလဒံအမျိုးတွင်ရေရောဟံဤသာအာစဂျီလအီယေဂန်ဤဒေလံအမျိုးတို့ကိုအုပ်သောမင်းပေတီအငည်နစသုံးမှ34ဒါဝရဖျာဒီဤဒေလံအမျိုးသားတို့ကိုမိုးကောင်းကင်ကျဲနှင့်များတူပွားများပြားစေတော်မူမည်ဟုဂတိတော်ရှိတော်ကြောင့်ဒါဝိဒီအသက်20ဆမရှိသောသူတို့ကိုစည်းမယူဘဲနေ၏ စေ viu လာတာယောဘတည်အစည်းဂျူဆပြု၏ထိုအပြစ်ကြောင့်အမျက်တော်သည်ဣဒြေလအမျိုးပေါ်သို့တည့်ရောက်သောအခါလက်စမတ်ရေတွေ့၍ရသောလူပေါင်းကိုဒါဝိမင်းကြီးဤမှတ်စာ၌မတွင်းမမှန်အာဒီလတာအာစီမဝတ်တီဘန္ဒာတော်ဇူးဖြစ်ဤအိုးစီတာယောနသန်တည်လေပြင်းမြို့ရွာရဲတဲ့နဲ့ရှိသောဘန္ဒာတိုက်တို့ကိုအုပ်ရဤခေလုတ်တာ ဣဇရီဒီလေယာလူတောတ ुरु ကိုအုပ်ရဟီ။ရာမမြူတာရှိမိဒီစပြေဥယင်တော်ကို၎င်း။ရှိဖမိမြူတာဇန်ပတိဒီစပြစ်ဒီနဲ့စပြေတိုက်တူကို၎င်းအုပ်ရဟီ။ဂေတရီလူဘာလဟန္နန်ဒီခြိုင်းတူ၌ရှိသောတန်တွင်ပင်နှင့်တဖန်းပင်တို့ကို၎င်းရောရှတ်ဒီစီတိုက်တူကို၎င်းအုပ်ရဟီ။ရှာရုံအယတ်တာရှိတရေဒီရှာရုံအယတ်၌ကျဆန်းသောနွားဆုကို၎င်း အဒလေတာရှာဖတိချိန်ဒုနိုင်ကျဆာသောနွားဆုကို၎င်းအုပ်ရ၏ဣရှမေလံအမျိုးသားအောဘိလာတီကလအုပ်တို့ကို၎င်းမေယောနတိလူယေဒီယတ်တီမြဲတို့ကို၎င်းဟာဂရမျိုးသားယာဇစ်တီတိုးတို့ကို၎င်းအုပ်ရ၏ဤသူတို့သည်ဒါဝိမင်းကြီးဥဿာဘန္ဒာတို့ကိုအုပ်ရသောသူပေတည်းဒါဝိ၏ပတ်ရွေသောယောနသန်တီတိုင်းမင်း မှုမပညာရှိကြံတတ်ဖြစ်၏ इ, ။하က모니တာယေ헤လာ디셴미엔이따르တို့အပေါင်းအဖော်ဖြစ်၏။အခိတောပိလာဒီ셴미엔이တိုင်မေမှုမအခိမြိုတာဟု쉐ဒီ셴미엔이အဆွေခင်မွန်းဖြစ်၏။အခိတောပိလာနောမအပြာတာနှင့်베나야တာယောယတတိနေရာချ၏။ရောဘတ်ဒီတတ်တော်ဘို့ချုပ်မင်းဖြစ်၏။ ကံကြီးနဲ့38အငွေတင့်မှ30တပန်ဒဝီမင်းဒီဣဂရလမေမြာဤဟုသောအမျိုးအတီးတီးကိုအုတ်တော့မင်အလှဲ့လက်အမှုတော်ကိုစောင့်တော့တတ်မှုဘူမင်လူတတော်အုတ်တရားအုတ်ရှင်မင်းဤပန္နဆုဒါရောဤပန္နဆုခွန်အားရှိသောသူရဲ့အကြီးအကဲအရာရှိအပေါင်းတို့ကိုယေရုရှလင်မြို့မှဆုဝေးစေတော်မူဤထိုအခါ တဝိမင်းကြီးတီရွေ့ငန်းကြီးကိုငှလူတို့နှောင်းထောင်ကြလောဒါရဘပြားဤပရိဉ္စေတ္တာတို့ငြိမ်ကိုရာအိန်ဒီဟုသောဘုရားသခင်ဤခြေတော်တင်ရန်ကုံကူတီလို့မည်ဟုငါအကြံရှိပြီတီလို့ချင်းကပြင်စင်နှိပြီတို့ရောက်တွင်ဘုရားသခင်ကတင်ဒီစစ်တိုက်သွွလူအသက်ကိုတတ်တော်သူဖြစ်၍ငါနာမဖို့အိန်တော်ကိုမတီမဆောက်ရဟုမိန့်တော်မူ၏ ဣဒ ్ర ေလအမျိုး၏ဘုရားသခင်ထာဝရဘုရားသည်ငါ့အွေမျိုးထဲကငါ့ကိုရွေးကောက်၍ဣဒ ్ర ေလရှင်မြေအရာ၌အမြဲချီးမြှောက်တော်မူ၏ယူဒာမျိုးကိုရွေးကောက်၍အခြားသောအမျိုးတို့ကိုအုပ်စိုးရသောအခွင့်ကိုပေးတော်မူ၏ယူဒာအမျိုးတွင်ငါ့အဖ၏အိမ်တော်ကို၎င်းငါ့အဖ၏တားတို့တွင်ငါ့ကို၎င်းနှစ်သက်၍ဣဒ ్ర ေလနိုင်ငံလုံးကိုစိုးဆိုင်ရသောအခွင့်ကိုပေးတော်မူ၏ထာဝရဘုရားသည်ငါ့အားမြားစွာသောတားတို့ကို ပြတော်မူသည့်ဖြစ်၍ငါတန်းအပေါင်းတို့တွင်ဒါရှောလမုန်ကိုရွေးကောက်၍ဤတွင်လအမျိုးကိုအုပ်စိုးလျက်ဒါရဖျားဤနိုင်ငံတို့ရာဇပလင်ပေါ်မှထိုင်စေခြင်းဟံခန့်ထားတော်မူပြီးငါအားလေတင်တာရှောလမုန်ဒီငါအိမ်နှင့်ငါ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  ဒီနိုင်ငံကိုငါတီးစေမည်ဟုမိန့်တော်မူ၏တို့ဖြစ်၍တင်တို့ဒီဤကောင်းသောပြည်ကိုပိုင်၍တင်တို့ဤတမ်းမည်အစဉ်အဆက်အမွေခံရဖို့ချန်ထားလိုသောငါဟာရတ်ဖျားဤပရိတ်တည်းဟုသောဤဒေလာအမျိုးသားအပေါင်းတို့ရှိ၌၎င်းငါတို့ဖျားသခင်ထံတော်၌၎င်းတင်တို့ဖျားသခင်ဟာရတ်ဖျားဤပညာတော်ရှိသည်မြတ်တို့ကိုရှာ၍ဆောင်းလျှောက်ကြလောငါတာရှောလမုန် tempai ပြားခင်ကိုတိလော ဆုံလင်းတော့နှလုံးကြည်ညိုသောစိတ်တဘောနှင့်ဝိပုလ္လောဒါရဝတ်ဘုရားသည်ခပ်သိမ်းသောစိတ်နှလုံးတို့ကိုစိ၍အချမ်းစီရှိလေတံပြတို့ကိုတည်တော်မူ၏ကိုရော့ကိုရှာလင်အတွေ့ခံတော်မူ၏ကိုရော့ကိုဆွန့်လင်းတင့်ကိုအစဉ်မင်းဆွံ့တော်မူ၏တတိပြုလောတန်ရှင်းရဌာနအဖို့အင်းတော်ကိုတိဆောက်စီခြင်းကတင့်ကိုဒါရဝတ်ဘုရားရွေးကောက်တော်မူသောကြောင့်အာယူ၍တိဆောက်လောက်ဟုမှားထားတော်မူ၏ ငါစက်တေမန်29ထိုအခါအိန္ဒိုအူးအဆောင်ကြီးဘန္ဒာတိုက်အထက်ခန်းအတွင်ခန်းတိတ္တာတော်အဖုံထရာအခန်းဤပုံကို၎င်းဒါရတ်ပြားဤအိန္ဒိုဒရိုင်းမြားပတ်လက်၌ကာတော်အခန်းများဗျာဒခင်အိန္ဒိုဘန္ဒာတိုက်မြားပူဇော်သောအရာတူထရာတိုက်မြားတို့ဤပုံကို၎င်းမိမိဂျန်စီမြားတိုင်ဒါဝိဒ္ဒီတတော်ရှောလမှုအတ္တမှုဤ ဤဘ ्रू ဟိလေဝိတံတင်းဖွဲ့ခြင်းဒါရုရဖျားဤအင်ဒို၌အမှုတော်ကိုဆောင်ရွက်ခြင်းဆောင်ရွက်เสียသာရှိသမျှတို့ကိုလည်းစီရင်တော်မူ၏အမှုတော်အမျိုးမျိုးကိုဆောင်ရွက်เสียရွှေသာရှိသမျှတို့ကိုအဖို့ရွှေကို၎င်းငွေသာရှိသမျှတို့ကိုအဖို့ငွေကို၎င်းခြင်၍အတောမူ၏ရွှေမီးခုံနှင့်ရွှေမီးခွက်အ ती တီဖို့ငွေမီးခုံနှင့်ငွေမီးခွက်အ ती တီတုံးเสียရှိသည့်တိုင်ရွှေငွေကိုခြင်၍ အတ္တမှုဤရှေတော်မဟုတ်တင်ဆာရွှေဇပွဲနှင့်ငွေဇပွဲအတီးအဖုရွှေငွေကိုချိန်၍အတ္တမှုဤအမေသာချိတ်အင်တုံဖလားများအဖုရွှေစင်ကို၎င်းရွှေလင်ပန်းနှင့်ငွေလင်ပန်းအတီးအတီးအဖုရွှေငွေကို၎င်းချိန်၍အတ္တမှုဤနန္တာပေါင်းမီးရှို့ရာရစ်ပလင်ဖုရွှေစင်ကို၎င်းအတောင်တို့ကိုဖြန့်၍ဒါရဘဖြားဤဗြဟ္မရင်တိတ္တာတို့ကိုလွှမ်းမှုသော ခေရုဘိယယထာတော်ပုံအဖို့ရွှေကိုလကောက်ချိန်၍အတ္တမူဤထိုပုံများရှိသမျှတို့ကိုရေးသားသည့်တိုင်းနားလေနိုင်သောဉာဏ်ပညာကိုထာဝရဖျားသည်ပြေတော်မူဤနိုင်ငံ20မှ28တာတော်ရွှုံးမုံအားလေတင်းသည်အာယူ၍ရဲရန်တော်စိတ်နှင့်လှုပ်ဆောင်လောမဆိုးရည်နှင့်စိတ်မပြတ်နှင့်ငါဤဘုရားသခင်ထာဝရရှင်ဘုရားသခင်သည် ເປັນແນ່ນອນທີ່ຊິຕ້ອງມຸເລມິດັ່ງນັ້ນພະຢີອິງດົນຫມູ່ກໍຊ່ອງແຍບພຸລົ້ມຊ່ອງຢູ່ແລະສັ້ນມາຕັມມິດາຍອອນເຕັ່ງໂກສົນໍມຸປິດຖ້າດໍມໍມຸເຕັ່ງພွဲຕໍ່ຢິປຣໍເຮດເລວີຕັ້ງດູດີແລະພະທະຄີອິງດົນຫມູ່ກໍຊ່ອງແຍບຢາບຸຊິຈາອີເລມາຕໍ່ເສຍທະມາອະມິໂຍດູດີແລະອາຍາດູກໍລົ້ມຊ່ອງເສີບຸຊິຈາອີເມຍເມຍແລະປິດູປີຕາອະປ້ອງດູດີແລະເຕັ່ງແລະໃນຊິຈາດີຫູ မိန်တော်မူ၏ကာဣနစေနကကိုအငယ်တက်မှကိုတဖန်ဒါဝိမင်းကြီးကဘုရားသခင်ရွေးကောက်တော်မူသောငါတားရှောလမုန်သည်အတက်ငယ်၍နှုသေး၏အမှုမူကကြည်လည်၏တိဆောက်ရသောဗိမာန်သည်လူအဖို့မဟုတ်ဒါဝရရှင်ဘုရားသခင်အဖို့ဖြစ်၏ ngayi ဘုရားသခင်အင်တော်ဖို့ရွှေတသာလှုပ်ရှားဖို့ရွှေကို၎င်း ငွေတစားလုရှည်မှုငွေကို၎င်းဈေးဝါစားလုရှည်မှုဈေးဝါကို၎င်းတန်တစားလုရှည်မှုတန်ကို၎င်းတိတားတစားလုရှည်မှုတိတားကို၎င်းရှခံကြောက်နှင့်အယောင်မျိုးထွက်၍စီစီရမှုကောင်းသောကြောက်အဖိုးထိုက်သောကြောက်မျိုးများစွာသောကြောက်ဖြူတို့ကို၎င်းတတ်နိုင်သည်မြတ်တန်းငားပြည့်စင်ပြီးငားဤဘရားသခင်အင်တော်၌ငှက်စိတ်နှလုံးဆွဲလန်းသောကြောင့် သူတန်ရှင်သောအိမ်အဖို့ပြင်စင်သောဥ္ဇာမတပါကိုဥ္ဇာတဲကအော်ဖီရရွှေအခွက်3000နှင့်ကြောက်တီရန်တို့ကိုမိုးမှန်ဆရာဖို့ငွေစင်9000ကိုငါဤဖျားသိခင်အိမ်တော်ဖို့ငါပြီရွှေဒီရွှေဒဇာဖို့ငွေဒီငွေဒဇာအဖို့နှင့်ဆရာသမားလုဒမြတ်အဖို့ဖြစ်ဤတို့ဖြစ်၏ယနေ့ထောင်ရဖျားအာကိုဥ္ဇာကိုအဘဲသူပူဇော်ခြင်းတနည်းဟုပြိသအပေါင်းတို့အာမေတော်မူလေ အွှေအမျိုးတို့၏အကြီးအကဲများဤပြည်လာမျိုးအတီးတီးတို့ကိုအုပ်စိုးသောမင်းများလူတထောင်ုပ်တရားအုပ်များရှင်မြေဤအမှုတော်ကိုစီရင်သောသူများတို့သည်ကြည်ညိုသောစိတ်ရှိ၍ဗျာန်တခိအိမ်တော်မှုကိုဆောင်ရွက်ရဖို့ရွှေအခွက်900တောင်းနှင့်ရွှေတင်းကား1000ငွေအခွက်30ကျေးဝါခွက်3000တန်အခွက်3000ကိုလှူကြ၏ကြောက်မြတ်ရှိသောသူတို့သည်လည်း ကိရရှင်အမျိုးသားယေဟေလလက်ဖြင့်သာရဗျာကြီးအိမ်တော်ဗန္ဒာတဲ့သို့ twin ကြဤလူများတို့သည်စုံလင်သောနှလုံးကြီးညိုသောစိတ်တဘောရှိ၍အရပ်ပြန်အားပူဇော်သောကြောင့်ဝမ်းမြောက်ကြ၏ဒါဝိမင်းကြီးသည်လည်းအလွန်တရာဝမ်းမြောက်တော်မူ၏အငြိတစေမဆလီသူကဒါဝိကအကျွန်ုပ်တို့ဖန်အီဂရလိုက်ဘုရားသခင်သာရဗျာ ကိုယ်တော်ဒီကပါဆက်ဆက်မင်္ဂလာရှိတော်မူစေတည်း။အိုထာဝရဖျားကိုရိုဒီဘုန်းတော်ကိုအနုဘော်အောင်မြင်ချေအခွင့်အာနာတော်နှင့်ပြည့်စုံတော်မူ၏။ကောင်းခင်မြချိ၌ရှိရှိသမြကိုပိုင်တော်မူ၏။အိုထာဝရဖျားကိုရိုဒီအစိုးရတော်မူ၏။ခတ်သိန်းတော်တရီအထွတ်မြင့်မြတ်တော်မူ၏။ဂုံတရီနှင့်စည်စင်ဥဿာဒီကြီးစူးတော်ကြောင့်သာဖြစ်၏။ကိုရိုဒီခတ်သိန်းတော်တရကိုအုပ်ဆိုးတော်မူ၏။ ခွန်အားစွမ်းတည်ကိုပေးပိုင်တော်မူ၏ခံတိန်တော်သူအချင်းမြတော်ကိုနှင့်ခိုင်ခန့်သောအခွင့်ကိုပေးပိုင်တော်မူ၏တို့ဖြစ်၍အကျွန်ုပ်တို့ဤဘုရားသခင်ဂျေဆုတော်ကြီးလာပါ၏ဟုအကျွန်ုပ်တို့သည်ဝန်ခံ၍ဘုံကြည်သောနာမတော်ကိုချီးမွမ်းကြပါ၏တို့ရတွင်ကြီးညူသောစိတ်နှင့်ဤပြန့်လောက်ပူဇော်နိုင်အောင်အကျွန်ုပ်နှင့် ကျွန်ုပ်၏လူတို့သည်အပေတိုးတောသူဖြစ်ပါသည်။ခတ်သိန်းသောအရာတို့သည်တကူတော်ကြောင့်ဖြစ်ပါ၏။ကျွန်ုပ်တို့သည်ကိုရအီအဥ္စာဒဲခါသာကိုရအာပူဇော်ပါ၏။အခန်း၅မှ20ကျွန်ုပ်တို့သည်ဘိုးဘေးများကဲ့သို့ရှည်တော်၌အဲ့တဲ့အာဂန္ဓုဖြစ်ပါ၏။မျိုးကြီးပေါ်မှနေရသောကာလသည်အကြီးကဲ့သို့ဖြစ်ပါ၏။မိခိုရာမရှိပါကျွန်ုပ်တို့၏ဖခင်သခင်တော်ရဖခင် ကိုယ်တော်ဤနာမဟုကိုတော်ဤအင်ကိုတိဆောက်ခြင်းလိုဟံအကျွန်ုပ်တို့ပြင်ဆင်သောဤဗန္တာရှိသမြသည့်တကူတော်ကြောင့်ဖြစ်ပါ၏အလုံးစုံတို့ကိုကိုတော်ပိုင်တော်မူ၏အကျွန်ုပ်တို့၏ဘုရားသခင်ကိုတော်ဒီစိတ်နှလုံးကိုသိ၍ဖြောင့်မတ်ခြင်းတဘောကိုနှစ်တက်တော်မူသည်ကိုအကျွန်ုပ်သိပါ၏အကျွန်ုပ်မူကားဖြောင့်မတ်ခြင်းတဘောကြည်ညိုသောစိတ်ရှိသည့်နှင်ဤဗန္တာရှိသမြကိုပူဇော်ပါ၏စည်းဝေးလျက်ရှိသောကိုတော်ဤလူတို့သည် တိညောသောစိတ်ဖြင့်ပူဇော်ခြင်းတည်းကိုမြည်၍ဝမ်းမြောက်ပါ၏ကျွန်ုပ်တို့ဘူပေအာပြဟံဤစေဤတေလာတူဤဘ ्या သခင်သာရပ္ပာကိုရဟိလူတို့သည်ဤအမှုရာများကိုအစဉ်အုံမေ့ဆွဲလန်းသောစိတ်တဘောရှိမိအကြောင်းသူတို့စိတ်နှလုံးသည်ကိုရော့ပင်၌တည်ရှိမိအကြောင်းကဲမတနာတော်မူပါအကျွန်ုပ်ဤသားလျှောလမုန်ဒီလေကိုရဟိတတိခဏ်ချက်ထုံးဖွဲ့ချက်ပြည်ညာတရားတို့ကို သောသောရ uh ွ huh ေအကျွန်ုပ်ပြင uh> ်ဆင um ်သ mm ောအမှုကိုအကုန်စင်ပြီးစီးစေလျက်မိမံတော်ကိုတည်ဆောက်နိုင်ပြီအကြောင်းစုံလင်သောစိတ်နှလုံးကိုပေးသနာတော်မူပါဟုပြိတ္တအပေါင်းတို့ရှေ့မှသာရဘုရားကိုကောင်းချီးပေးလျက်မျက်ဆို၏ပြိတ္တအပေါင်းတို့အားလဲတင်တို့ဘုရားရှင်သာရဘုရားကိုကောင်းချီးပေးကြလိုဟုမိန့်တော်မူသည့်အတိုင်းပြိတ္တအပေါင်းတို့သည်ဘိုးဘေးတို့၏ဘုရားရှင်သာရဘုရားကိုကောင်းချီးပေးလျက် ဥချ၏ထရပိယားကို၎င်းရှင်ပြီကို၎င်းရှ िख ိုးကြ၏အငြင်းစက်တဲမှာ25နဲ့ပြန်ဒီ၌လည်းရစ်ပူဇော်ခြင်းအမှုကိုပြု၍ငွားတထောင်တိုးတထောင်တိုးတငဲတထောင်တို့ကိုမိရှို့သည်ဖြင့်တွန်းလုံးရာပူဇော်တကာတို့နှင့်တကွာဤထရလအမျိုးတစ်မျိုးလုံးအတွင်ဓာရုပ္ပယားအားများစွာသောရစ်ကိုပူဇော်ကြ၏ ထိုနေ့ချင်းတွင်ဒါဝိဒ်ပြားရှိတော်၌စံတောက်၍ပျော်မွေချင်းကိုပြုလင်ဒါဝိဤသားတော်ရှောလမုန်ကိုရှင်မင်းအရာ၌ဒုတိယအချင်းချီးမြှောက်၍ဒါဝိဒ်ပြားအောက်မှမင်းဖြစ်စေခြင်းက၎င်းဇာဒုကိုယေပရဟိဖြစ်စေခြင်းက၎င်းဘိတ်တိတ်ပေးကြ၏ထိုအခါရှောလမုန်သည်တမီးတော်ဒါဝိကိုစားရှင်မင်းအရာကိုခံ၍ဒါဝိဒ်ပြား၏ယာစပလင်တော်ပေါ်မှထိုင်လျက် ဘုံကြီးတော်မူ၏ဣတရလအမျိုးသားအပေါင်းတို့သည်စကားတော်ကိုနားထောင်ကြ၏မူတော်မတ်တော်အရာကြီးသောသူအပေါင်းတို့နှင့်ဒါဝိမင်းကြီးဤသားတော်အပေါင်းတို့သည်ရှောလမုန်မင်းကြီးအုပ်ဆိုးခြင်းကိုဝန်ခံကြ၏ဒါဝိဒ်ဘုရားသည်ဣတရလအမျိုးသားအပေါင်းတို့ရှေ့မှရှောလမုန်ကိုအလွန်ချီးမြှောက်၍ဣတရလရှင်ပြေတယောက်မျှမခံစားပူးသောဘုံအနုဘော်တော်ကိုပေးသနာတော်မူ၏ အငယ်န76မှာ30ရေရှဲဤတံဒါဝိဒ်ဤဒ ్ర ေလာနိုင်ငံလုံးကိုအຊိုးရသောမင်းဖြစ်တော်မူဤဟေဗျုန်မြို့၌9နှစ်ယေရုရှလင်မြို့၌33နှစ်မင်းပြု၍ဤဒ ్ర ေလာနိုင်ငံကိုဆိုးဆန့်သောနှစ်ပေါင်းကားအနှစ်40ဒီဒါဝိဒ်သည်အသက်ကြီးရင့်၍နှည့်ရကာလပြည့်စုံခြင်းဘုံစည်းစိမ်ကျော်ဝှက်ခြင်းရှိလျက် အိဆေးရယွေသားတော်ရှောလမုန်ဒီခမီရောအရာ၌နန်းထိုင်လိသည်။ဒါဝိမင်းကြီးပြုမှုသောအမှုရာအဆအဆုံရှိသမျှအစိုးရခြင်းတကိုယ်ကြီးခြင်း၎င်းကိုရောမဆာ၏ဣတရပီအချားရပါသောတိုင်းပြည်များတို့၌ဖြစ်လေသမျှသောအမှုရာအလုံးစုံတို့သည်ပရိုဖက်ရှမွေလ၏ကြံစာပရိုဖက်နာသန်၏ကြံစာပရိုဖက်ဂါ၏ကြံစာတို့၌ရည်ထားလျက်ရှိ၏။ယာစွေဂျုတ် 把他们送毕一